လိုက်မြူမြေရွာနေတဲ့ကတို့ရိုးပြင်ကတို့ချစိုး သု <t> ံးပါးမိဘဇေယသမတို့ရာယုသိညွတ်ကျော်လက်စုံမှုယူရှိကဘူဇောဘူမြမန်ျောကရုကြရတာဘူဇောအတ္တပနာမတက်ကိဆာကရောကောင်းမကုသကာစေနာပြျာပြွားတော့ကြောင့်ယနေ့ယခုအီရှင်ကာကလမစာယူအနိဒတပေတယမခတိဘဝဆက်တဲ့က ഞ്ഞി လုံးပြောကြကုန်သီတာပြည့်ွေဘရားဆိုင်သာရိယာသူတော်ကောင်းတို့မြတ်မှာပြုလာသောနိရောဓသေစာမအသင်္ကတတ္တ၄ပန်ရွှေပြည့်မြသောလူကူရှင်းတာသောဂျံပတိပဒလျင်းမြတ်ဌက်မြတ်တာသိညာယီတန်တောက်တအာတိဗောဓိညာတို့ပြင်ကိုစီကိုင္ ยาลุยญาลุยยามาพยุนเนลยาติกอบชิจวาสีไมยัมปันตันตระวัดดาดุขาดออสนาายะจิตรเนนหะเนติลังตมาียามโดดดีมัระวัสัญมะ แมญบะยะยะจินต้องบะยะยะจินอะจูงอะจูงมาอะยัตตยาปิยาปิยาอังกาอัพพิจะตันตาอัพพิจะต้องบะอัสโสต้องบะอัสโสเมตตารณกงเนเมตตารณกงกิมาวาทะมาวาทะโพจินทีละโพจินทีละยัตตธรรมโกยัตตธรรมโกจินตนขัญญุจินตนขัญญุสอดติจะบาคงอิสอดติจะบาคงอิศีลเมยะพะยา hitroni nata bin sati nata diulangkan dua dama abam adi natam adi dha abam adi kan ini dan dan ni miu parmi yaitah ကျောင်းတရအတွင်းမှာကျောင်းတဂါကြီးဒေါက်တာသောမတ်စီရေမွေးနေတဲ့တိတ်တိတ်ဆိုင်းဆိုင်တရားတောင်းတဲ့ပုဂ္ဂိုလ်ကလည်းပဲကျောင်းတဂါကြီးဒေါက်တာသောမတ်စဝမ် ਨੇ ပုပ်ပေရေစက်မသွေးဆက်ခဲ့သည်ပရာရွှင်လားရိုစဝမ်တို့ တရားတောင်းတာလေပါတောင်းလဲဆိုရင်ဟောပဲကမေတ္တာသုတ်ပြီးတော့ဒီဘက်ကရတနာသုတ်ကိုဟောပေးပါဗျာဆရာတော်။ဘုန်းကြီးတို့ဆိုတာအလဲယထာတယကဝတန္တိတရာပတိပ္ပစီတ္တပ။ကြောင်းတယကဒါယိကာမများကဒီလိုတောင်းဆိုထားရင်အဲ့ဒီတောင်းဆိုတဲ့အတိုင်းပဲကျင့်သုံးပေးရတယ်။အဲ့တော့ကျင့်သုံးပေးရတယ်ဆိုတော့ဒီဘာဝနာမှာကြီးစုများတဲ့တရားရမယ့်တောင်းဆိုမှုကိုပဲ လေလ really? ိုပြီးတော့ဘုန်းကြီးကြီးကဟောကြားပေးရမှာပေါ့တာမင်တခုတော့ရှိတယ်ဘုန်းကြီးတိုင်းတော့ตัวดาวน์โหลดတော့မသိတော်ဦးတန်းကြည့်ထားတာမရှိစပယ်နဲ့လောက်ကြမှာလဲเนาะဒါပဲဥစ္စာကတော့အကုန်လုံးပါဠိတာရာတခြားတွေကခြိတ်ထုတ်ပြီးတော့ဟောมาပါစိတ်ချပါเนาะခြိတ်ထုတ်ပြီးတော့ဟောมาလေဇံဒီမ6ថ្ងៃ15 6ថ្ងៃ90ရှင်တွေတွေ့တော့မှာပေါ့เนาะနေကြောရင်လေးမကြောပါဘူးမကြောပါနဲ့เนาะနေနေပါပါလေးပါ အဲအဲ့တော့ပါဠိတာတီလာသိစာရှိတဲ့အတိုင်ဟောမယ်เนาะဒါကြောင့်ယန္နသုတ်တန်ကိုဥစင်တို့ဟောကြမယ်အရှင်းလေးကိုနှမ်းပြီးတော့အရင်ပြကြည့်လိုက်ယန္နသုတ်တန်ဟောကြတဲ့နေရာသည်ဝေသားလီပါဝေသားလီဆိုတာယာယုကနေပြီးတော့ဝေသားလီကို she us na way kwa ko lucky ye ran kyi ga de us na su su paw ko us na de us na se mai nong ne twet me so yin do phaya jwa shi ke da ga myi mong ko se law chi yin kyi ne jwa di kane kai ja de khan ga gandida dai shi ni de ko na ki do law shi de tarai phyat bi do ma kaing na myi phyat bi ma jwa de ho ba ga we thali ai di we thali so de niya ma di kane twa twet de khan ma ပိတ်ဂုဏီသာသနာစတင်ပူပေါ့ရဖြစ်တော်အနေယာဌာနမှာကြောက်တင်ဤတစ်ခုအပြေဝအာသောကပြန်ဤစိုက်ထုခေတ္တတွေတွေ့ရနေမြင်ဒီဘက်မှာအဲဒီကနေပြီးမှဘုရားဘုရွေမရောက်တဲ့ဒုတိယသင်္ခါနာတင်းတဲ့နေရာဆိုပြီးတော့အဲဒီရောက်မယ်ပြီးမှနန္ဒိုလ်ကုံဒီဘက်တော့มาအဲဒီနန္ဒိုလ်ကုံတော့ရောက်ပြီဆိုရင်အော်မြတ်စွာဘုရားဒီနေရာဌာနမှာဓမ္မဒါနခမ်းမအထောင်အောင်ကြီးလှို့တော်အဆောင်ကြီးခြင်းမှာ ရဇာပြေရဏသုတ်တံဟောခဲ့တယ်။ရှင်အားနိုင်တာကတော့မျိုးယုတတိုင်းသုံးထအကြံမဲ့ရအောင်ညီသုံးရပန်လို့ဟောခဲ့တယ်။အဲဒီဝေသားလီတတိုင်းသုံးထအတွင်းရောက်ပြီဆိုရင်ဒီရဏသုတ်တံကိုရွတ်ဖတ်ပူဇော်ရတယ်။အဲဒီလိုရွတ်ဖတ်ပူဇော်တဲ့အခါမှာပါမန်ရွတ်ဖတ်ပူဇော်တဲ့ပုံစံမျိုးနဲ့မဖြစ်သိမ့်ပြီးနဲ့ရဏသုတ်တံကိုပရမတ်ရှိဟုစွာသင်ယူခွင့်ရသောပုဂ္ဂိုလ်သည်ရှင်အားနိုင်တာ ရှင်အာနန္ဒယွတ်ဖတ်တဲ့အခါမှာဘယ်လိုနှလုံးသွင်းပြီးတော့ယွတ်ဖတ်တာလဲအဲ့ဒီလိုရှင်အာနန္ဒလိုနှလုံးသွင်းပြီးမှယွတ်ဖတ်ပူဇော်မှဒီဗုဒ္ဓံကပူရွပူရအပြေဝအချိုတရရနိုင်တယ်ဆိုတဲ့သဘောပါပဲဒီတော့ဦးဇင်းတို့ကဒီထာဂရတ္တိကကြည့်တဲ့အခါမှာရှင်အာနန္ဒကရဏသုတ်တန်ယွတ်ဖတ်တဲ့အခါမှာဒါဒီနှလုံးသွင်းယွတ်ပါတာတော့မဟုတ်ဘူးကြံတဲ့ဗုဒ္ဓဝါစနာဗုဒ္ဓံမဖြစ်စေဝိနည်းဖြစ်စေဗိဓမ္မာဖြစ်စေ ယောကပူဇော်တဲ့ဇေတိုင်းဇေတိုင်းမှာရှင်အာနန္ဒာကပြဇွာဖျားကြီးအလုံးတို့ဘုရားတုန်းကဖြစ်ကျင်ခေပူသောပါရမီကုံဇာကကုံသရိယာကုံနဲ့နောက်ဆုံးဖျားဖြစ်တဲ့ဘုရားမှာရရှိထားတဲ့ဂုံတော်အနန္တတွေကိုချင့်ရှုံးပြီးတော့ရှင်အာနန္ဒာအဲ့လိုနှလုံးပွားပြီးမှသာရွယ်ပါတရစေလည်းရှိတယ်။ဒါကြောင့်ဦးဇင်းတို့တမမမိတ်ဆွေပြိဒတ်အောင်ဥရကောင်းတို့ဟာလည်းပဲမိမိတို့ရရှိထားသောတပ္ပဇေကြာအနန္ဒာလက္ခဏာသုတ်တောင်း ဝိတသုတ်တောင်ပိဋကရတော်တွေမာတိကဝိရဏသုတ်တန်နေပထမပြစီယာနေတွေသာပါဠိတွဲဒါတွေအလုံးငါမြတ်စွာဘုရားမျက်စွာဖြစ်မြုခဝဒေသနာအစံမှာဖြစ်တိတွဲကြောင့်တို့မြုခဘဗုဒ္ဓရေမြတ်စွာဘုရားမြုခဝဒေသနာအစံမှာဖြစ်သော်တရားတွေကိုရွတ်ဖတ်တယ်ရွတ်ဖတ်တယ်ရှင်အာနန္ဒာလို့နှလုံးသွင်းမှတ်ဖို့အရေးကြီးတယ်ဒါသက်ရေးကြီးတယ်ပြပါပရေအဲအရာတွေကိုလည်းပဲနှလုံးသွင်းမှန်းစေဖို့ရနသုတ်တန်အမိနေ ပါဠိထရာဒီရာတိသာရှိတိုင်းဦးစင်းဒီမှာနှစ်နားကြီးနီးနီ न न းလောက်ခေါ်ပြပါမယ်အဲ့ဒီတရားတို့ဒီမှာရှင်အရန္တာနဲ့မြတ်စွာဘုရားတို့လေောက်ထားကြဗိမိသာရမင်းကြီးရလေောက်ထားဗိုလ်လက်စီမကြီးရတိုင်ပင်ကြဗိုလ်ဒါတွေအလုံးဟာမြန်မာစကားနဲ့မရှိပါဘူးမူရင်းကမဂရပါဠိဘာသာနဲ့ပဲရှိတယ်အဲ့ဒီစကားလုံးတွေကိုလည်းပဲ ပါဠိဘာသာမကရဘာသာနဲ့ပဲအတန်းနဲ့ဆုံးကြီးကြီးဝိဖြစ်အောင်အရင်ပြုပြီးတော့အခုစဉ်စူးစမ်းပြီတော့နှစ်နာရီခန့်ဟောကြားပြပါမယ်။တရားယန္တနာသုတ်တံကိုဟောကြားမန္တရားကြားမိဝေသာလီပြင်ပါ။မြတ်စွာဘုရားယန္တနာသုတ်တံဟောကြားတော်မူခဲ့တဲ့မြတ်စွာဘုရားဖြေဂုံတော်ဏ္ဍတိကိုဂုံတော်ထုံမှဘုံတော်မှန်းပြီးတော့အခုစဉ်လိုဣနိယကနေပြီတော့ရှိခိုးကတော်လိုက်ကြရအောင်။ ယောဇိနောနေကသတိယပဗုဒ္ဓဒါရမေကဇိဝိတံပိဝရိပိမတောအလေကမာနာသောအပ်ဒတိယေဝအဋ္ဌိကတ္တဒါနပါရမီတောပါရံအပူရိသီလပါရမာတိကံပိဒါသမေတိယပယာဒမေကတံတမေကဒီပဂဏမမာယောဇိနောငါဘမဉျံ့ယံဝံကို မယောမတေရှင်သေသိဖြင့်နတ်နဲ့ချင်းမအောင်ဝဲခံရွယ်အောင်လံလွဲ့တူတောင်းတမှုဖြချင်းကိုယ်တော်မြတ်သည်အရေခသရိယာတေနေသုံးဘေကနာရည်ရွှေရှင်တို့နဲ့မလွေမြကြွေလစွာဘဝဘဝလေးသင်ရှင်နဲ့ကဘာတသိန်းတို့ကာလအတွင်၌ဗောဓိဘိမတော်ဗောဓိညာကြီး၍တန်ပြီးသည့်ထွေသည့်ပိဋ္တန်တပဉ္စဉဏ်ကိုရရဆိုင်တော်လောလတ္တတာတော်မူခဲ့သည့်ဖြစ်၍ဝါလောလတ္တတာတော်မူခဲ့တဲ့သောကြောင့် လာဗုဒ္ဓတာရကုရုယံသွေးသက်ပြီရှင်သွေးပြစီတေးနှလုံးနဲ့ပမာမီရတိဇာလီကနာစိမ့်တို့ကဲသောသောသမိသာမတ္တီဒီဝီတော်ကဲသောသောဇနိမိဖြာနဲ့တက ्वा ဖြစ်ပေတတ်သောအင်္ဂစီဝီတံပြီးမှသို့မာယီရဇယကုအင်ကြီးရွတ်ပြောစီသက်ပြီခွန်ကားကြီးငယ်နဲ့တက ्वा လူဝင်အမျက်ကိုမတ်တွင်ကြောင့်အသက်ရှောင်းကိုပင်သော်မှလေအာလေကဘာနာသောငါသောငါသမိငါစနိကငါဒီငါနဲ့ငါကြောင့်ငါသည် ငါတန်ရွှေငါရွှေငွေနဲ့ငါပြင်းငါရံငါဥစ္စာဟုတဏှမိရှေမပေးရအောင်ယမဘိုက်ပုံဆိုင်တဲ့လုံးမှာစိတ်သုံးတော်မူခဲစီဖြစ်၍ဝဆိုင်သုံးတော်မူခဲလေသောကြောင့်အတိကသတို့ရှိတဲ့ရှင်နာကသည်ယုံများမူလူကံပုဂ္ဂိုလ်များတို့တို့အားအာရသည်ယေဝါတပ်ပဲညဉာရဘောရာဟုစိတ်မှန်ရှိပြီတရာရှိ၍လူပဲ့တော်မူခဲလေပြီဒါနပါရမီပြသောဤဒါနပါမီတို့ပြကို၎င်း ทานบารมีทานบารมีทานอุปปารมีทานปรมัตถบารมีสวาทบารมีโดญยะปังโกละกะตะระปะรันโตทานะบารมีโยมะตะญูตะชะตะบะตาลิงเลဖြစ်ပေราသောสีละบารมีกังปิสีละบารมีไดกะมะบารมีปัญญาบารมีวิริยะบารมีขันติบารมีไดทานะบารมีเตสะบารมีมิตตะบารมีอุปเปกขาบารมีสวาทบารมีโดญยะปังโกละกะ အဘူရိတ္တပ္ပဉ္စညာရပေါ်ယောစိတ်တန်ယေစုတရာတိရေစေပူဖြစ်ကြတော်မူကြလေပြီတာမံသောပါရမီ70အကြဲဘွားကအပြတ်ဆုံးစင်တော့မလို့ရတော့ဤအိရိယတဇွန်တဆမကြံရအောင်လောကကအလုံးပြည့်စုံတော်မူခြင်းကြောင့်အေခါတံမြမနာလူသုံးပုံသူတွေမိသူကမှမရှင်အမရှင်တယ်မတူကမတူနိုင်တဲ့အမြတ်ကောင်းမှုပကောသူဖြစ်သောဥပ္ပါယတံစုကြီးဘောစေခါတပြီဟု အာရမီတို့နုဘဲဆောရွေရောက်တော်မူကြီးရောက်တော်မူခဲ့ရလေပြီဧကဒီပကဗစမတေကမမြေပဲဘန္တရာတကြွတစ်မျိုးနဲ့မြော့ခဲ့ပါရတဲ့လူရော့နဲ့ပါပြမာမကျွမ်းတ္တဝကမင်းတို့ဤဝဆင်အာတ္တမီကိုရာတကုတီသောကံ့ကြွကြီးသဘွယ်နဲ့ပြည့်ပေတတ်သောတန်စီနံ၅ပါးမံ့ရယာဝံကိုမရွတ်မတဲ့ရှင်သေဆိုင်ဖြင့်လက်နဲ့ကြည့်ပါအဝိခာရွေအောင်းလန်းလွန်းထူတော်တော်ဘုရားရှင်ကိုရမြကို မယံတရားဟူပုဂ္ဂိုလ်တရားနာပုဂ္ဂိုလ်လို့ဆိုကြဂုံသောထိုတို့မြတ်စွာဘုရားကန္တာကိုသူငါသဘောအကျွမ်းတုတို့သည်နမမခါယဝစီဘရောရှိရွဲ့အဲစလီညွတ်ကျွလက်စုံဝိုးရွှေရှိကိုဥညွတ်ကြပါဂုံဤမြတ်စွာဘုရားဣဒိနာသေသဝိစင်နာဤတော့နှုတ်တော်ဘုရောပြန်ရွဲ့ဟောမန္တဝစီပရာမသေသစွာကိုပြောဆိုလျောက်တော်ပူဇော်ရပါလေသောเจ้าပါတော်တရားရှင်ခင်စိတ်ကံဝင်ကြဂုံသော ဘေန္တယေကတာယိကာမဘောသူရောကောတို့တိသူကိတာပေယံကင်ကွာကြံမာရှင်းသာရှင်ရှိကြကုန်သည်ဘောဝံတုမော क्षा မသွေဖြစ်ကြပါစေကုန်တည်း ကံဒီနေဟောမတရားကယာရဏသုတ်တံကိုနီကဟောလိုက်တာကမਿੱတသုတ်တံမਿੱတသုတ်တံကမਿੱတကိုအကြောင်းခံပြီးမှဟောကြားတာဒါဒီနေ့ကပါလားသိစ္စာကိုအကြောင်းခံပြီးမှဟောကြားထားတဲ့သုတ်တံသိစ္စာနဲ့မਿੱတပေါ့ဲတော့ယာရဏသုတ်တံကိုဟောကြားမယ်ဆိုရင်ပယ်နှမ်းပြီးအရင်ပြူလိုက်ရမှာဝေသားလီကိုနှမ်းပြီးတော့အရင်ပြူလိုက် ဝေဒာလီဆိုတဲ့မျိုးကဥစဉ်တို့ဒီပါဠိထာရတိကသည်မှာဒီမိုဂရစ်စစ်ဆိုင်ကိုအစိုးဆုံးကျင်းတုံးတဲ့နိုင်ငံကြီးတနိုင်ငံလို့ဒီလိုကြောက်ချက်ရှာလို့ရတယ်။បပြေလို့လဲဆိုရင်အဲ့ဒီဝေဒာလီနိုင်ငံမှာအမတ်ပေါင်း9800ခန့်ရောက်ရှိတယ်။အဲ့ဒီ9800ခန့်ရောက်သောအမတ်ကြီးတွေက သူတို့ရဲ့နိုင်ငံကိုအုပ်ချုပ်တဲ့နေရမှာ9800 800ရောအမတီကတိုင်းပြည်သောအကြီးညိုစုံခံရသောတနေ့အမတ်ပေါင်း9000ကျိုးတို့ဤကအရေးသွေးအပြည့်ဝဆုံပြေသောပုဂ္ဂိုလ်ကိုအပိဓမာနီကြာကြာပေါ့တိုင်းပြည်ကိုကောင်းဆောင်တော်နာနိုင်သောအရေးအသွေးနှင့်ပြည့်စုံမှုရှိမှရှိစွာဆီစေပြီးမှအမတ်တရားကို ယင်းမဲ့မြန်မာညာမှာရွှေရှိတင်မြောက်ကြတယ်အဲ့ဒီရွှေရှိတင်မြောက်ပုံကားတော့ဒီအဋ္ဌိဓမ္မာသင်္ဍတက်ပြီးတော့ပုံကောလေးဦးစံတူတော်များများလေးပြောပြပါပြီသူတို့တင်မြောက်တာကအတိညာရှိတဲ့လူံသားဆိုတာမိမိတို့ရဲ့တန်ပြမှာကောင်းဆောင်ရွေးတဲ့အခါမှာတကယ်စနစ်ကြတယ်အတိညာမရှိဘူးဆိုရင်တော့စနစ်မကြတော့ဘူးပေါ့ကိုယ်နဲ့တန်တဲ့ကောင်းဆောင်ကိုရမယ်အဲ့ကိုဝေသာလီနိုင်ငံကတင်မြောက်လိုက်ပုံကအဋ္ဌိဓမ္မာသဘောတရားအရ တို့တင်မြောက်လိုက်တဲ့ကောင်းဆောင်သည်မိမိတို့ရဲ့တိုင်းပြည်ကိုတကယ့်ကိုစာဝနေရေးပြည့်စုံအောင်ພັນတိပေးနိုင်သောကောင်းဆောင်မျိုးဖြစ်ရမယ်တိုင်းပြည်မှာရန်ဘိုးတွေညီအေအောင်ပြုလုပ်ပေးနိုင်သောကောင်းဆောင်မျိုးဖြစ်ရမယ်မိမိတို့ရဲ့တိုင်းပြည်မှာလူတန်းစားအလွှာအသီးသီးပညာတတ်ပုဂ္ဂိုလ်ဖြစ်အောင်ພັນတိပေးနိုင်သောကောင်းဆောင်မျိုးဖြစ်ရမယ် အဲ့ဒီပုဂ္ဂိုလ်ကိုဘယ်လိုနည်းနဲ့ရွေးချယ်ရမှာလဲသူတို့ဆိုင်းလာတဲ့အခါဗုဒ္ဓဆရာတော်ယအယားများမှဝိတမလောဘနဲ့ရှင်သောစေရနာဖြင့်အလုံးလုံးနေကြမယ်ဆိုရင်ငါတို့ဝေဒာလီနိုင်ငံတို့ကထွက်ပေါ်လာသောပယံဇာတ္တဤဟာပြည့်သူပြည့်သွားတဲ့ဖြစ်မလာဘဲနဲ့အောက်ကျွတ်တဲ့ပုဂ္ဂိုလ်ကြွတာဖြစ်သွားနိုင်တယ်ဒါကြောင့် ဝိသမလောဘနဲ့ရှင်တော်စေနာဖြင့်အလုလုတက်တဲ့ပုဂ္ဂိုလ်မျိုးကိုလည်းငါတို့ကောင်းဆွန်တဲလို့မဖြစ်ဘူးဒါတကူသူတို့မဖြစ်ထောက်တဲ့နာရဒကဆက်အပ်ပြီးတော့အရာရာမှာလှုပ်ဆောင်သမ ्या ကိစ္စတွေမှာဒေါသရှိတဲ့တန်ပြီးတော့ပြောဆိုကြလှုပ်ဆောင်ကြတဲ့လူတန်းစားတရှိနေသေးတယ်အဲဒီဒေါသနဲ့ရှင်တော်စေနာဖြင့်အလုလုတက်တဲ့ပုဂ္ဂိုလ်တွေကြပြန်တော့လေသူကောင်းဆွန်ဖြစ်လာလို့ရှိရမိမိတို့ရဲ့နိုင်ငံမှာမစ်တာမပါသော် သောတာနဲ့မေတ္တာ ਈ စန့်ကြံပဲဖြစ်တော့သောတာနဲ့သာအလုလုတတ်တဲ့ပုဂ္ဂိုလ်ကကောင်းဆောင်တန်တဲ့ယမိမိတို့နိုင်ငံမှာရံမွေးတွေကြီးဆက်တဲ့ပြည့်ပေါ်လိမ့်မယ်။အမြင့်ရာစုပူနေမယ်။ဒီတော့တိုင်းပြည်ကိုကြီးကျံ့စေဖို့အတွက်သောတာနဲ့ရှင်သောစေင်နာဖြင့်အလုလုတတ်သောအမတ်ကြီးတွေကိုလည်းဒီမြန်မာမှာကောင်းဆောင်မရွေးတဲ့ဟူသူတော်မူချတာ။နောက်တခါအရာရာမှာကောင်းဆိုးကြောင့်ကျို့ကိုခွင့်ရှက်စေပြသိမြင်တတ်သောညာမရှိတဲ့ မောဟအဖို့မတော့လူတန်းစားမျိုးကားလေးပဲမောဟနဲ့ရှင်သောစေနာဖြင့်အလုလုလိုရှိရင်မိမိတို့နိုင်ငံမှာပညာမဲ့နိုင်ငံပညာမဲ့ကဘာကြီးပဲဖြစ်သွားနိုင်တယ်လူတိုင်းလူတိုင်းအသိဉာဏ်မဲ့အတိုင်းပြည်ဟာဘယ်လိုနေနိုင်မှာမတွတ်တတ်နိုင်ဘူးဒီတော့မောဟနဲ့ရှင်သောစေနာဖြင့်အလုလုတတ်တဲ့ပုံကောလေးတို့ကောင်းဆောင်မယူသိမ့်ဘူးမောဟကြီးစန့်ကြယ်ပဲညာနဲ့ရှင်သောစေနာဖြင့်အလုလုတတ်သောပုံကကိုကောင်းဆောင်တင်မှမိမိတို့ရဲ့ နိုင်ငံမရှိဉာဏ်ကပ္ပာသည်ပညာတတ်ကပ္ပာပညာတတ်နိုင်ငံဖြစ်လာလीမြဲ။ဒါကြောင့်သူတို့ရွေးချယ်လိုက်တာကတလောဘနဲ့ရှင်သောစေရနာ၊နှိမ့်တော်သားနဲ့ရှင်သောစေရနာ၊သုံမောနဲ့ရှင်သောစေနာအဲဒီမကောင်းသောအကုသို့စေရနာနဲ့အလုလုတတ်သောလူတန်းစားမျိုးကိုသူတို့အာလုံးအနှုတ်လကနဲ့ပြားတယ်။အပေါင်းလက္ခဏာတွေနဲ့သူတို့ကိုပောင်းပီးရွေးချယ်လဲဆိုရင်အာလောဘဆိုတဲ့စေရနာဖြစ်။အာလောဘနဲ့ရှင်သောစေနာ နာအရူသားနဲ့ရှင်သောစေရနာအမောဝါနဲ့ရှင်သောစေရနာဒီစေရနာ၃မျိုးဖြင့်အလုလုတတ်သောပုဂ္ဂိုလ်မျိုးကိုငါတို့မရရရွေးရအောင်အဲ့ဒီလိုစေရနာ၃မျိုးနဲ့ကောင်းတဲ့ကုသိုလ်စေရနာ၃မျိုးဖြင့်နဲ့ရှင်သောစေရနာဖြင့်အလုလုတတ်တဲ့ပုဂ္ဂိုလ်ကိုကောင်းဆောင်ဖြင့်ရွေးရှိတည်မြောက်နိုင်ရင်ပြည့်ငါတို့ဝေဒာလီနိုင်ငံမှာအစစအစားဝံနေရင်ပြည့်ဆုံးလာမယ်။ရံပွဲလေလေညီငင်းသွားနိုင်တယ် အလုံးလူဒန်းစားအလှအသီးသည်ပညာတတ်လူဒန်းစားတွေဖြစ်လာမယ်တိုက်ပြီးတနည်းတဲ့ပိုးရွေးပိုးတိုးတယ်မြို့ဝါသားနဲ့ဝေသာလီနိုင်ငံကိုသူတို့ထူထောင်လိုက်ကြတာတခြားတခြားသားနိုင်ငံနဲ့မတူအမဒမ်မှာတိုးတယ်တဲ့စီပင်နဲ့ပြန်ပေါ်ရတယ်အဲ့ဒီတော့စီပင်တိုးတယ်ပြန်ပေါ်ရတဲ့နိုင်ငံမှာကြံတဲ့မကြီးတွေကဆိုင်းရတာဝန်ကိုကိုစီကိုစီချိုးပမ်းပြီးတော့ထူထောင်တော့ဝေသာလီနိုင်ငံသည်တခြားတခြားသားနိုင်ငံနဲ့မတူထူခြားတိုးတယ်လာတယ် ဒါပေမဲ့မို့ကုံရေရှာတုပ်ဝေခန္တာကတ္တုကြာရောက်လာတယ်။အတိနံနေစိုက်ပြလို့မရဘူးလူကြီးကလည်းထူတမ်းများပြပြလို့မှမလုံလောက်ဘူး။အဲ့ဒီနေမှာတော့လူတွေတူတော်များများသိကြပြည့်စည်ကြ။အဲ့လိုသိကြပြည့်စည်ကြတာကိုကြောင်းပြုပြီးတော့အလောင်းကောင်းတည်ခါတိုင်းသုတ်သင်စားသင်ရှင်းွားမှာဒီနေ့သေးတဲ့အလောင်းကိုဒီနေ့ပြောင်းမြုပ်နိုင်တယ်မိသဂျုံနိုင်တယ်။အလောင်းကောင်းတွေများလာတော့မမြုပ်နိုင်ကြတော့ဘူးမိသမကြုံနိုင်ကြဘူး။ ပဒရသာသင်္ချေဝမှာအလောင်းတော်နဲ့ဒီအတိုင်းကိုပြည့်တော်ကြရတယ်။ပြီးတော့ပါရေဖြစ်ပေါ်လာလေမြေဘုတ်ဘလူးတွေအဲ့ဒီအနဆိုးတဲ့ကြောင့်ဝင်ရောက်လာကြရတယ်။ကလေသူငယ်တွေကိုဒုက္ခပေးလာကြရပေဘု။အဲ့ဒါအမရုဒ္ဓဘေးလို့ခေါ်တယ်ပါဠိလို။အစာရေစားငတ်မွခေါင်းပါမှုဘေးကိုတော့ဒုဗိခါဘေးလို့ခေါ်တယ်။မြေဘုတ်လူပန်းစားမှုဘေးကိုအမရုဒ္ဓဘေးလို့ခေါ်တယ်။ကလေသူငယ်၆လမ်းနေဘု။ အဲ့ဒီမနုဿာအမနုဿာပေတောဘေကဘေးဆိုတော့အစာရစာငတ်မှခေါင်းပါမှုနဲ့အဲ့ဒီမြေဘုလူတွေထာကျော်တောင်းကြမှုပေနှစ်ခုသူနိုင်ငံနဲ့အပြင်နှဲ့ဆက်ယုံနဲ့မပြီးသေးဘူးနောက်ထပ်ဘာဖြစ်ပေါ်လာလဲဆိုအဟိဝါဒရောအဘေအမတန်ကုစားမြန်သောရင်းနာရောဂါပေဆိုက္ကကြီးတစ်ခုကလည်းရောဂန္တရာကဲဆိုကြီးကလည်းဖြစ်ပေါ်လာတယ်တိရဝေသားလီငံမှာကပ်၃မျိုးဖြစ်ပေါ်လာတယ် asa yasan gam ma khom ba mu tauve kandaraka mie bawlu mwe yaw hneiset taung jan phan sa mu amanuppa be no na daku ga yogandara ka yoga pe so ji ai gai gi thong ma tu nai nga nei bien mwe yaw hneiset ni di atwa wethali nai nga ma tani the tani teji pyesila de alaw ni ha taungran sa tan shin wa ma di tan mi pye tat cha di lo ne tani the tani di lo teji pyesila ya de wethali nai nga ma တိုင်သူပြေသားတွေကမကြည်နက်ကြဘူးဘယင်မင်းကြီးပုံမှာမှန်တရားရှိလာတယ်ငါတို့ရွေးရှိတုန်းကတော့တကယ်စနိတ်တရားရွေးရှိလိုက်ပြီပဲကိုကျင်းတရားကောင်းမှန်ခဲ့ပြီပဲရွေးရှိပြီတဲ့ဘယင်ရာထူးကိုရပြီတဲ့နောက်မှာမဟုတ်တာတွေရှောက်လို့တာဖြစ်ကုန်ဖြစ်နေမယ်တိုင်သူပြေသားပုံမှာယာရန်စေပမင်းဉ္ဇန်တရားနဲ့မညီလို့ငါတို့နိုင်ငံမှာအခုကြောက်မဲ့ပဲကောင်းတာပဲစပေးဆိုကြီးတယ်ဖြစ်ပေါ်ရေလာရတယ်လို့ဒီလိုသုံးပါလာကြတယ် တိလုံနဲ့တည်နေတော့အခါလွတ်တော်ဆောင်းဆိုရဲပန်သာဂာရပါဠိကျမ်းမှာပန်သာဂာရလို့သုံးပါတယ်အဲ့ဒီပန်သာဂာရပုတ်ဖွင့်ကိုကြည့်တဲ့အခါပန်သာဂာရဆိုတာတိုင်းပြည်မှာအရေးကြီးတဲ့ကိစ္စကြီးငီကိုကိစ္စတွေမှန်သမျှကိုတခုတည်းရောက်နေဆိုင်တာချင်းမဆုံးဖြတ်ဘဲနဲ့အများတိုင်းပဲဆုံးဖြတ်တဲ့နေရာဌာနလို့ဖွင့်တယ်ဒါလွတ်တော်လို့ပဲဥစဉ်တော့သုံးပါပါတယ်အဲ့ဒီလိုပန်သာဂာရဆိုရဲလွတ်တော်အဆောင်ကြီးទីမှာ တိုင်းသူပြေးသားတွေရ900 900ရောက်သာအမှတ်ကြီးတွေရပရင်မင်းကြီးကိုအလေးအထားပြီးတော့အဲ့မှာအရေးဆိုကြတယ်။အဲဒီပါဠိကစပြီးတော့ပြောလို့အရေးဆိုကြလဲเนาะ။သံမန်ကတော့စိုင်းတာထုတ်ပေါ်ကြတာပါပဲ။အဲဒီပါဠိကစပြီးတော့ကြည့်ရအောင်။မဟာရဇအာမဂန္ဓ नगरी ဒီနေ့ဘုရားနိဥပ္ပန္နာနိ မဟာရာဇာအာမဂန္ဓนครဒီနေ့ဘယနှင့်ဥပ္ပန္နာနီမဟာရာဇာမြတ်သမင်းကြီးအာမဂန္ဓนครငါတို့နေရဝေသလိပြည်၌တိဝိဒံဘယံစာရေဆန်ကမတ်ခုန်ပါမှုဆိုရဲတုပ်ဝေခါပေမြေဘုတ်ဘလူဖျန်းဆမ်းမှုဆိုရဲအမနုဒ္ဒတာပေယေနံယောဂါကုဆတ်ပြန်ပွားမှုဆိုရဲအိဝါဒရောဂါပေအဤဘေးစိဘေးကိ3ပါတော့သည်ဥပ္ပန္နံဆက်က္ကဆက်က္ကဖြစ်ွေနေ၏ ဣဒ္ဓပုပ္ပိယာဝသတ္တမရာဇာကူလပရိဝတဧဝရူပာនុပ္ပန္နာပုပ္ပံဒုံမာကမဉ္ဇိအာတမိကတေနတံဣတ္တရဟိဩဘာနာဣတော်ဤနည်းမှာပုပ္ပိရှိရှိကာလတုန်းကယာဝသတ္တမရာဇာကူလပရိဝတမိမျိုး80တန်အောင်ဧဝရူပံဤတော်သဘောရှိတဲ့ကြောက်မဲ့စရာကောင်းလာပါလေဆိုတဲ့ဘေကြီး၃ပါးသည်အနုပ္ပန္နာပုပ္ပံရှိကတကြိမ်တခါမြတ်မဖြစ်ဘူခဲ့ဘူးပါ ဒုံမဂန်တိုင်ပြီအုတ်ယုံမင်းပြုလုပ်တဲ့အရှင်မင်းကြီးတို့ကအာတမိကတေနာတိုင်သူပြေသားဘုံအရာရန်စေဘမင်းကြီးတရားနိုင်ကြီးမအုတ်ယုတ်တီတွေ့ကြုံသားလျင်တန်ထိုးသောဆိုခဲ့ပြီပြေသားကြောင့်ပဲစရာကောင်းလာပါတဲ့ဆိုတဲ့ပဲဤသုံးပါးသည့်ဥပ္ပာဏာမိုင်းညီဖြစ်ပေါ်ရင်လာရလေအောင်တကားပန္တာဃာရဆိုတဲ့လွက်တို့ဆောင်ထင်းမှာတိုင်သူပြေသားတဲ့ရေးဆိုလိုက်ကြအရှင်မင်းကြီးကျုပ်တို့နေတဲ့ဝေသာလီပြည်မှာ เจ้าแม่เว่ยก้องหลาပါတယ်ဆိုတော့เบญจี3ပါသူနိုင်ငံနဲ့ပြင်ွေရောက်နှိမ့်စက်နေလို့လူတွေတနေ့တနေ့ဒေကြီးပြည့်စည်လာရပြီဟိုးအတိုက်ကိုလှမ်းပြီးကျင့်လိုက်လို့ရှိရဲမင်း90တန်းအောင်အခုလို့เจ้าแม่เว่ยก้องသာเบรุก္ข์တွေเบรุงกามမဖြစ်ဖို့ကြေပူ वे เนี่ยဒီနေ့ဒီရက်ဒီရှင်จําအခုလို့เจ้าแม่เว่ยก้องသာကတ်โซជី3ခုတပြိုင်နဲ့ကြောက်ရောက်လာတယ်ဆိုတာတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့တန်ဝန်ကိုယူထားတဲ့အရှင်မင်းကြီးတို့ကຢาระစေဘမင်းညံ့တရားနဲ့မញည်လို့ ကျုပ်တို့ဝေသားလီနိုင်ငံမှာအခုတော့ကြောက်မဲ့ပဲကောင်းနှပ်ပါတယ်ဆိုတော့ကကြီသုံးပါဖြိုးရေလာရပါတယ်ဒီလိုပဲကျွန်တော်တို့ယူစားပါတယ်အဲဒီလိုဘယံမဲကြီးထမ်းမှာသွားဆောကြတော့ဘယံမဲကြီးကလည်းပဲသူ့ရဲ့ကိုကြပြိုက်ခါတော့ဘလောက်ထိယုံကြည်တယ်လဲဆိုရင်သိချတယ်လဲဆိုရင်သူပြန်ပြောတဲ့စကားကတိုးတိုးနဲ့တခွန်းလေးပါပဲ မရှင်အာတ္တမိကဘာဝဝိစိတ္တသာပါမောင်တို့တူမေတဲ့တို့စီမရှင်ငါအီအာတ္တမိကဘာဝတိုင်းပြအောက်ထုတ်တဲ့နေရာဘေနိယဘေထာနာမှာယာရန်စေဘမဲ့ညက်တရားနဲ့မညီဘူးဆိုတာကိုဝိစိတ္တသာတည်အောင်ထောင်းလံကြာကြာနာနာစုံစမ်းကြပါကုန်ငါရဲ့တိုင်းပြအောက်ထုတ်မင်းပြလို့တဲ့ကိစ္စဟောဝါမှာဘေနိယဘေထာနာမှာယာရန်စေဘမဲ့ညက်တရားနဲ့မညီဘူးဆိုတာကိုမောင်တို့ကြာကြာနာနာတည်အောင်ထောင်းလံစုံစမ်းပြုပြင်စရာမှန်တယ်မြတ် အဘေကပြုပြင်ရမှာတော်တော်လေးဘူးတိုင်းပြည်အတွက်ဆိုရင်ငါနှုတ်ထွက်ပေးမှဟောဒီတိုင်းပြည်ကြီးရှင်းသာမယ်ဆိုရင်လည်းနှုတ်ထွက်ပေးမှဆိုရတဲ့သဘောပဲ။ဘာမှမြင်ကမြင်တာတွေကိုမင်းတို့ထောက်ထားစီရင်မလို့ဘူး။ငါရဲ့တိုင်းပြည်အုတ်ယုံမဲ့ပြုလို့တဲ့ကိစ္စဝါမှာဘေးနေရာဘေးဌာနမှာယာရမ်းစီပေါ်မညက်တရားနဲ့ညီနေမညီဘူးဆိုတာကိုမင်းတို့ကြံကြနာတာသိအောင်ထောက်လှမ်းစုံစမ်းပြုပြင်စရာမှန်သမျှကိုငါပြုပြင်ပေးပါမယ်။ကြည်ကြည်ပြန့်ပြန့်သူကတတိရှိရှိလက်ခံတယ်ဝန်ခံတယ်။အဲ့ဒီလိုခွင့်ပြုလိုက်တော့ သူတို့ဝေဒာလီနေငါတည်မှာအမကြီးတွေတမျိုးဝင်တမျိုးအတွက်တရင်ဝင်တရင်အတွက်အကောင်လုံးကြစ်လိုက်တဲ့အခါမှာ베နေရ베ရနာမှာမှာမတရားဆုံးဖြတ်ထားတယ်ဆိုတာမရှိဘူးဗော။နော်။လေယာမြေသိမ်းမှုစသည်ဘာတစ်ခုမှမရှိဘူး။တေမတရားတဲ့ဖြစ်။အဲ့ဒီပုံစံမျိုးတွေနဲ့မင်းကျင်တရားနဲ့အညီအကောင်လုံးအုပ်ချုပ်ထားတာမျိုးတွေ့ရတယ်။ဒီတော့ဘယံမင်းကြီးရအပြစ်လည်းမဟုတ်ဘူး။ဘယံမင်းကြီးအပြစ်ဆိုရင်လည်းပဲပြုပြင်ခိုင်းရရတာကောင်ရဲ့ ဣတံပယံအာမဂံကထံဥပသမီးယံအာမဂံဃာတို့အတွက်ဣတံပယံဟောဒီကြောက်မဲ့ပဲကောင်းလာပါတဲ့စေပေစီပဲကြီးသုံးပါသည်ကထံဥပသမီးယံပေလို့လုံးလို့ညီအင်းနိုင်ပေကုန်ရအန်ဒီပယံမင်းကြီးရဲ့အပြိတ်လေးမဟုတ်ဘူးဒီတော့ဒီဘေးဒုက္ခတွေပေလို့လုံးလို့ညီအင်းနိုင်ပါမလဲပြန်ပြီးအစည်းဝေးထိုင်ကြတော့ဆိုပြီးတော့လွက်တော်အဆောင်ထဲမှာ990ခဏယောက်တော့အမကြီးတွေပြန်ပြီးအစည်းဝေးထိုင်ကြအဲ့ဒီအမကြီးတွေခြေမှာ အေရပာသရအခခခခသ်တ်သပသပ်သသစရိပ်အကောတာာ်သိပနှ်အ်နာကာပာမ်လီ်ကော်သာလာ်အစတာကကမာသစာပတာပုာနကတနာပုတာကုတခနာစစပခကသ်ကောခမှာကောသသကကကောကပ်သသ်ပါ။ နော်ပါဆိုတော့တန်ခါတော်ရည်တွယ်သလိုဖြစ်သွားမြေသူတို့ကယူစားပြောင်းပြန်နေနော်လောကကြီးကိုပြောင်းပြန်လုပ်တဲ့ပုံကိုကြည့်တယ်။အဲ့တော့ပုရဏကတဗ္ဗဒိဋ္ထိဆရာကြီးရဲ့တပည့်ပြိဿာမကြီးတွေကတင်ပြကြတာ။ငါတို့ရဲ့ကိုကိုရရဖြစ်တော့ပုရဏကတဗ္ဗဆရာကြီးကိုပင့်ရင်ကောင်းမထင်တဲ့ပုရဏကတဗ္ဗဆရာကြီးပင့်လို့ဩဒီဝေသားကြီးကိုယောက်လာလို့ရှိရင်ကောင်းတဲ့အဖြစ်တစ်ခုလိုရနိုင်ပါရဲ့ဒီတော့မောင်းဝမရတင်ပြ အဲ့ဒီနောမဲမင်္ဂလီကောသလာရဲ့တပည့်ပရိသတ်တွေနော်အဇိတကေသံဂမ္မလာရဲ့ပရိသတ်တွေစသည်ဖြင့်တိဋ္ဌိဆရာကြီး၆ဦးရဲ့တပည့်ပရိသတ်အမကြီးတွေကသူတို့ရဲ့ဆရာတွေကိုပံ့ပိုးအတွက်အကောင့်ဆုံဖြာဖို့အတွက်အမစူတင် twin ကြာနောက်ဆုံးမြတ်စွာဘုရားကိုပို့မှာအဲ့ဝန်ယုံကြည်မှုရှိသောရောဒဘာသာဒဂိုက်တူကအဲ့ဒီလှုပ်တော်ဆောင်းဒီမှာသူကတင်ပြ ဘုဒ္ဓေါကိရလောကေဥပ္ပန္နောသဗ္ဗတ္တထာဟိတာယတမံဒေသိတိမိသိကောမာနုပါဝေါဒိနာဩကံတမတေသဗ္ဗပယနေဥပသပေယောပါမအွေရောမတ်မေတုလောကေလောကာနေဘုဒ္ဓေါပြရှင်ကိုရမျာတိဥပ္ပန္နောကိရပွင့်နေပါ बी ဘာဘုဂါတုဘုံတို့ရှောင်းဆုံးတော်ကုန်းရဲ့ပြဆွန်တော်မူတာပြရှင်ကိုရမျာတိသဗ္ဗတ္တဟိတာယအလုံးစုံသောလူနာပြမ္မာတတဝတိုးရဲ့ကောင်းကျိုးစီးပွားအကျိုးလုံး nga တမန်တေတိတရားเยအေတည်ရတော်မူနေပါပြီ။ဘาวဝရဘုံတော်ရှာဆုံးတော်နဲ့ပြည့်စုံတော်မူသောဖျာရှင်ကိုယ်တော်မြတ်သည်မෛထီကောမ అను ဘาวဝတကောအဋ္ဌိပယံမာလည်းပဲပက္ကောနဲ့မှမတူတန်းကြီးမြတ်သောတကောအဋ္ဌိပနဲ့ပြည့်စုံလာပါ၏။ဒေနာရဘုံတော်ရှာဆုံးတော်ကုန်းနဲ့ပြည့်စုံတော်မူသောဖျာရှင်ကိုယ်တော်မြတ်သည်ဩကန်တမိုက်တေငါတို့နေရာဝေသာလီ၌ခြေတော်အစုံကြပါတော်ကိုကြွတ်ရှိကာမြှဖြင့် ဗဗဗျာနေလုံးစုံရစွာပဲဗျာတော့ဒီဥပသမယေမောက္ခမထွေညင်းဧတော်ပဲခုံญาဤအမောင်တို့ကျောက်မြေကိုရဲရဲတဲနဲ့ဖွင့်ရရှောင်းဝင်ဆိုရင်လောကမှာဖျာပွင့်တော်မူနေပါပြီတို့မြတ်စွာဘုရားသည်လူနှင့်ဗြဟ္မာဘត្តဝတို့ရဲ့အကျိုးစီပေါင်းဟာတရားရဲ့တည်ကျွည်တော်မူနေပါတယ်အဲ့ဒီဘုန်းတော်ချောပါတဲ့ဖြာရှင်ကိုတို့မြတ်သည်လောကကြီးထေမသီလာကုန်းတမားတိကိုပညာကွန်အပြင်လည်းပဲ အလုံးသောပက္ကောတို့တည်ကြီးမြတ်တဲ့သာလွန်တဲ့တကုတ်အိပ်ဒီပါအရာမလေးဘေးပက္ကောနဲ့မှာမတူတန်ကြီးမြတ်တဲ့တကုတ်အိပ်ဒီပါနဲ့ပြည့်စုံနေတဲ့ဘုံတို့ရှောင်းစုံတို့ကုန်းနဲ့ပြည့်စုံတော်မူသောဘုရားရှင်ကိုရုံမြတ်တီသားလေးငါတို့နေရဝေသားလီ၌ချေတော်ဆုံးကြာပွန်ကိုကြွားရှိကာများဖြင့်ဟောဒီဝေသားလီမကြောက်စေပြိုက်ဖြစ်သွားဘေးရောကမှန်သမျှသည့်ဧကံမုရှာကင်းပြတ်တော်ပါပါလိမ့်မယ်တတ္တိရှိရှိသူတင်ပြအဲဒီမှာဟိုဘက်ကသူမဒီမဝေကအမှိုက်တရားကိုထားပြီးတော့မေးတယ် ကဟံဘန္နသဘကောအိတာရိဝိဟရတိအာမိပေတိတောနာအဂေစီယပမအစွေရောမှာမေဘုရားသခင်ပြောနေတဲ့မျက်စွာပြမျက်စွာပြဆိုတဲ့ပုဂ္ဂိုလ်တူပုဂ္ဂိုလ်များဆိုတာအိတာရိယကုကာနေကဟံဘေနိယပေဒနာမှာဝိဟရတိပါနာအိရိယာပတ္ထမြတ်တာရှင်ပြုပရဟိတလုပ်မူပါသလဲအာမိပေတိတောငါတို့သွားရောက်ပံ့ नियो အဲ့ဒီရှိသောနာအဂေစီယမကြွားလာပဲနေတော့နေတမ်းယာယီအမှန်မင်း ကိုယ်ဘက်ကအပိုင်းမပြိုနိုင်အောင်လေမင်းပြောတဲ့ဘုရားရှင်ရဲ့ပုဂ္ဂိုလ်ဟာယခုအချိန်ခါကာလမှာဘေးနေရာမှာရှိလေဘေးနေရာမှာတရံသုံးလေအဲ့ဒီဘုရားရှင်ရဲ့ပုဂ္ဂိုလ်ကငါတို့ကသွားပင့်ရပင့်လို့ကြွရခောင်းရမကြွဘူးဆိုဘက်နဲ့လောက်ကြမလဲလိုရင်းကတော့ဒီဟာပါပဲအဲ့လိုပြောလို့မြတ်စွာဘုရားရဲ့မဟာကရုဏာတေကိုုံတော်ကအကျွမ်းမယုံကြည်ထားတဲ့ဗုဒ္ဓဘာသာတခါကြီးအမကြီးကပြန်ပြောတယ်ဗုဒ္ဓနာမအနုကမ္ဘက ကိတ္သနာကိစေယောဘုဒ္ဓနာမမြတ်စွာဘုရားတော်မိတိက अनुक မ္ဗကပတ္တဝါတို့အပေါ်မှာအသက်ပေးပြီးတော့ကာကွယ်ဆောင်ရှောက်တဲ့ अनुक မ္ဗကမဟာကရုဏာရှင်ဖြစ်တော်မူပါပြီ။တသမာတို့ကြောင့်ကိတ္သအဘိမိသကြောင့်ကြောင့်နာကိစေယောငါတို့တော့သွားရပင်လို့ရှိရင်ဘာကြောင့်မကြွားပဲနေနေကြ ਉ ရအန်ဒီအမောင်းတို့ဒီလိုမပြောလိုက်ပါနဲ့။ဖယားဆိုတာ ပတ္တဝရတွေကိုကြည်တင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့သိတဲ့ရှင်နဲ့ကဘာရသိန်းကာလာပတ်လို့ပါရမီစေပါအပြာသုံစံဆွန်ချင်းကြီးငါးပါးစရိယာသုံးပါလို့ဆိုတဲ့ဘုရားဖြစ်ကြုံဗုဒ္ဓဂရဓမ္မတွေကိုသိတဲ့ရှင်နဲ့ကဘာရသိန်းဖြစ်ခြင်းလာပြီးမှပတ္တဝရတွေကိုကြည်တင်ဖို့အတွက်ကြိုးပမ်းလာခဲ့တဲ့မာကရုဏာရှင်ဖြစ်တယ်တိတော့ငါတို့တော့တော့ရောက်ပွင့်ရင်ဘာကြောင့်မကြွားပွင့်နေနိုင်ရမှာလဲအဲတကူသတိပြုเสียတာတကူရှိနေတာကဘာရှိနေလဲဆိုရင် ပဏ္နာဘဂဝါဧတရီရာဇဂေဝိရဒီရာဇာဘိမိသားတော်တန်ဥပါတ္ထတိပဏ္နာတရိပြုဇရာတခုရှိနေတာကသောဘဂဝါတို့ဘုံတော်ခြောက်ဆောင်တော်ကုန်း၌ပြေစုံတော်မူသောပြျှင်ကိုတော်မြတ်သည်ဧတရီခုက၌ရာဇဂေငါတို့နောဝေသာလီ၌ရှေယူဇနာဝေကွာလှပါရဲဆိုတဲ့ယာယောမျိုး၌ဝိရဒီအိရိယပတ္တာမြတ်တရွှေပြုံဗရန်သုံးတော်မူဆက်ဖြစ်နေပါပြီ ရဇာဗိမိသားတော်ရာဇုတ်ပြည့်ရှင်ပြန်ဗိမိသားရာမင်းကြီးကတန်တူပြရှင်ကိုယ်တော်မြတ်ကိုဥပါတ္တိဝဲလိုဝကြောင်းတော်ဆောက်လုပ်ပြီးတကားစွာသင်ကကြောင်းစိတ်ပစ္စည်းလေးပါတို့ဖြင့်ကြာကြာนานာပြူစုလုတ်ကျွေရှိမြောင်နေစေခြင်းကာကာလဖြစ်၏ဘုဒ္ဓဗျာပြင်ဗိမိသားရာမင်းကြီးကသားရဲ့အာဂံတော်ငါတို့နေရာဝေသားလီဘုရားကြွာလာတော်မူခွင့်ကိုနတရေယမပိုက်အပေးပဲနဲ့ပိတ်ပင်ကုန်ပိတ်ပင်တန်းရည်ဘုရားဘာသာတကကြီးတင်ပြလိုက်တာကအမှန်ပင်တို့ မြတ်စွာဘုရားတော်ကဘာမှမပူဘူး။ငါပူနေတာတတိဌာစီတဲ့ကုရှိနေတာကမြတ်စွာဘုရားဟာဒီနေ့ငါတို့နေရဝေသာလီနဲ့ရှေယူစနာဝေကွာလှပါတဲ့ဆိုတဲ့ရာယုမျိုးမှာဣရိယာပဒာမြတ်တာရွှေမျိုးတဲ့တဲ့သုံးတော်မူနေတယ်။ဝေသာလီကကေင်္ဂာမိစေသုံးယူစနာကေင်္ဂာမိကနေပြီးတော့ရာယုဝေလူဝန်ကြုံတို့ငါယူစနာစွစုံရှေယူစနာပြုနေ။အဲ့ဒီငါတို့နေရဝေသာလီနဲ့ရှေယူစနာဝေကွာလှပါတဲ့ဆိုတဲ့ရာယုမှာမြတ်စွာဘုရားယခု မြတ်တာရွှင်ပြုံးဗရံသုံးတော်မူဆိုဖြစ်နေတော့ပဉ္စဗီမိသာရာကြီးကလည်းပဲဝေလူဟဥယျံတော်နဲ့ဝေယုံတော်အောင်းတော်ကိုဆောက်လို့လှူဒန်းပြီးတော့သွမ်းသင်ကကြောင်းစစ်ပြစ်စစ်၄ပါးတော့ဖြစ်ပြုစုလောက်ကျွေးနေတဲ့အရှင်ဖြစ်တော့မြတ်စွာဘုရားအတွက်စိုးရင်စရာရှိပဲမေပဉ္စဗီမိသာရာမင်းကတားလျင်ငါတို့နေရဝေသားလီတော်ဖုရားကြွားလာတော်မူဖွင့်ကိုပိတ်ပင်အောင်ပိတ်ပင်လိုက်မယ်။အရင်ပြုပီသာနာကြောင့်အိန္ဒိယတော်ဖုရားဟုကလည်းတိတ်အယတာရှိလိမ့်မယ်နော်အဲကြောင့်မှအပေတကပိုင်အောင် ထူနိုင်ဖို့အတွက်ဟောပေးမယ်အဲ့ဒီလိုဗုဒ္ဓဘာသာအမကြီးကပြောပြတော့ဘေးနားကအမကြီးတရားကိုထားပြောတယ်ဒေနာဟိရာဇာနံပညာပေတာဘဂဝန္တံအနိဒာမဒီလိုဆိုရင်ပဲတော့ဘာမှစိုး ይም အနေနဲ့တော့ဘုရားမိမိသာရမင်းထံကိုတို့လည်းဆောက်ပန်းတန်းရင်းသွေးကြရအောင်ကွာအဲ့လိုသွာပြီးတော့အကျိုးအကြောင်းကိုပြတော်ဥတည်ပြီးမှငါတို့နေရာဝေသားလီတော့ဖရာကြွာလာခွင့်ပေးဖို့တို့သွားရအောင်တောင်းပန်လို့ရှိရင်ရနိုင်တယ်ကောင်ရှင် ဒီလိုနဲ့အဲ့ဒါကိုဖရာပဲဘို့အဆူအာလုံအတီးပြုကြအတီးပြုကြတော့ကောင်းဆောင်မကြီးနှစ်ယောက်ယူရတယ်ဗုဒ္ဓဘာသာတခိုင်းတရားကိုယူရတယ်အခုဒီကအကျိုးကြောင့်ပြသပြီးတော့ဘယံမိမိတာရာမင်းထမ်းမအကူရင်တောင်းဖို့ဆိုတဲ့မကြီးကြီးနှစ်ဦးကိုကောင်းဆောင်တင်ပြီးတော့နောက်ပါဘို့ပါချမ်းရံပြီးတော့ဘယံမိမိတာရာမင်းအဲ့တွင်လက်ဆောင်ပန်းတာတွေဆောင်းပြီးတော့အဲ့ဒီမှာဖရာပဲဘို့စီစဉ်ဆွေးကြတယ် gain ဒိုလိုနဲ့ပြောကြဆိုမကြီးနှစ်ယောက်ကောင်းဆောင်ပြီးရောက်လာပြီးဖရာကမသွားဘူးဗုဒ္ဓံသွားတော့ ပယံဗိမိဒာရမေတ္တာသွား။ပယံဗိမိဒာရမေတ္တာသွားပြီးတော့ကောင်းစွာပြည့်စင်မာကြီး200กว่าလက်ဆောင်ပန်းတရဆက်ကပ်ပြီးမှမဟာရာဇာအမ္မကန်နဂရံဘဂဝန္တံအာနေဟိမြတ်တော်မင်းကြီး။မြတ်စွာဘုရားကိုဝေသာလီသို့ပြင်ပြပါ။လိုရင်းကတော့ဒါပဲရှင်းတော့ပါ။ဝေသာလီမှာဖြစ်ပေါ်နေတဲ့အကြောင်းအရာတွေကိုကြားနာရှင်းပြပြီးမှမဟာရာဇာဘဂဝန္တံဝေသာလီအာနေဟိ ကျုပ်တို့နေရာဝေသားရီတို့မျက်စွာပြကိုပင့်ပေးပါတိရဘဉ္မိသားရမင်းကြီးကသူကိုယ်တိုင်မျက်စွာပြကိုပင့်ချောက်ချင်းကမဝန်ရီတို့သူကပါပြန်ပြောလိုက်လေတုံမေယေဝါဇာနာတာပင့်တို့နေရာဝေသားရီတို့မျက်စွာပြကြွမိမကြွဘူးဆိုတာကိုကိုဟာကိုသိအောင်ထောင်းလံစုံစမ်းကြပါဒါပဲခွင့်ပေးလိုက်တယ်မယံမိသားရမင်းထမအဲ့လိုခွင့်ပြုချက်ရတော့လက်စီမကြီးနေရာကအောင်ဆောင်ပြီးတော့ပြိတ္တတွေနန်းတော်ကထွက်လာ ဝေဒာလီယာဟုရအန်၊ယာယောယဟုရပုဂ္ဂိုလ်နဲ့သိကြလိမ့်မယ်။ဝေလူဝန်ကြောင်းတော်နဲ့ဘယံပိမိသာရနေခဲ့တဲ့နန်းတော်ဟာမနည်းမဝေးပါပဲ။နော်။7မိနစ်10မိနစ်ရှိချင်းတော့ရောက်တယ်။အဲ့ဒါနဲ့ဝေဒာလီအဲယာယောနန်းတော်ကထွက်လာပြီးတော့ညဇောဘုရားပင်သုံးတော်မူတဲ့ဝေလူဝန်ချွေကြောင်းတော်တို့တော့ရောက်လာပြီးညဇောဘုရားကမကြာနာနာရှိခိုးပြီးတော့အမှကောင်းဆောင်အမကြီးတယောက်ကညဇောဘုရားကိုလျှောက်ပါတယ်။ ပန္ဒီအာမဂန္ဓဂရိတိနိဘယနှင့်ဥပ္ပန္နာနိသစေဘဂဝါအာဂစေယသတ္တိနဘဝေယပန္ဒီဘုံတို့ရှောင်းစံတော်ကုန်းနဲ့ပြည့်စုံတော်မှုသောမြတ်စွာဘုရားအာမဂန္ဓဂရဘုရားတပည့်တော်တို့နေတိုင်းတဲ့ဝေသာလိပြည်၌တိနိဘယနှင့်အစာရီဇန်ကမတ်ကောင်ပန်ဟုဆိုတဲ့တုပ်ဘိတ်ကပဲမြေပုပ်လူဝန်ရံဖန်းဆမ်းမှုဆိုတဲ့အမနုဒတာပဲယောဂာဝေရဏကုစဉျဉျံလွန်ဝါတဲ့ဆိုတဲ့ဖြစ်ဖို့နည်းတဲ့ အဤဝါဒရောကားပဲအဒီပဲကြီးသုံးပါးတို့တိဥပ္ပါဒဏ်၌ဆက်က္ကဆက်က္ကဖြစ်ပေါ်ရေနေပါတော့သည်မြတ်စွာဘုရားအာရဝဝုံးလို့ရှာဆုံးလို့နဲ့ပြည့်စုံတော်မူတာမြတ်စွာဘုရားသည်သေစေအာခြင်းဆင်းရဲပြားတိတို့တို့နေရသောကရုဏာရှိတာကြွားလာတော်မူရံဖြင့်နော်အာမဂံဝေသာလိပြေသူပြေသာတိတို့တို့အဖို့သူဝတိပိသုံးတော်ကံကွာကြမ်းမှရှင်းသာရှင်းသည်ဘဝေယမော ක්ෂ မောဇီဖြစ်နေပေရဤမြတ်စွာဘုရားမြတ်စွာဘုရားတိတို့တို့နေတဲ့ဝေသာလိမက္ကကြည့်သုံးပါးဆက်ရောက်နေပါပြီ မြတ်စွာဘုရားသာလည်းကရုဏာရှိတဲ့ကြွလာတော်မူရဲ့ဖြစ်တပည့်တော်တွေဝိသာလိမင်းကြံ့ယောက်ဆေဖြည့်တော်ကအရေးဆုံးမှာဧကန်မောရှာကံပြောင်းတော်ပါလိမ့်မယ်ကရုဏာရှိတဲ့ကြွပေးတော်မူပါဗျာအဲဒီလိုကြောက်တော့မြတ်စွာဘုရားကဝိသာလိပြည်သောငါဖုရားကြွရှိပြီးတော့ဘယ်လိုလုံတဲ့သလဲဆိုတာကိုရှင်ညာတော်ဖြင့်လှမ်းပြီးတော့ကြည့်ပြီးတော့ဆင်ခြင်တဲ့အခါမြတ်စွာဖြစ်အာယုန်ထေးမှာဘယ်လိုထင်လာသလဲ ဝေဒာလီယရာဏသုတ်တေဝုတ်တေပါရကောကောတိတ္တတတ္တသက္ကဝါလနာပရိသတိမယိငါဖျားသည်ဝေဒာလီယံဝေဒာလီဖြင့်ရာဏသုတ်တေရာဏသုတ်တံတိယဒေသနာကိုဟုတ်ဒီဟောကြလျှင်ဖြင့်ပါရကာတို့ရာဏသုတ်တံဒီဟူသောဆောင်းရှော့ဒီကောတိတ္တတတ္တသက္ကဝါလနာစัจจဝလာကရေတိတ်တိမ့်တိုင်းတိုင်းပရိသတိရာဏသုတ်တံအာနာဆက်ပြန်နံပေလိမြိ တုတ်တပရိယောသနေသရုရာတိတ္တိယပါဏသသနာတမာဘိသမယဝေသိသုတ်တပရိယောသနေငါဘုရားယန္နသုတ္တံဟောကြပြ ಿಸ ွန်လာရာရှင်ကာနဲ့ကာလ၌သရုရာတိတ္တိယပါဏသသနာ6000 4000သာတော်တော်ဟာဓမ္မဘိသမယသစ္စာလေးပါးတို့တွေ့ပြီကျွတ်တံဝင်ရှင်းသည့်ဝေသိတိမောဈမသိဖြစ်ရိပ်ပိလိမိငါဘုရားဝေဒာတိဖြစ်ကြွားလို့ယရဏသုတ်တံတရားကိုဟောလိုက်ရင်ဖြင်ငါဘုရားဟောကြအသာယန္နသုတ်တံဒီခုကအာနာစေဟာ အော်ဒီဝေသားလီ ਨੇ ကတခု၄ပြဿနာမဟုတ်ပါဘူးစัจကြောလားကတေတိတ်သပိန်တိုင်တိုင်ရနာသုတ်တန်အာနာဆပြန်နံနေတယ်တေတော့ရနာသုတ်တန်ကိုနာယူပြီးတဲ့အခါကာလမှာလဲဟောကြားပြီးတဲ့အခါကာလမှာလဲပဲ၈တောင်၄တောင်သောတရပါးသိသာ၄ပေါ်ထိုးထွင်းသိမြင်ကြွတန်ဝန်ကြားလိမ့်မယ်လို့ရသော်ဖျာရှင်ညာလို့ဖြင့်အဲ့လိုလှမ်းကြည့်ပြီးတော့မြင်တဲ့အခါမှာလက်ရှိမြဲပြိဿတုရဲ့ပတ်နေရမှုကိုတုန်နီပါဝေနာအဓိဝါသေးတိစိတ်စိနေခြင်းဖြင့်လက်ခံရမှုလေးပါလေ ညစွာဖျားလက်ခံမှုလိုက်တယ်ဆိုတာကိုသိရသေးတဲ့ပြည်နဲ့ဝမ်မြဝမ်သားနဲ့ပြျာရှင်ကိုရှိခိုးပြီးတော့သူတို့ပြန်ကြ။ပြေပြန်သွားလဲဆိုရင်ပဉ္စပီဝီသားမဲစီကို بوا တ रु ဦးပြန်တဲ့။ညစွာဖျားကိုပင်လို့ရှိနေရလို့ရခဲ့ပြီဆိုတဲ့အကြောင်းကိုပြန်ပြီးတ रु ဦးတင်တဲ့အခါပဉ္စပီဝီသားကရှင်နန်းတွေကနေရည်ပြီးတော့ပြင်ထွက်အမကြီးတွေခေါ်ပြီးတော့ဝေသားလီရာဂျိုတိမာပေါ့ မောင်ခဗီတဲ့သူကကြင်ညာခိုင်းဘဂဝတာဝေသာလီကမနာအတိဝသိတံဘဂဝတာဘုံတော်ရှောက်စောနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားသည်ဝေသာလီကမနာဝေသာလီပြည်ကြွားရှိဖို့အတွက်အတိဝသိတံလက်ခံလိုက်ပါပြီမြတ်စွာဘုရားဝေသာလီပြည်ကြွားမိအဲ့ဒါကိုတိုင်ပြေတော်အသိပေးခိုင်းအဲ့လိုအသိပေးရင်လည်းမပြီးသေးဘူးကိုယ်တိုင်းပေသွားတယ်ဒီလစ္စည်းမှကြည့်တယ်ရှောက်သားရှာမှန်ကန်မှုရှိမရှိဆိုတာကိုမကျင်တတ်သေးဘူးသိကျင်လွန်လို့တိကျမှုရှိမရှိဆိုတာသိကျင်လွန်လို့ ကိုယ်တိုင်းခြေကျင်ခီးပြေပြက်စွာပြာတလန်သုံးတော်ဘုဒေဝေလူဝန်ရှုကြောင်းတို့ရအောင်သွားတယ်။ဦးစင်ကရာကျော်ရောက်လို့ရှိရင်အဲ့ဒီအခန့်ခံတိုင်းအာရင်ပြုတယ်။ဘယံမိသားဒါရဒီနဗေနှောက်ရှောက်နေမှာမသိဘူးဆိုပြီးတော့ကိုတိုင်းနဲ့ရှောက်ကြည့်တယ်ဒီမှာဒီအာရင်ပြုပြီးတယ်ဒီပါဠိရွတ်ပြီးတော့အဲ့ရင်လွန်တဲ့ဘယံမိသားဒါရပြက်စွာပြန်ရှောက်ပြီးရောက်တော့ဝေလူကကြောင်းလို့ထင်မှာဘယံမိသားဒါရကဖယားရှင်ကိုကိန်းပန်နေတမ်းလေးစတာဝေသာလီကမနာ ဘုန်းတော်ကြီးတာမြတ်စွာဘုရားလက်စီမင်းတို့ရဲ့ပန့်လျှောက်ချက်အရာဝေးသားလေးပြဲကြွရှိဖို့အတွက်လက်ခံလိုက်ပြီဆိုတာတကယ်ကမှန်ပါလားဘုရားတိရာမြတ်စွာဘုရားကလည်းအာမမဟာရာဇာအမှန်တည်းတကားတော့မင်းများငါပြကြွမိလို့အာမပန်းနေခံလိုက်ပြီအာမပန်းနေပေါ့ဦးလေငါပြကြွမိလို့ဝန်ခံလိုက်ပါပြီ ငါပြွကြွမှာပြည်မကြွရင်လည်းပဲဟိုကပုံကူတွေတနေ့တည်းတည်းတေကြီးပြည့်စူးကြအောင်ငါပြွကြွမှာအဓိကကြီးသုံးပါညင်းအိမ်မှာဖြစ်တည်လို့ငါပြွလက်ခံလိုက်ပါပြီပြဇာပြားကဒီတိုင်းရှင်ပြတေတော့ဘယံမင်းသားကထပ်ပြီးတော့ရှောက်တယ်တေနိုင်ဘာနေအဂမေတန်ရဝမေကပရိယာရီပြဇာပြားဒီလိုဆိုရင်ဒီတိုင်းတော့မကြွပါနဲ့အောင်ပြဇာပြားဝေလူဝံကဝေသားလီကိုကြွမယ်ဆိုရင်တပည့်တော်တို့ဘက်ကကုံလန်ခီငါယူစနာပွားအောင် ကင်ငါမြစ်ကကူးပြီးတော့ဟောပဲကြပြံတော့လေ။တုံးယူစနာမြေလန်းခီရှိနေသေးတယ်။ဒီတော့တပြည့်တော်တို့ဖက်ကဆောင်ရက်ရမြေလန်းခီကိုတပြည့်တော်ကြကြနာနာပြုလုပ်ပြရစေ။အဲဒီလန်းခီပိတိတန်အောင်တော့ဆိုင်းငံ့ပေးတော့မှာပါဗျာ။အဲလိုလျှောက်တော့ပြက်သွားပြားကလက်ခံတယ်။ဒါနဲ့သူရှင်နန်တို့တော့ပြန်အမတ်ကြီးတင်နဲ့တိုင်ပင်ပြီးတော့ငါယူစနာရှေ့လျားလာပါတဲ့စတိုင်ပြေပြံခီကိုနင့်ရှင်တဲ့နေရာမြေမောက်တဲ့နေရာမရှိရအောင် ကြကြနာနာလံကိုပြည့်ပြန်ပန်ကိုစုံမှုရာတွေပြခင်းကျင်းပြီးတော့ပြူလော့တနေ့တယုဇနာမြတ်စွာဘုရားကြွားမယ်နောက်ပါတပိပရိဒတ်သင်္ကန်း900နှစ်ပန်ကံ900တရံသုံးနိုင်လအောင်ပါအလူမန္ဒာကြီးတခုတယုဇနာပြေးတိုင်းပြေးတိုင်းအဲဒီလိုဆောက်လုပ်ထားတယ်တီလောနဲ့မြတ်စွာဘုရားအတွက်ကြကြနာနာလံခီတွေအလူမန္ဒာကြီးကိုပြည့်စည်မှီးတဲ့အရှင်ကြွမှာဘုရားပိပိဒါရကိုရိုင်းမြတ်စွာဘုရားထံပြန်လာ ကလောဘဏ်နေဝေသားလီကမနာမြတ်စွာဘုရားဝေသားလီကြွားရှိဖို့အတွက်ရှင်တမ်းပါ बी ဒိဋ္ဌိတမဲကဒိဋ္ဌိတော်မဲကလန်ကီကိုတပည့်တော်ကြာကြာနာနာပြုလုပ်ပြီးပါ बी အဲ့လိုလျှောက်တော့မြတ်စွာဘုရားတပိတ်သင်္ကန်ယဉ်နောက်ပါတပိတ်တာသင်္ကန်900နဲ့အတူဝေလူဝန်ခြွေချောင်းတို့ကခကြီးကြွားအဲ့ဒီမှာဗျာမိသာရာကမြတ်စွာဘုရားရဲ့လက်ရက်ဖက်ကထိပြတော် మో ပြီးတော့လိုက်ပါပူးဆို လည်းရာဘက်ကធីဘီရိုတက်လက်လဲခွေဘက်ကធីဘီရိုတက်လက်နောက်ပါပြိတ္တာသင်္ခါ900အတွက်လည်းရာဘက်ကធីဘီရိုတက်လက်စီစောင့်မိုးပြီးတော့မျက်စွာဖျားကိုခံကာမြစ်စည်အောင်ပို့ဆောင်ချာစုစုပေါင်း9ရပ်ကြပါတယ်။တနေ့တယုဇနာနှုံးနဲ့ကြွားတာစုစုပေါင်း9ရပ်ကြွားရတဲ့အလူမန္ဒကြီးရောက်တညာရာဂျင်းတောင်းနေဆွမ်းဖုံးပေးတခါဆက်ပြီးတော့ကြွားစုစုပေါင်း9ရပ်တိုင်တိုင်ကြွားလို့9ယုဇနာရှင်လျားလာပါတယ်စမြေပြန်ခီးကိုမျက်စွာဖျားအကုန်နောက်ပါပြိတ္တာနဲ့တူ ချီချင်ခီးပြန်ကြွားလို့ငင်ကမြင့်ဆိုင်တာလေရောက်ရောဘယံပိပိတာရမင်းကအဲ့ဒီနေရာမှာတိတ်တုံတုံပေါ်မှာထိုင်ပြီးတော့သာဃာသုံးခွန်ပါတဲ့သဝန်လာစာတဆောင်ရေးတယ်အဲ့ဒီသဝန်လာစာကလက်စီမပြိသက်တည်းဟုတ်တဲ့ဖက်ကိုပေးဖို့အတွက်သဝန်လာစာအာဂတောဘဂဝါမေကံပရိယာတွေတော့ပြပင်ဘဂဝါတော့ပြစ္ဆေကမဏ္ဂရောဓာအာဂတောဘဂဝါမေကံပရိယာတွေတော့ပြပင်ဘဂဝါတော့ပြစ္ဆေကမဏ္ဂရောဓာ အမအောင်တို့တုမေသင်တို့သည်ဘဂဝါဘုံတော်ရှောင်းစုံတော်ကုန်း၌ပြည့်စုံတော်မူသောဖြာရှင်ကိုရောမြသည်အာရတောပင်တို့နေရာဝေသားလီပြေဖက်ကမ်းသို့မကြမီကြွားရှိပြီလာတော့မယ်သကတကွန်မေကံပရိယာရေတွတ်တုမေသင်လည်းစီမပရိသတာတို့သည်မေကံညှဆွားမယားကြွားရှိမည်သုံးယူစနာရှည်လျားလာပါတဲ့ဆိုတဲ့သင်တို့ဘက်ကကုန်းလကီကိုလည်းပဲပရိယာရေတော်ပရိယာရေတံငါတို့အောင်မယုံနေအောင်စကြနာနာပြုလို့စီမံတော်ကြပါတတကူက ဘာပဲဘောရပြစ်စုကမနာကရောတာပဋိယရေတလန်ကီကိုကြာကြနာပြုလို့စီမံယုံနဲ့မပြီးသေးဘူးတပည့်အလုံးစုံသော9000ခု9000ရောက်အမကြီးမှန်သမယတွေဟာဘုရားရဲ့မြတ်စွာဘုရားထံသို့ပြစ်စုကမနိုင်စာကရောတာခီယုကြိုးစားမှုနဲ့ပြုကြပါစုစုပေါင်း6000ခွ။ဒေအဂရဘဂဝါသင်တို့ညီအဝေသားလီပြေဖက်တဲ့မြတ်စွာဘုရားကြွားရှိလာပြီ။နိုင်မေကံပရိယာရေတော့သင်တို့ဖက်က အိုယူဇာရှင်လဲရလာဗါဒစတမြေမြခီကိုငါတို့အောင်မယုံနေအောင်ကြာကြာနာနာပြုလို့စီမံထားကြ။ဘုံဗာဗေဝါတပြစ္စုကနာကရောတာအလုံးအမတ်ကြီးတရားမကြံခေါဏတော်900ခေါနေရအောင်ခေင္ကာမြေစက်ရအောင်လာပြီးတော့ခရူးကျွတ်စွကြ။သကပွန်းခွန့်ပါတဲ့သဝန်လာစားတဲ့ဆောင်ရေးပြီးတော့ပို့လိုက်တယ်။အဲလိုပို့လိုက်ပြီးတော့မြတ်စွာဘုရားခေင္ကာမြေကိုဖြတ်ကုဖို့အတွက်အဲမှာသူစီမံထားတာကလေးကြီး20 လေကြီးနှဆိုင်ပေါ်မှာယာရနာမန္တတခုတည်ဆောင်ယာရနာမန္တပေါ်မှာရသွာပြားအတွက်ယာရနာ9ဘဝဖြင့်ပြီးသောပန်းလန်တို့တခုစီမံတဲ့ကျန်တဲ့သင်္ခါပြိဋ္ဌာရီတို့အတွက်ပါမန်ယိုးယိုးစုစုပေါင်းပြိဋ္ဌာန်900စီနေဖို့အတွက်လေကြီးတခုတခုစီမံတယ်အာလုံစီမံပြီးမှရသွာပြားကိုကာလောပန်နေဝေဒာလိကမနာကိင်္ဂာမိဖြတ်ကူးဖို့အတွက်ဝေဒာလိပြေကြွရှိဖို့အတွက်အာလုံလေကြီးစီမံပြီးပါဖြာရှင်တဲ့ပြားကြွတော်မူပါ ဒီလုံနေမြတ်စွာဘုရားလေဖောင်တို့ကြွနောက်ပါတပည့်ပြိတာသင်္ခါ900တွေကလေအတီးအတီးလေဖောင်တို့မှတက်ပြီးတော့နေရာယူကြလေဖောင်တို့ရောက်ပြီးတဲ့အချိန်ကျတော့ဘယံမိမိသာရမင်းကြီးကသူလှည့်မစီဘူးဒီမြတ်စွာဘုရားစီးနေလိုက်ပါလေဖောင်တို့ကိုတွန်းပြီးတော့သူကလိုက်ပေါ်တယ်ဘယ်လောက်တိလိုက်ပေါ်သလဲဆိုရင်သူကမင်းဝတ်တစား9ပါအကောင်လုံးဖွဲ့ပြီးမှရေးတဲ့ကိုဆင်းပြီးတော့လေဖောင်တို့တွန်းပေါ်တယ်ဘယ်လောက်တိရောက်လဲဆိုရင်သူ့ရဲ့လင်းမျိုးကို เยติติฎีเนียยောက်ติတန်အောင်ဘယံမိသာရမဲကြီးကအဲ့ဒီမှာဖောင်းတို့ကိုတွန်းပြီးတပိုတယ်အဲ့ဒီလေးမျိုးယေတိတဲ့အရှင်ကြာမှာဘယံမိသာရမဲကြီးကဖောင်းတို့ခွာခါနေမြတ်စွာဘုရားကနောက်ဆုံးစကားတစ်ခွန်းရှင်းပါတယ်အဲ့ဒီစကားကတော့ပါဠိထာရတ္တီကာထဲမှာအမ္မတန်အလှဆုံးစကားတစ်ခွန်းပဲလို့ဦးဇင်းတို့ကမှတ်တမ်းတင်ထားပါတယ် gain ဘယံမိသာရမဲကြီးစကားပရိဘယ်လောက်ကျွေဝတယ်ဆိုရင်မြတ်စွာဘုရားက၆လေးတဲ့စကားကိုဂျင်ညိုကြည့်ရအောင် ยาวาปานิอากสะติตาวဟံอิเดีวะกังกาติเรวะไตตามิยาวาปานิอากสะติตาวဟံอิเดีวะกังกาติเรวะไตตามิปานิဘုံတို့ကြည်သာမြတ်စွာဘုရားဘဂဝါဘုံတို့ရှောက်ဆုံးတော်ကိုလည်းပြည့်စုံတော်မူသာပြရှင်ကိုလိုမြသည်ยาวาอากสะติဟောဒီဝေသာတိပြည့်ဖြဲ့သို့ကြွားရှိပြီးသို့တပည့်တော်ပြဲ့သို့ပြန်ကြွာလာသည့်တေအောင်ยาวาปานิอากสะติตาวาหံ ရှင်တို့ဘုရားဝေသာလီပြည့်ဖက်သွကြွလို့တပည့်တော်ဖက်သွပြန်ကြွလာသည်တံဝါပြန်မကြွမလားမရှင်အံဘိမိသာရနာမသမုပ်ကြွအောင်တို့သည်ဣဒီဝခေင္ခာသည်ေဟောဒီခေင္ခာမြေဆိုင်ကံ့နဖူဘေမဘယ်လေဟောတိုက်သာမင်းတိုက်ခဲတေနိုင်နေထောဘီတို့သာနေပါတော့မြေဘုရားလျှောက်လိုက်တဲ့စကားအရှင်ဘုရားမြတ်စွာဘုရားဝေသာလီကအဲရာယုကနေပြီတော့ဟောပဲဝေသာလီပြည့်ဖက်သွကြွလို့ဝေသာလီပြည့်ဖက်ကတပည့်တော်တို့နေတဲ့ရာယုပြည့်ဖက်ကိုပြန်မကြွမလားမရှင်တပည့်တော်နန်းတို့တော့မပြန်တော့ဘူးဘုရား ဩဒီကံကမြေစက္ကနာဘူပေမှာဗျာလည်းပြိုက်ခဲ့တင်းနိုင်နေထိုးပြီးတော့စောင့်ကြိုးပြီးတော့နေပါတော့မြေဗျာဒီစကကလုံးနဲ့ရှားတယ်လိုရင်းကတော့ဝေသာလီကြွအများများအကြာကြီးမနေခဲ့ပါနဲ့မြေမြေပြန်ပြောင်းပြန်ခဲ့ပါဗျာဒါပဲမှလာလိုရင်းကနော်အဲ့ဒါစကကလုံးလှလလေဝကြလေစီထားတဲ့ယောဘာနေရခဲစတိဒါဝံဣဒေဝခင်္ဓာတိဒီလိုသိတ်တာမြေဘောဝဘုန်းတို့ဂျီတာမြတ်စွာဘုရားဘဂဝန္မတ်စွာဘုရားသည်ယောအခဲစတိဝေသာလီပြည်ပြဲသောပြန် ဝေဒာလီပြည့်စုံကြွားရှိတယ်မလားဤတာဝထို့သောဝေဒာလီမှညာချူပြည့်စုံပြန်မကြွားလာသေးတယ်ပြန်ကြွားလာသေးတယ်ပြန်မကြွားမလားမရှင်အာဘိမိသာရနာမတွင်ကိုတပည့်တော်ကလည်းပဲအေးဒီဝခေင္းကဒီရဟောဒီခေင္းမျိုးစွကံ့နဖူးပဲမှာပင်လင်းရဲ့ဟောသိမ့်သားမင်းသိက်ခဲတင်းနိုင်နဲ့ထိုးပြီးတော့နေထိုင်တော့ပါဘုရားရှင်နိုင်တော့တော့မပြန်တော့ပါဘုရားအဲ့လိုလျှောက်တော့အဲ့ဒီနေရာမှာလေပုံတော့ကွာသွားဒီလိုနဲ့တယူသာ ကျေလည်ရလာပါလေဆိုတဲ့တ ዩ ဇနာကျေပြန့်လာပါလေဆိုတဲ့ကင်ကာမြစ်ကိုဖြတ်ကူးလို့ဟိုဘက်ကန်းသူရောက်ပြီးအဲဒီမှာမြတ်စွာဘုရားဖောင်တော်နဲ့ဟိုဘက်ကလိတ်ဆွေအမတ်ကြီးတို့ရဲ့လက်နဲ့ဖောင်တော်ကျို့ကိုခြိလိုက်သေးနဲ့တပြိုင်နဲ့ငကောကကြီးလင်းတတ်ပါနေတယ်ကောင်းခင်ပြန်တစ်ခုလုံးမောတင်တဲ့ကြီးတွေပေါ်ပါလာတယ်တင်တဲ့ကြီးတွေပေါ်ပါလာတယ်ပေါ့ဒီလိုနဲ့မြတ်စွာဘုရားဖောင်တော်ကနေပြီးတော့ကြွားလို့ လေစီမင်းတို့ရဲ့နိုင်ငံဘောဘကဝေသားလီကန်းသောခြေတော်စုံကြာတွင်ကိုကြွားရှိလဲ့စီနေတဲ့ပြည်နဲ့ပေါကရဝေသားမိုးကြီးတဝုံတတိုင်းတိုင်းတစ်ခါလေးយွာသွန်းရှာလိုက်တယ်။ပေါကရဝေသားမိုးဆိုတာတချံမိုးနဲ့မတူဘူး။စိုးဆွ့ရှင်တဲ့ဆန်တာရှိသောပုဂ္ဂိုလ်រីခန္ဓာကိုယ်ကသိုးဆွ့စေပြီးတော့စိုးဆွ့ရှင်သောဆန်တာမရှိသောပုဂ္ဂိုလ်រីခန္ဓာကိုယ်ကိုတဆွ့တလီမှာမစိုးဆွ့စေဘူး။အဲ့လိုထူးခြားတဲ့မိုးကိုပေါကရဝေသားမိုးလို့ခေါ်တယ် အဲ့ဒီပေါဂရမဝဲတမိုးကဘယ်လို့တင့်တာဒီရွာသွန်းရှားတယ်လဲဆိုလို့ရှိရတချို့နေရာမှာဒီကောင်လောက်တချို့နေရာမှာခါလောက်တချို့နေရာမှာ၅ပေ၆ပေထီလောက်ကိုရွာသွန်းရှားလိုက်တယ်လိုအဲ့လိုအဲ့တလိုမျက်စွာပြပြပင့်ဖို့အတွက်လက်စီမှာပြိတ္တတည်းသုံးယုဇနာရှင်လဲရလာပါတယ်စတဲ့မြေပြင်ခီကိုဖြတ်တန်းပြီးတော့လာတဲ့အရှင်းလုံးကလမ်းဘေးတစ်ဖက်တစ်ချက်မှာပြုံနှံရွတ်မနိုင်လောက်တော့အလောင်းကောင်းကြီးတယ်ဒီတိုင်းအပုံနိုင်နေစိုး အဲ့ဒီအလုံးဟာ나이ပွဲလောက်ပေါကရဝဲသားမိုးကြီးရွာသွန်းရှာနေသည်နဲ့တပြိုင်နက်အကောင်လုံးမြောပါတော့ရှင်းပြီးသားတဲ့တမျိုးလုံးစေကျိုးသလိုဖြစ်သွားအဲ့ဒီမှာလက်စီမကြီးတွေကအစင်ကြီးသုံးလူကားတို့တဲ့မြက်ဆွာဖြစ်ရွှေဘုံတို့ကြီးအမှန်တည်းကြီးကြေပါလားအဲ့ဒီမှာမြက်ဆွာဖြစ်ခြင်းတွေစိတ်တွေဖြစ်ကြတီလုံးနဲ့သုံးယူလာရှင်းလဲလာပါတဲ့ဆိုတဲ့ခကြီးကိုစုစုပေါင်းသုံးရဲ့တီတီတင်ရပါတယ်ကဲငါမျိုးစစ်ကနေပြီးတော့ ဝေသာလီမျိုးရတတိုင်ရောက်အောင်မြတ်စွာဘုရားတုံးရက်ကြွားပါတယ်။တိတော့ဒီညမှာတာမန်အဖြစ်ကြည့်ရတော့လူပရိတ်သားတက်တဲ့လို့ထင်ကြတယ်။မဟုတ်ပါဘူး။ကေင္ကာမျိုးကိုဖျက်တੁੰကားလေရင်တိုင်းတကားတွေကလည်းပဲသူတို့ရဲ့ကြာမျိုး၅ပါးလိုပြင်ကေင္ကာမျိုးကိုဝေါ်မှာဖန်ဆင်းပြီးတော့ပူဇော်ကြတယ်။ကောင်းကင်မြေတခုလုံးကိုကြည့်လိုက်နတ်တွေကလည်းနတ်တီပြဗြဟ္မာတွေကလည်းဗြဟ္မာတီပြတွေအသိသိမဟုတ်ဘူးပြီးတော့အဲမပူဇော်လာကြဘူး။ဒီမှာဝေသာလီမျိုးတရနာရောက်ခါနီးကြာတော့သကြားမင်းကြီးကလည်းပဲ သူရဏပြိတ္တရတဲ့တကောကြီးတဲ့နတ်ပြိတ္တရတဲ့ ਨੇ ခြံရံပြီးတော့မြတ်စွာဘုရားကိုလှမ်းကြည့်လိုက်တဲ့ခါအော်ဝေသာလီမှာကက်ကြီးသုံးပါးကိုနှိမ်နှဲဖို့အတွက်မြတ်စွာဘုရားကြွားနေတယ်။ ng ားလေဘုရားရှင်ရဲ့ဓမ္မဘူဖြစ်မှတွောမဲ့ဆိုပြီးတော့တရားမင်းကြီးရလေနောက်မှတပေပြိတ္တရနေဆင်းလာတယ်နတ်ပြိတ္တရတဲ့တကောကြီးတဲ့နတ်တဲ့အကောင်းလုံးနေရယူလိုက်ပြီဆိုရင်ဒီလောက်ဆက်မှကြည့်လိုက်ပေါ့။နတ်စိုးတဲ့ထွက်ပြေးကုန်ကြပြီပုံမှာနော်ဒီလိုနဲ့ဝေသာလီမြို့ရတကားနာရောက်ပြီဆိုရင် မြတ်စွာဘုရားကနောက်ကကပ်ပြီးလိုက်လာတဲ့ရှင်အာနန္ဒာကိုလှည့်ပြီးတော့မမေးကြတယ်။အိမန်အာနန္ဒယရဏတုတ္တအေကောဂေတ ्वा ပလိကံမှုဘကာရဏဏိကာဟေတ ्वा လေဇိရာဇာကုမာရေဟိတတေဝေသာလိယတိတုပါရံတရေသူဝိစရံတောပရိတံကရောဟိမြတ်စွာဘုရားဝစကြတခုစာပေတခုပြောပါတယ်။ ဣမံအာနန္ဒာရဏသုတ်တံဩကေယ္ယတော်ပရိကမ္မူပါကာရဏာနှင့်ဂ ाह ေတော်လည်းသင်္ဂရာဇာကုမာရဟိတရှင်ဝေသာလိ ya တိတုပါကရံတရေသူဝိတ္တသရန္တပရိဋ္ဌံကရောဟိအာနန္ဒာငါပြည့်နေခါစနေမှညီပေါ်အာနန္ဒာဣမံရဏသုတ်တံဟောသည့်ရဏသုတ်တံဆိုတဲ့ပရိဋ္ဌရာတို့ကိုဩကေယ္ယတော်ဩကနာယ္ငါပြည့်ဌာမကြာကြနာရမယ့်သင်ယူစားပါဩကေယ္ယတော်ငါပြည့်ဌာမရဏသုတ်တံပရိဋ္ဌရာကိုណာယူပြီးဉာကြကြတဲ့သင်ယူဝိရ ပရိကံမူပါကရဏတိမျိုးဆောင်တဲ့တွေသာမာတိဝတ်နှက်ကောင်နှက်မြတ်တွေအဲ့အတွက်ဗလိနတ်စာပူဇော်တဲ့ကပွဲတော်ကိုလည်းပဲဂါရိတ်တော်လေးစီမံပရိဒတ်အောင်တို့ကိုအတိအဓိကဆောင်စေပြီးတော့လဲစီရာဇာကုမာရီတဲ့တဲ့လည်းစီမံပရိဒတ်အောင်ချရန်လည်းရဝေသာလီယဝေသာလီပြီးသောမျိုးဤတိတုပါကရန်တဲ့တွေတိုင်းသုံးထအကြရတို့၌ဝိဇရန္တော်အကြမလရအောင်လှည့်လေပြီးတော့ ပရိသန်ငါဘုရားအခုသင်ချပြပေးလိုက်တဲ့ဟောဒီရတုတ္တန်ပရိဋ္ဌာယကိုတိယမာရတဲ့ညီသုံးရပန်းလုံးကရောဟိသင်ရှင်းတော်ရွယ်ပေါတရဇေဆန်ပါလေမြတ်စွာဘုရားစီမံပေးတယ်အာနန္ဒာငါဘုရားတန်မဟောဒီတပိုက်ကိုယူဟောဒီတပိုက်ထင်မှာပြည့်ရည်တိဖြစ်ပြီတော့ငါဘုရားအခုသင်ချပေးတဲ့ပရိဋ္ဌာယတွေကိုမင်းရွယ်ဖတ်တရစေရမယ်အဲ့ဒီမှာမြတ်စွာဘုရားရနာတ္တန်ကိုသင်ချပေးပါတယ် ငါပြားနေကစားလိမာညီဘောအနန္တငါပြားသမ္မာရတုတံပရိတ္တရာကိုမင်းကြကြနာတာပင်ပင်ယုံဝိနည်းမပြီးသေးဘူးရနတုတံပရိတ္တရာကိုရွတ်ဖို့အတွက်မြို့ဆောင်တဲ့တိသံမာဓိဝနကောနံမြတ်တိအတွက်ပလိန္နစွာပူဇောတကပွေးတော်ကိုလည်းပဲအသည့်ဒီကိုင်ဆောင်စေပြီးတော့လက်စီမံပရိဒတ်ချမ်းရံပြီးတော့ဝိသားလီမျိုးယတတိုင်းသံထအကြမ်းမလိုက်ရအောင်ညီသုံးရာပတ်လုံးလှည့်လေပြီးတော့ငါပြားသင်ကြပင်လိုက်တဲ့ရနတုတံကိုတစ်ခါဝီတစ်ခါရွတ်ဖတ်တရစီစံပါကျဆွာဖျားမင်းကြတာရှင်းအားနိုင်တာကို เยนะทุฏฐันปริตยาหลิ่นลีပြီးတော့သူကရွေးဖို့စီမတ်ခိုင်းဒီလိုနဲ့ရှင်အာနန္ဒာမြတ်စွာဘုရားธรรมယရဏသုฏ္တံတစ်ခေါက်နားယူတယ်အမတညာဏ်ကောင်းမှာသဝေတလုံးမလို့ပါဘူးเนาะမြင်ပြီးတော့ကိုယ်ကရဏသုฏ္တံကြဲကြည့်ပတ်တစ်ခေါက်လေးဖတ်ရုံနဲ့ရပါမလားမရပါဘူးမရနိုင်ဘူးเนาะရှင်အာနန္ဒာလေးလမ်းပြီးကြิญညစ်လိုက်အောင်เนาะအဲ့တော့အဲ့ဒီရဏသုฏ္တံပရိတရားတစ်ခေါက်နေနားလဲညုံလဲရှင်အာနန္ဒာအကောင်လုံးရားပြီးဖြစ်ပါပြီဒီလိုနဲ့ရှင်အာနန္ဒာဗုဒ္ဓမြတ်စွာဘုရားธรรมသဘေကိုယူပရိယေထ လေစည်းမပြေတဲ့သူကိုမျိုးဆောင်လိုက်တယ်။သာမာတိဝတ်နကွန်နမြတ်တွေအတွက်ကုတော်ဝေတိထိုးထိုးပြီးတော့အတိအကျစောင့်စီပြီးတော့ဝေသာလီမြို့ရတော်တဲ့သုံးထအကြမ်းလာရအောင်9000 9000တော်လေးစီမှကြီးတွေချံရံပြီးတော့အမှလှည့်လိပြီးတော့ရတနာသုတ်တံကိုရွတ်တော်မယ်။ပါဠိလိုကတော့သာမန်ရွယို့ပဲပါတယ်။အထာကရကဒီညမှာရှင်အာနန္ဒာရဲ့နှလုံးသွင်းတဲ့ကိုပေါ်ပြထားပါရှင်အာနန္ဒာပရိဗျာတိတေရနာသုတ်တံကိုမျက်စွာပြထာမအသိဥပြီးတဲ့နောက်မှာဒီအတိုင်းရွတ်တာမျိုးမဟုတ်ပါဘူး။ သူရဲ့နှလုံးသွင်းကဒီလိုရှိပါတယ်ဆိုတာကိုအဲဒီမှာအထာရတိမှာမှတ်တမ်းဒီကောင်လုံးပြထားတယ်။အဲဒီအထာရတိမှာမှတ်တမ်းပြထားတာမှန်သမျှတွေကိုဒီကနေ့ဦးဇင်းတို့တရားနာပရိသတ်ပေါင်းသူတို့ကောင်မျိုးစက်မှတ်ထားတဲ့ဒီမှာပဏိဒါနတော့ပဋ္ဌာယစသည်ဖြင့်ကျဲရတာတွေ့ပါတယ်။ဒါတွေကဘုရားဟောမဟုတ်ပါဘူး။အထာရတိရလာတဲ့သကလုံးတွေ။တကယ်ဘုရားဟောနေပေတဲ့ယန္နာသုတ်တန်ကဘေက္ခစားလို့ဆိုရာဏိတဗုဒ္ဓံဒီသမဂရဏိကစားတယ် အဲ့ဒီရိုင်းတဲ့ဘူတိုင်းတမဂရဏိရေရှိမအထာကရပါဠိတွေပဲရှိတယ်ပြီးမှကောဋ္ဌိသရတိုင်းတိတုစသောနဂါထာဒါတွေကဘယဟောမဟုတ်ဘူးယန္နာသုတ်တန်နဲ့ပတ်သက်ပြီးတော့အပွန်းတင်ထားတဲ့ကာထာအဲဒီမှာရှင်းရနိုင်တာမထင်မြတ်ယန္နာသုတ်တရွေးပါတော့ဝေဆလို့ရှိရင်ဘယ်လိုနှလုံးသွင်းလဲအယုံပြုပြီးကြီးညို့ကြည်လိုက်အောင်ပါဠိကရကြပါလေနော် ပဏိဒါနာတောပတ္ထာယတထာကတတ္တဒသပါရမီယောဓမ္မဥပပါရမီယောဒတပါရမတ္တပါရမီယောတိသမတင်းသာပါရမီယောပိစမဟာပရိစ္ဆာကေလောကတ္ထသရိညာညတ္ထသရိယံဘုဒ္ဓတ္ထသရိယံတိတေသောသရိယာယောပိသိမဘဝေကဘောကံတိန်ဇာတိဘိနိုင်ခမနာပရနာသရိယံဘောဓိပန္နံကေ မာရဝေဇယံတိုက်ပင်ယူတေညာနာပရိဝေဒာဓမ္မစက္ကပွားဒနာနဝလောကုတ္တရဓမ္မေတိသဗ္ဗေဘိမေဗုဒ္ဓကုန်ိအဝေဇေ ద్వ ါဝေသာတိယတိသူပဂရံတရေသူတိယမာရတေပြိတံကောရံတော်အာယသမအာနန္ဒာထေရဝိယကာရုညာစိတ်တံဥပတ္တိပေတ ्वा ဒီတိုင်အောင်ထာရာတိမှာရှင်အာနန္ဒာရဲ့နှလုံးသွေးပုံကိုပြတယ် ရဏနာသုတ်တန်ရွက်ဖိုက်တဲ့နေရာမှာဒါဒီလိုနှ nung ქვენ တာမဟုတ်ပါဘူးတခြားတခြားတော့သုတ်ပြီးတော့ဝိနေမြီတိပါဠိတုမစုံဘုံဓာဤပါဝသနာမုခပတေသနာစိတ်မှဖြစ်သောပါဠိတုတွေရွက်ပါသရစေတဲ့သရစီတဲ့ရှင်းရနေတာဒီအတိုင်းနှ nung ქვენ ပါတယ်ဒါပေမဲ့တခြားတခြားသုတ်တန်နေထဲမှာတော့တန်ဂိတိကာရကမထေတုကမပေါ်ပြဘူးလေဒီသုတ်တန်ရင်းတန်းမှာပဲအထာရတာထဲမှာမှတ်တမ်းတင်တာလေဒါကိုလေသိသရှင်လို့ဒီမှာပြည့်စုံဩတော်မှာပါပြီမှာအဲ့ဒီပါဠိရဲ့နောက်ဖက်ကပါလာ กฏิตินทราตัตเตตุสกวะลิตุเทวดายตานังประกณานติยายสาเวตาริยาปูเรโรคามโนุตตะทุพไกาปามูลตันติวิตันไปยาไคปามนดระดาเวติปรไตตัมปนามหิเอรินกถากะยตนะตุตตะอานาเสหะสัจจะวะล่ะกะเรเตยเตนเตนเปลี่ยนหน่อยดิสัจจะวะล่ะกะเรเตยเตนเตนเปลี่ยนน่ะพอ အနသရှိနေသောရဏသုတ်တံကိုရွတ်ဖတ်လို့ရှိရင်ဝေသာလီမှာသားမဟုတ်ဘူးအကုန်လုံးမှာအန္တေကင်းသွားနိုင်တယ်ဒါကြောင့်အဲ့ဒီလိုဂုံတုဝိသေသနဲ့ပြည့်စုံလာပါလေဆိုတဲ့ရဏသုတ်တံကိုငါတို့ရွတ်ဖတ်ကြဆိုဆိုပြီးတော့အဲ့မှာအုံရောဆိုင်ကာရအနေနဲ့ရေးထားတာအဲ့ဒီကာရပြီးမှနောက်ကပါကာရလာတော့ရာဏိန္ဒဘုဒ္ဓနှင့်သမာကရာနှင့်ဘုံမာနိဝါရာဏိဝါဟန်တလေကဘေဝဘုဒ္ဓသုမနာဘဝန္တုအထောပိတက်ကေစာသုဏန္တုဘာတိတာအဲ့ဒါက ကြာဏသုတ်တံကိုမယွတ်ဖမ်းမီတိဃာထာကိုရွတ်ဖတ်ခြင်းသည်၃၀ဒီဘုံမှာရှိနေကြကုန်သောဘတ္တဝါထေမာအိနိယအိဌာနသို့လာရောက်နိုင်သောပါမတိဝတ်နတ်ကောင်းနတ်မြတ်တို့ကိုဖိုက်မှန်တကပြုတဲ့ဂါထာတရားတော်နာဖို့အတွက်ဖိုက်မှန်တကပြုတော့ဒါတို့ကတသမာယိဘူတာနိသမေတသတ်ပေမိတ်တံကရောတံမာနုဿိယပဇာယဒီဝါသရတ္တောသဟာရန္တိယေပလိတသမာယိနေရကတာအပမတ္တာဒါကတော့ဘုရားရှင်ကနိုင်တိကိုမှာတဲ့ဂါထာ တဲ့တို့ဖျားတယ်ဆိုတာကသင်တို့လည်းပဲတရားနာယူကြ။အောဒီသူပြိတ္တားတွေမဟုတ်လည်းပဲယနာသုတ်တံကိုနာယူနေတဲ့ပုံကိုတွေပြတ်နေတဲ့ပုံကိုလေသင်တို့ကစောင့်ရှောက်ပြေးကြ။ဘာပြည့်လို့လဲဆိုလို့ရှိရင်ဒီပုံကိုတွေကသင်တို့ပုံမှာရံသူတွေမဟုတ်ဘူးသူတို့ရရှိတာတဲ့ကုသိုလ်ပို့တွေကိုသူတို့ကအမြတ်တန်ပြေဝေပြေနိုင်တဲ့ပုံကိုလေသင်တို့မှာကုသိုလ်တက်ရည်ပြုခွင့်မရတဲ့နိုင်တဲ့အရာတွေမျောမျောဆိုတာရှိတယ်။လူသားတရားအနေနဲ့သင်တို့ထက်ပါလွန်တဲ့ကုသိုလ်ကောင်းမှုမျိုးကိုပြုခွင့်ရတာမျိုးရှိတယ်။ တဲ့တော့ဏ္ဍီကပါရနာထေးမှာရဟန်းဖြစ်ကိုလည်းမရနိုင်။เนาะတခြားတခြားသောထူးခြားတဲ့ကုသိုလ်လေးကိုလည်းမရနိုင်ဘူး။လူသားတွေကပါရနာထေးမှာရဟန်းဖြစ်ကိုယူဝင်လို့မရနိုင်တဲ့ပင်တို့တဲ့ထူးခြားတဲ့ကုသိုလ်ထူးကိုရယူနိုင်သောပုံကိုလိုထမ်းမှာတင်တို့အမြတ်တန်ယူကြပါ။တင်တို့တွေသူတို့ကအမြတ်တန်ပြေဝေးရမယ်။ဒီတို့အမြတ်တန်ပြေဝေးတဲ့ရာနသုတ်တံပြဋိယကိုတန်ရွာ나ယူတဲ့ပုံကိုမှန်သမျှတွေကိုတင်တို့ကစောင့်ရှောက်ပေးဖို့အတွက်မြတ်စွာဘုရားကတိတ်တွယ်တဲ့နိုင်တွေကိုတိတ်တွယ်တဲ့ကာတာ။ပြီးမှနာကပါလာတယ် ရန်ကဲစီဝိတ်တန်စားသည်ဒါကတော့ဖယားကုန်းဖယားရဏာပြန်သိစ္စာပြူပြီးတော့အန္တရေကိန့်ဖို့ရသော်ပြတဲ့တိတ်တော်နဲ့ကာတာရဏတုတ်တံစုစုပေါင်းအလုံးမဏ္ဍကတာပါစိတ်ရှိကတာပါတယ်နော်ကြည့်တော့ဥစဉ်တဝရီမှာရှေးအာနန္ဒာနှလုံးသွဲမှုကစားပြောင်းအောင်မယ်တုတ်တံကနေနေစီရောကာတုမကိုခိုင်းဘူးနော်ဟုတ်လား

အာဘဥပပါရမီယောဒါသာပရမတ္ထပါရမီယောတိပဏိဒါနတောတိဘေဂရာမြတ်စွာဘုရားထံတော်ဘဝယ်ဘုရားဖြစ်ရန်စုတော်ပံ့သွားခဲ့သည့်ဘဝမှာပဋ္ဌာယသာ၍ဒါသာပါရမီရဥစ္စာသာမယပြည့်တိုင်ကာတော့ကိုပေရှက်စွန့်လွတ်ဖြစ်ခြင်းတော်မူခဲ့သောပါရမီ၆ပါးတော့ကိုလက္ခဏာဒါသာဥပပါရမီယော မြဲစိန္နာနာအင်္ဂရှိလေရရဆွမ်းလူဖြစ်ကြတော်မူခဲ့သောဥပပါရမီ7ပါးတို့ကို၎င်းတသဗရမတ္တပါရမီယောအသက်ကိုပဲမခမ်းမမဲ့ရရဆွမ်းလူဖြစ်ကြတော်မူခဲ့သောပရမိတ္တပါရမီ7ပါးတို့ကို၎င်းအီဒီအီတို့သမဋိန္ဒပါရမီယောအမြတ်ဆုံးစေသောပါရမီတို့ကိုအယသမအာနန္ဒောဣတရေငါတံဝိထုကံစီရှင်အာနန္ဒပရိမြတ်စီအာဝေဇေသောအာဝေဇေတိတတိတံပဇဉာဏ်ဖြင့်ရှင်း၍ကောင်းစွာမသွေဆင်ခြင်အောက်မဲတော်မူခဲ့လေပြီရှင်အာနန္ဒာ ဘုဒ္ဓရဲ့မြှုပ်ခဘာသေးတနာစိတ်တရားတွေကိုမယွတ်ဖတ်မိအခုရဏသူတ္တန်ကိုမယွတ်ဖတ်မိဘဲလို့အာရင်ပြုလိုက်တယ်ငါတို့ရဲ့အစိဉ္စတရားသုံးတော့ကထွက်တာဖြစ်ချင်းကိုတော်မြတ်ဒီဟောလွန်ကြီးတော်လေးသင်္ချေနဲ့ကဘာတသိန်းကာလထက်ကဝင်တော်မူခဲ့တဲ့ဒီပင်ဂရံမြတ်စွာဘုရားရဲ့ခြေတော်ရင်းမှာမိမိရဲ့ခန္ဓာကိုတရဖੈਂပြီးတော့ဘုရားဆုကိုပန်တော်ခဲ့တယ်အဲ့ဒီကစပြီးတော့ဒီပင်နောက်ဆုံးဝေဒနာရမန်ကြီးဘုရားတရားလေးသင်္ချေနဲ့ကဘာတသိန်းကာလအတွင်မှာ ဩဇာသားမယပြည်တိုင်းကားတို့ကိုပေးရှာစွန်လူပြီးတခါလာပါရမီ700ကိုဖြည့်ကြံတမှုခဲ့တယ်။မျက်စိนานာအင်္ဂါရှိလေရရဲစွန်လူပြီးတော့ဥပပါရမီ700ကိုလည်းဖြည့်ကြံတမှုခဲ့တယ်။အသက်ကိုယ်မကဲမမဲ့ရရဲစွန်နဲ့ဖြည့်ကြံတမှုပြီးတော့ပရမိတ္တပါရမီ700ကိုလည်းဖြည့်ကြံတမှုခဲ့တယ်။ပါရမီ700ပဲအယောက်အလာအမြတ်ပေါင်းရွှဲပြီးတခါလာပါရမီ30အနည်းငယ်ရသွားဖ ያ ဖြည့်ကြံတမှုခဲ့တယ်။950သတ္တုတခုလုံးလှမ်းပြီးတော့အံ့ပြူလိုက်ဒါဆိုကောလုံး ဖြစ်ဆုံးပါဣတိဤသောသမထသိတပါရမီအများ37ပါရမီတို့ကိုအယသမံအာနန္ဒောဣဒင်္ဂေါတန်ဝိတုကံတိရှားနန္ဒမရေပြတိအဝိဇ္ဇေတို့ပရိသမ်စဉဏ်ဖြင့်ရှင်ယေစဉျင်စိုင်းသောအဝိဇ္ဇေတို့မူပြီး၍ပြင်းစမာပရိဇာဂေဆွမ်းရှင်ကြီး၅ပါးကိုလည်းပဲအဝိဇ္ဇေတို့အဝိဇ္ဇီပရိသမ်စဉဏ်ဖြင့်ရှင်ယေဆက်လက်ပြီးအဝိဇ္ဇေတို့မူလိုက်ပြန်ပြီးဆွမ်းရှင်ကြီး၅ပါးစွာလည်းဒါနပါရမီရစပိဒါပဲမြဲသာမန်ပုဂ္ဂိုလ်တို့ မပြုတ်တော့မหลุด딴နိုင်တော့အလူကြီး၅မျိုးလို့ခေါ်တယ်။ကိုယ့်ဟာကိုယ်အဲ့ဒီကိတည်းကိုလိုက်နိုင်သလားမလိုက်နိုင်ဘူးလားဆိုရှင်းစားကြည့်ပြင်စားပါပြិဇာပါရမီ၄ပါးထဲမှာဒါနပါရမီထဲမှာဒီပြင်စားပါပြិဇာစွန်ချင်းကြီး၅ပါးဆန္ဒအကျွမ်းဝင်ပြီးသားဒါပေမဲ့တိပန်းမျက်ဆွာပြားကထုတ်ပေါ်ပြီးထေါ်တာတယ်စွန်ချင်းကြီး၅ပါးဆိုတာဥစ္စာတော်ရှင်ရ၃တော့ကတွေ့တယ်မျက်ဆွာပြားတိတ်တန့်ရှိတဲ့ကဘာတဲ့ကာလအတွက်မှာဘဝတိုင်းဘဝတိုင်းလှမ်းပြီးတော့ကြေးလိုက် အလွန်တရာပြ <S <s ုနိုင်ခင်းစွာသောပရေ තර ိုက်ဧကရိုက်စัจ java ဝိရိမေနရဲ့စေစဉ်ရှန်သာကိုစွန့်ပြီးတော့လေလူတန်းခဲ့ပါတယ်တဲ့။နရူကမြေမီတို့ရဲ့ပါသမိ ణి ကိုလည်းပဲအလူကံဘုက္ကိုယောက်လာတဲ့အခါမှာလူတန်းခဲ့တယ်။ဟောကဒနာပရိဇာကလို့ခေါ်တယ်။အလွန်တရာပြုနိုင်ခင်းစွာသောပရေ තර ိုက်ဧကရိုက်စัจ java ဝိရိမေစေစဉ်ရှန်သာကိုစွန့်လူလေခဲ့တာကဒနာပရိဇာခာလို့ မရှိမီတို့ရသသမိတွေကိုလူကံပုဂ္ဂိုလ်လက်ထေးမှာအနှဲပြီးတော့လူတန်းခေတာကပု္ဒ္ဒပြိဇာကဒါနလိုခေါ်တယ်တခါတိယတိချုဒ္ဒဘဝတွေမှာမရှိမီရဇနီးမယားကိုပဲနေရလူကံပုဂ္ဂိုလ်ရလက်ထေးမှာစွန့်လူခေတာတွေပါတယ်ဒါကိုပရိယပြိဇာကဒါနလိုခေါ်တယ်တိချုဒ္ဒဘဝတွေမှာကြမရှိမီရမျက်စိနာနာအင်္ဂါရှေလဲမျက်စိမမြင်တဲ့လူတန်းစားတွေတော့မျက်စိကိုထုတ်ပြီးတော့လူတန်းခေတာဘဝတွေညောင်းညောင်းဆိုတာရှိတယ်နော် အဲ့ဒီလိုဘဝပေါင်းများစွာတွေကအင်္ဂါရှိလက်တွေကိုဖြတ်လူပြီးတော့လူတန်းကြီးတဲ့ဘဝတွေဒါတွေကိုအင်္ဂါပရိဇာကလို့ခေါ်တယ်။နောက်ဆုံးအသက်ကိုယ်ပဲဆွန့်လူပြီးတော့လူတန်းကြီးတာရှိတယ်ရုံမဲဘဝတို့လှမ်းပြီးတော့ကြီးလိုက်နော်ဒါတွေက950ဘတ်ကူတေပုဂ္ဂိုလ်တွေအဲ့ဒီတည်းမှာအကောင်းလုံးပါတယ်ဒီတော့ပမာမာပုဂ္ဂိုလ်တို့မလူတန်းနိုင်တဲ့အလူကြီး9မျိုးကိုလူတန်းကြီးတယ်ဦးဇန်တော်အမရဘုရားမာဂန္တောင်ဆရာတော်ကြီးစမကိုရင်ဘဝနဲ့ခဏနေခဲ့သေးတယ်နော်အဲဒါတော့ဆရာတော်ကြီးပြောတာမှတ်မိတယ် ဘုန်းကြီးကတဲ့ကံကောင်းစရာလို့ဆိုလို့သိကြမှာပါအလုံးနော်အနော်စရာဘုန်းကြီးကမြတ်စွာဘုရားကိုဖညာဖြိပ်ပြီးမှជីညိုရမှဟုတ်ရှင်အာနန္ဒာလိုပဲအလုံးတို့ဘဝတုန်းကပဲချောင်းနှိုင်းလာတဲ့ဘဝကိုကိုရှင်သာတရားနဲ့ជីညိုရတဲ့ဟုတ်လားမင်းတို့ជីညိုတဲ့တည်းဆိုကြည့်ရင်ကိုပိုင်ဆိုင်ထားတဲ့ဌိနဆေးစဉ်ကိုစွန့်ပြီးတော့အများအတွက်ဆိုရင်လှူတမ်းပဲဆိုရင်ဒါလေးပဲဘုန်းကြီးလိုက်နိုင်ပါလိထင်ပါရဲ့တဲ့လူကလိုက်နိုင်ပါလိထင်ပါရဲ့နောက်တခါအပန်းသမီးကိုလူခန္ဓာတဲ့ပုဂ္ဂိုလ် ဒါကြတော့လေတော်နေတယ်မလွေဘူးတည်းလှူနိုင်ဖို့ဇနိမိယဆိုတာလေကိုကရှိထုတ်လှူတာတဲ့အလူကံဘုက္ကောလေအဲ့ရကြတော့သူကဓာတ်နဲ့ကိုထွက်ခုန်နိုင်တယ်တဲ့ဒါလည်းပြောတာဥစ္စာသဘောကြတယ်ကိုမလိုက်နိုင်တာကိုကြီးညိုတာပါတဲ့သူကအဲ့ဒီကစားပြီးတော့ဆရာပြောသားရအခုလည်းပဲစားပွဲထိုင်မှာပလာတဲ့တိုက်ဖို့နော်ပြင်စားမှာပရိသတ်ကဒါနာဆိုတာဒါနာကြီး၅မျိုးဆွမ်းခြင်းကြီး၅မျိုးတခုပါဝင်ကျင်ဒါကြောင့် ဒီစွန်ချင်းငါမနဲ့ပတ်သက်ပြီးတော့ဒါရှင်အာနန္ဒာနှနှုံသွင်းသလားဆိုတော့မဟုတ်ပါဘူးတဲ့လောကဒတာစရိယညာတတ္တစရိယဗုဒ္ဓတ္တစရိယငါတို့ရဲ့စင်ညာသုံးလောကအတွက်တမဆာဖြစ်တဲ့ကဘာသူကဘာသတ္တဝါတို့ရဲ့အကျိုးစီဝဝလုံးကားလေးပဲလောကဒတာစရိယအနေနဲ့ကြံ့ကြံ့ကျုပ်ကိုအာရုံမူခဲ့တယ်ညာတတ္တစရိယအနေနဲ့လည်းပဲငါတို့ရဲ့စင်ညာသုံးလောကအတွက်ဗျာရှင်ကိုလိုမြတ်တီပေါ်ဝါတိုင်းပေါ်ဝါတိုင်းမှာဆွေတော်ပေါ့မျိုးတော်ပေါ့တို့ရဲ့အကျိုးစီဝဝလုံးကားညာတတ္တစရိယနော်လူတိုင်းလူတိုင်းမှာကိုမျိုးကုတိရှိတယ် အဲ့ဒီလိုကိုယ့်လူမျိုးတွေအတွက်ကြည်ပေါ်ရကြည်ပေါ်ချင်ကိုကျင့်တာကိုညာတတသရိယာလိုခေါ်တယ်အလောင်းတော်ကြီးကတော့လူ့ဘဝမှာသာမဟုတ်ဘူးတရိုက်ဆံဘဝကိုလှမ်းပြီးတော့ကျေးလိုက်ခွေးဘဝလှမ်းကျေးမလားနော်သူနမာသူနခဆတ်တို့မာကပိနဆတ်တို့ကိုကျေးမှာဖြစ်တဲ့ရရဘဝတိုင်းဘဝတိုင်းမှာကို့အမျိုးသားကြီးရနဲ့ပတ်သက်ပြီးတော့ကာခွေစောင့်ရှောက်ဖို့နိုင်ဖို့အတွင်းကြံ့ကြံ့ကျူကိုအားထုတ်လို့မရတာကိုညာတတသရိယာလိုခေါ်တယ်သူ့ခွန်ရေးကိုရှင်းတိုင်းတိုင်းပြီးတော့အမျိုးသားကြီးကန်တာကိုလည်းရေလိုရှူနေတာတဘောကမကြဘူးနော်ဒီမှာညာတတသရိယာဆိုတာဒါပြောချင်တာပဲ ဒါကြောင့်ငါတို့ရဲ့စင်ကြသုံးလကားတို့တာဖြစ်ခြင်းကိုလိုမြသည့်ကဘာသူဘာသောတတဝအလုံးတို့ရဲ့အကျိုးစီပေါ်အလုံးကားလည်းပဲကြင်ကြံဂျိုးသောအာရုံရမှုခဲတယ်မိမိတို့ရဲ့ဆွေတို့မျိုးတို့ရဲ့အတူဂျိုးစီပေါ်တို့ကားလည်းကြင်ကြံဂျိုးသောအာရုံရမှုခဲတယ်နောက်ဆုံးပတ်မိတာရှင်ဉာဏ်တို့ရဖို့တို့ဘဝတိုင်းဘဝတိုင်းမှာကြင်ကြံဂျိုးသောအာရုံရမှုခဲတယ်ရလို့ရဇောဖျားတို့ရဲ့လောကတ္တဆရိယာညာတ္တဆရိယာဗုဒ္ဓတ္တဆရိယာဆိုတဲ့ဆရိယာဂုဏ်တော်ကိုလှမ်းပြီးတော့ရှင်အာနန္ဒာတချင်အရင်ပြူတယ်ဒါဝိလသမဟုပစ္စည်းမဘဝေ ကဘောကန်တေပစ္စည်းမှာဘဝစတာနောက်ဆုံးဖျက်ဖြစ်မိဘဝကိုလှမ်းပြီးတို့ကြည့်လိုက်ကဘောကန်တေမာတကရ69ခွအွာဆိုလပြည်နေမှာမြေတမရဝမ်းကြတဲ့မှာပြိတန်တွေနေတဲ့မြူခေတဲ့ပုံဒါလေးလှမ်းပြီးအရင်ပြူတယ်ဇဒိဆေလတိုင်နေပြိတန်တွေနေရမှုပြီးရဒေဝတာနဲ့ဒီဘက်ကပါတော့လုံးဝကြီးတာမို့အင်ဂျင်တို့နော် ဒီနေ့အင်ဂျင်ဘောနိုင်ငံမှာရှိနေတဲ့လုံနီသာမုံအင်ဂျင်တို့မှာမိရှူတန်ဆင် varphi မြေတော်မူတဲ့ပုံကိုလည်းရှင်းပြနိုင်တာမရှိနှလုံးသားဆင်ရှင်ပါတယ်အဘောကန်နေစာတေးအပိနိခမနာအပိနိခမနာစတာတိုးထွက်တတ်ပြုတာငါတို့ရေစင်ပြုံးလောကတော်ရပြည့်ရှင်ကိုရုံးမြသည်မဟာသက်ကြယ်64ရှိတ်ကကဆုံလာပြည်နေမှာလုံနီသာမုံအင်ဂျင်တို့မှာမိရှူတန်ဆင် varphi မြေတော်မူပြီးတဲ့နောက်တတအပြည့်တစ်စိ သောနယ်ရောက်တော့အခါမင်းဆက်တကမစံဘူးသောရာမသူပါသူရာမလို့ဆိုတဲ့ရွှေနတ်သုံးဆောင်မှာယသော더라မူပြုသောမောင်မအောင်၄တောင်ချံရပြီတက္ကလစัจ java ဝရိမင်းတို့ရဲ့ဆေစဉ်ရှန်တာကဆိုကြီးမှလန့်စွာသောမင်းတို့ရဲ့ဆေစဉ်ကို73နိုင်တိုင်းခန်းဆန်ဆာတော်မူပြီး၍တာဒီဆန်ရှင်ဖို့စေချောင်းထဲမှာမင်းဖြစ်လာတဲ့73နိုင်တိုင်းနဲ့ကြီးနာဆေစဉ်ခန်းဆန်ဆာအသက်ပြရောက်သွားတာ26နိုင် စေချောင်းတဲ့ရောက်တော့အကမြေစတဲ့ကမစံဘူးသောရာမသူပ္ပသူရာမလို့ဆိုတဲ့ရွှေနတ်သုံးဆောင်မရေပေါ်ရာမူရှိသောမုံမာပေါ်လေတုံရှန်ရံပြီးတခါလစัจကြဝိရိမေ၏အစီအစဉ်ရှင်းသာကဲ့သို့ကြည်မာလာစွာသောမဲလို့၏အစီအစဉ်ရှင်းသာကိုစေသုံးလိုက်တိုင်တိုင်ခန်းစားစံစားတော်မူလို့20ပတ်တူအပြင်26နဲ့ရောက်တော့အခါသူဩသူနာသူသေးယံဓမ္မကြီးလေးပါသင်တော်ပြီတခါလပောင်းဝေးကညာဖြစ်လာတယ်မာတဲ့ကလေးပြရောက်တော့လဲဆိုရင် ကိုစေခနခုတက်တော့အပြင်29ညအဲ့ဒီမှာဝါဆိုလပြီးနေရောက်တဲ့အခါမှာရာဟုလာကလေးကမွေးဖွားလာတယ်အဲ့ဒီရာဟုလာမွေးကွားတဲ့နေ့မှာပဲပန်ဝေကညာရာပြီးတော့တိုးထွက်တော့မယ်အဲ့ဒီရှိမှမြင်းဘူတက်လို့မရသေးဘူးအလောင်းတွေကဘုသူဝရိယာနေရာဟုလာမျက်နှာလေးကြည့်ရှင်လို့ဆိုပြီးပြန်သေးတယ်သူကနော်လိတ်ကလေးဖြွင့်ပြီးတော့ပုံထိပ်မတွေ့ဘူးမှာပေါ့နော်တရာတို့ထဲမှာလေ ဤလောနဈင်ညသောကတို့ དང་ ကားတို့ဖြစ်ခြင်းကိုရောမြသည်တတ်တူအပြင်သိကိုးနှစ်ယောက်သောကသူောသူနာသူတယံလို့ဆိုတဲ့တစ်ပတ်ကြီးလေးပါထင်တာပြီးတော့ဌိနဆေစဉ်ကိုစွန့်အပြီးတော့ကလားတိုးတဲ့တယ်မူခဲ့တဲ့ဘုံနှမ်းပြီးတဲ့ချင်းအရင်ပြူတယ်အဲဒီကနေပြီးတော့ကလားတိုးထဲ့တော်မူပြီးတော့အသောဘာသောကံရံမှာကရိက္ကာရံမှာဆက်ကလှူနိုင်တဲ့ဘာဝသင်္ကဝတ်စင်မြန်ပြီးတော့တရားပြုတော်မူခဲ့တဲ့ဘုံ လာပြီးအရင်ပြုတ်တယ်ပရာနာစရိယပရာနာစရိယဆိုတုဂရစရိယအကျင့်ကိုကျင့်တာပြောတာငါတို့ရဲ့စင်ညာသုံးလောကတို့ရဲ့ဆွာပြားသည်နှုတ်မှသောက်ရံမှာဂရိကာရပြန်မှာဆက်ကလူတန်းတဲ့ဖန်ဝသံဃာဝတ်ဆံမြတ်တကာလာနတ်နယ်မည် ठी နေဝဲကဥရဝေလာတောမြင်တာဝဲတန်ရှားတွက်စ6နေလောကလာပတ်လုံးခန္ဓာညို့ဝဲကြွေလုမကအာကုန်ခံအောင်ပယ်မှဆင်ပြုနေကြည့်တဲ့တုဂရစရိယကျင့်သူကိုလည်းပဲ ပိတာခံကြအသက်ပင်ကြောက်ကြမှုမကြောက်မရလက်မတော်မီဖြည့်စွာအာရုံမှုခဲ့တယ်ရှင်အာနန္ဒာအရင်ပြုတယ်ပတ္တဝရုကေတ္တ၌ဖို့အတွက်အများဆုံးပန်းတန်ကိုရောက်ရှိနိုင်ဖို့လည်းမြတ်စွာဘုရားပြောလှောင်လန်းလာလဲဆိုတာအကုန်လုံးဘုရားမဖြစ်မိတာပဲရှင်အာနန္ဒာအရင်ပြုနေတယ်ဒါကြောင့်ပရာဏဆရိယဒုကရစီယ၆၌တည်နေတဲ့ဉာဏ်ချင်းကိုအာရုံမှုတဲ့ပုံကိုအာရင်ပြုပြီးတယ်အနောက်ပရာဏဆရိယပြီတပါ့ဘောဓိပန်လင်ကြီးမာရဝိဇယ အဲ့ဒီကမာတေဂရိတ်တရား၃ခုကဆောင်းလာပြီညိရောက်တော့မာဘောဒီပဲဆိုမကြွမိအဲ့ဒီဥရလာတောင်တန်းအတိုင်းဒီဘက်ကိုကြွလာတဲ့အခါမှာဒီကနေ့သူဇာတာရွာရဲ့အနိနာရောက်လာပြီအဲ့ဒီမှာညုံ့ဝဲအောင်ပါဘသူလူတန်းနဲ့ဆွမ်းဖုံးပေးတော့သရေသမီးသူဇာတာရွာဟုတ်လားသရေသမီးကပြောတာဒီနေ့အဲ့ဒီရွာရောက်ကြည့်တဲ့ပုံကိုစိတ်တန်တော့ကြာသွားလိမ့်မည်ရွာတွေကဖျက်ရှင်စင်မကောင်းဘူးเนาะ gain အဲ့ဒီရွာပြတ်သွားတယ်ဆိုတော့ အဲ့ဒီမှာညောင်မေအောင်မှာသူစားတာဆက်ကလှူတန်းထားတဲ့ဆွမ်းကိုပုံပေးတယ်အဲ့ဒီမှာတော့ဖရမိုင်းနေတယ်မဟုတ်ဘူးပေါ့နော်သူကပົ້າစုပိုင်ထားတာကိုပົ້າစုပန်လို့တာကလေးကမွေးဖွာလာတယ်ဒါကိုရပြီးတော့စုတ်ပြေးတဲ့ညောင်ပဲဒီနဲ့ကြီးကငါ့ကိုမှတယ်ဆိုပြီးတော့အဲ့မှာပြူခွဲနေလာပြီးတော့ဆွမ်းကတ်တာပေးနေတော့မာတကလေးတရားသုံးခုကစုံလာပြေးနေနော်လာပြေးနေနေလေးပဲရှိန်စောအဲ့နားနဲ့ပိုင်ရှင်ကနနာရှင်လိုက်ရှင်အဲ့ဒီဆွမ်းကောမြတ်စွာဘုရားပုံပေးပြီးတော့ညနေရှန်ရှင် ဒီဘက်ကတௌတိယပေါင်းစင်လူတန်းတန်းနဲ့မြေရှိဆုပ်ကိုအလူကအနောမသောကံ့ရန်ပါဒီဘက်ကပါနေတိုင်းဇာရမြိတ်ရှိတယ်နော်နေတိုင်းဇာရမြိတ်ကိုဖြတ်ကူးပြီးတော့နောက်ဘက်ကပါလေမာဘောဒီမန်နဲ့ဖရဲပွင့်တယ်ဘူးနဲ့နေရာထိုင်တာအဲ့ဒီမှာကစုံလဆိုတော့မိုးမရွာသေးဘူးအခုလေသွားကြည့်ဖို့ဟုတ်လားဟောမှာမိုးမရွာသေးတော့ရေကြီးကုန်ရှိဘူးနော်နှဝါသောကံ့ရဆိုပြီးရေရှိတာမှမဟုတ်တာအဲ့ဒီနေတိုင်းဇာရမြိတ်ကိုမြတ်စွာဘုရားရှင်ရဲ့ခီးနဲ့ဖြတ်ပြီးတော့ ဘဝဘောဒီပြင်အောင်မအဲ့ဒီမှာမျက်စွာဘုရားတရားထိုင်နေပို့အဲ့ဒီနေရာမှာသူဆုံးပြတ်ရင်ရှာလိုက်တာဘုရားမဖြစ်မခြင်းဟောဒီတိမ်မဲလေခွေကိုငါပေတော့မှာမပြတ်တော့ဘူးလို့အဋိဋ္ဌာန်ပြီးတော့လက်မှာပါလာတဲ့မျက်ရှိစုကိုခြေဖြန့်နေတဲ့အခါမှာအပ္ပရာဇိတပန်လန်ဆိုတဲ့ဗါလဲရတနာ9ဘဝပြည်ပြီးတော့ပန်လန်တကူပေါက်လာတယ်အဲ့ဒီပန်လန်မှာထဲခွေဖွေနေတဲ့ဘုဆယ်နေမွဲပြီမာနာကြီးရောက်လာတယ်မာနာကအောင်လေပေါ့ နာဒီဝါပုတ္တမကိလေသာမခန္ဓာမမေစုမပြိသင်္ గర မစတမ9ဘောက်အောင်။နောက်ဆုံးအဲ့ဒီမှာညာဥယျာရှင်မှာပုပ်ပင်နိဝသဉဏ်ရရ။ပုပ်ပင်နိဝသဉဏ်ဆိုတာအတိတ်ဘဝကကိုဖြစ်ခဲ့မှုသောခန္ဓာအဆိုင်ကိုပြန်ပြီးတော့အောက်မေ့နိုင်တဲ့ဘေဘဝမှာငါဘာဖြစ်ခဲ့တယ်ဘေဘဝမှာဘာဖြစ်ခဲ့တယ်စသည်ဖြင့်အကွလုံးပြန်ပြီးတော့သိမြင်နိုင်တဲ့ဉာဏ်ပုပ်ပင်နိဝသဉဏ်။ဒါဘာကြောင့်မဖြစ်သေးဘူး။ဒီဉာဏ်ကိုရင်ရတယ်။ပြီးမှညာသန်းကောင်းညာရှင်မှာဘာရလဲဆိုတော့ဒိဗ္ဗစကုညာ။ဒိဗ္ဗစကုညာဆိုတာဏတ်၏ပတ္တာစကုခဲ့သောပိုက်ပြဲစိတ္တံဖြစ်အကွလုံးကိုမြင်နိုင်တဲ့ တရဝါရေစုတေခါနီးသရဝါပရိသန္နေခါနီးသရဝါဒါဒီအာင္င္ကိုလှမ်းပြီးကြည့်နိုင်တဲ့ညာမျိုးကိုပါလေတိဗ္ဗစကုညာတချို့အထာဂရတိမှာသုတုပပါဒညာလို့ဒီအမိန့်လေးသုံးပါတယ်အတူတူပါပဲအဲ့ဒီသုတုပပါဒညာတိဗ္ဗစကုညာဆိုတဲ့ဒီညာကိုရပြီတဲ့နောက်နောက်ဆုံးဆက်လိုက်ပြီးတော့တရားဘာနာနှလုံးကျင့်သုံးပွားများအားထုတ်လိုက်တာအဲ့ဒီလပြေနေကလပြေကျိုးတရားဖက်ကုခာနီအာယုံတက်တဲ့အချိန်ဒီကနေ့ကျင့်သုံးနေတဲ့ ကပ္ပဂဋိတပတ်မှတ်တဲ့အရာဆိုလာဘျိုတရေဖက်ရောက်သွားပါပြီ။ဥစဉ်ရသနာကအယုံတက်နဲ့ပိုင်ချတယ်။လာဘျိုနေနဲ့လာဘျိုတရေဖက်ကိုဥက္ခာဏီအယုံမတက်မီစကုစက်အချိန်မှာပြတ်သွားဖ ያ အရတ္တမဲ့အရတ္တဖို့တိုက်မိတဲ့ညာကိုရတယ်။ဒီတော့ဖညာမဖြစ်မီအဲ့ဒီမှာမာရဝိဇ္ဇန်တိုက်မိတဲ့ညာနာပြိဋကဝေဒန်ဆိုတဲ့ပုံမှာရှင်အာနန္ဒာနှလုံးသက်ဆိုင်ရှင်မတို့မှာအကုန်လုံးပတ်ငားတည်းရဲ့စိညာသုံးလကတွေ့တာပြချင်ကိုတော်မြတ်ကြီး အာသဂရယ်တရား၃ခုကဆုံလာပြီညဥယျာရှိန်ပုပ်ပေနေဝသညံပန်းကောင်းရာရှိန်ဒိဗ္ဗစေကုအပညာကိုရတယ်လာပြေရတရားကနေ့လာပြေနေကနေ့ပြီးတော့လာပြေရတရားနေ့ဖက်ဆိုကုခာနေအယုံတက်ခာနေအရှိန်မှာထောင်ပေါင်းရာကိလေသာတွေဝါဒနာနဲ့တော့ပေသာပြီတကားအရတမေညာပိုင်းမိတာွှညာတွေကိုရတော်မူခွေးတယ်ဒါတွေကိုလည်းရှင်းရတယ်မဟုတ်သေးအယုံပြူသေးတယ်နောက်ပါလည်းအယုံပြူသေးတယ် သဗ္ဗိညတဉာဏပရိဝေဒ။ဟော။မဟာဝိဇ္ဇန်တဗ္ဗိညတဉာဏပရိဝေဒဏမစေကဘွားတဏနဘဝလောကုတ္တရာတံမိတိဒီလိုသွားတာ။ငါတို့ရဲ့စဉ္ညာသုံးတော့ကထွယ်တပြရှဲကိုရုံများသည့်ဘောဓိပင်အောက်မှာပုတ်ပေနိဝါသညာတေဘဆုံးရှင်အာသွင့်ကညံလို့ဆိုတဲ့ပုฏิအားဆိုတဲ့ဝိဇာသုံးပါရရှိပြီးတဲ့နောက်မဟာဘောဓိပင်အောက်မှာခုနှစ်ရက်တိုင်တဲ့တနေ့သုံးတော်မူတယ်။အဲဒီကနေပြီးမှအရှိပဲအလံချည်လိုက်အာနိမိတာတ္တဟာ အဲ့မှာ9ရက်စသည်ပြန်စူးစူးပေါက်99လေး56ရက်ဒီဒီတတ်တာဘတ်တာဟာဆန်းနေမှုတယ်တော့အဲ့မှာဂျီဟောပြန်ဟောစရာ၄မြားချမ်းသေးတယ် gain အဲဒီကနေယနာသုတ်တယ်မှာပါတာလောက်ပဲအရင်ပြောလိုက်ဘယ်ရောက်သွားလဲဆိုရင်ဓမ္မစက်က بوا တနာပြတ်သွားမယားဖယားဖြစ်တာကလာပြနေအဆုံးလာပြဓမ္မစင်ကြာဟောတာကဟောဆိုလာပြစူးစူးပေါက်ရေပေါက်62လားပေါ့နော် တရားငါရကျစဉ္ညာသုံးလကတွေ့တာဘုရားရှင်ကိုရုံများသည်ဘုရားပြေတော်မူပြီတဲ့။မဟာဗောဓိမန္တေပပ္ပလီမပတ္တပတ္တာဌာန99စံပြီးတခါလာ။ဓမ္မစကပဝတနာသုတ်တံဟောဖို့တို့အတွက်ပါရဏသီဖြာသွကြွာလား။အဲ့ဒီမှာပါရဏသီပြည်ရဲ့အနိဖြစ်သောမိင်္ဂရာဝင်ရကုန်သားမို့စုံရင်တော်မှာဒီကနေ့ဘုရားပွင့်တော်မူတဲ့မဟာဗောဓိမန္တေမှာကြည့်ရစေချက်ယူတာဝေကွာတယ်။အဲ့ဒီစေချက်ယူတာဝေကွာတဲ့ ပါရဏေဒီမျိုးရဲ့အနိမ့်အမှရှိနေတဲ့မိဂရာဝမှာပြဆွာဖျာပါဟုတ်တော့ဓမ္မစကပဝန္နသုတ်တံဟောတော်မူတယ်။ဒါကြောင့်ငါရိယာစိညာသုံးလောကအတွက်တပျရှင်ကိုတော်မြတ်ဒီပွင့်ညာစုသိညာဘုရဲ့ကြည်ဖြူနဲ့ဆိုဟောကြားမြဖြစ်တာဓမ္မစကပဝန္နသုတ်တံကိုလည်းပဲ၊ကွံ့နေညာဝတ်ပါမှုပြုသောပြင်စဝေထေယမြိကိုဥတေခောင်းပြအမှုထာပိသက္ကာလဟောကြားလေးကကျူးရံတော်မူခေတယ်လို့ဒါကိုလည်းပဲရှင်အနန္ဒမထေတချင်အာရင်ပြုတယ်။နဝလောကောတရာတံမီ အာရမေဆညာသုံးလကထွဒါပြရှင်ကိုရုမြသည်မက်လေးပါဖိုးလေးပါနိဗ္ဗာန်လို့ဆိုတဲ့။နောက်ကလောကုတ္တရာဓမ္မ5ပါးသောလောကုတ္တရာတရားကိုလည်းပဲကောစတာဒေဝနာဘာဝနာဒေဝနာလို့ဆိုတဲ့အာတိယနာ2ပါးဖြင့်အမည်သာဝရထုံမှွှန်းပြီးသကားလားနေရမှုတည်းမြတ်စွာဘုရားပါလေလို့စသည်ဖြင့်ရှိသမြအောင်သောအလောင်းတို့ရဲ့ပြဇွာပြရကုံတော်အနိုင်တတို့ကိုပฏิတန်ပစေညံဖြင့်ရှင်၍စင်ရှင်အောက်မြေပြီးမှရှင်အနန္တပရိမြတ်တိပါဟုရွတ်တော်ယရနာတုတ်တန်ကိုရွတ်တယ် တစ်ဖက်မှာပြန်ရှင်ကုံကိုအာရုံပြုတစ်ဖက်မှာဒုက္ခရောက်နေတဲ့တာဝါဘုရားမှာကရုဏာဘာဝနာပွားပြီးမှဘာရွက်တော့ရာနာနာသုတ်တံကိုညီသုံးညာပန်လုံးတစ်ခေါက်ပြီးတစ်ခေါက်ရွတ်တဲ့အဲဒီတစ်ခေါက်ပြီးတစ်ခေါက်ရွတ်တဲ့ကာထာလေးဒီမှာကြည့်စုစုပေါင်းပေဃစာရွတ်တော်ရာဏိန္ဒဘူတာနိသမာကရာနိဒီကစပြီးတော့ရွတ်တယ်အဲကရာဏိနာဘူတာနိသမာကရာနိဘုံမာနိကွာရာဏိနဝန္တလိကေသပိဝါဘူတာသံဃရာဘဝန္တုတောပိတေက္ကစာသုဏန္တုဘာတိတံဒါကတော့ပမာရိဝတ်နက္ကောနမြတ်ဒီကို ယနာဖိုက်တယ်တသမယဗူဒာနေသာမီတာသဗ္ဗေမိတံကရောသာမရုတ်တိယပစာယအတိဝဆာရိုက်ဒေါသဟန်တေယေပလင်တသမိုင်းနေရခရအပမတာဖြင့်လူတွေကပင်နေတူကိုဥဒုက္ကမုလောက်တဲ့လောက်တဲ့အမျက်ဒါပြေွေကြသည့်အတွဲကြောင့်ပင်နေတူကလည်းပဲဒီလူပုဂ္ဂိုလ်တွေကိုယနာသုတ်တန်ကိုရွပ္ပန္တရစေနေယူနေကြတဲ့ပုဂ္ဂိုလ်နဲ့ပုဂ္ဂိုလ်နဲ့မှန်သမျှတွေကိုအပြန်အလှန်ကျေးဇူးထောက်စားတဲ့အနေနဲ့စောင့်ရှောက်ပေးကြဖို့အတွက်တိတ်တွင်းတယ်ပြီးမှပါဆက်ပြီးတော့ရွတ်တယ် ယံ gainsi vaiṭṭan ida vāhu raṃ vā deggi tuvā yaraṇana panīdāna ro tama aḍi taragareṇa idaṃ bi boudheraṇa parīda itena taisena tuvādi hoḍu yaraṇaduttaṃ sei ga dikāma sada taisa byuḍa go no di yangasi vaiṭṭan ga ba ne taisa byuḍa le suyin bhaya go bhaya yaraṇana pye taiṭi bi ma veedali pīdu pīda ne da ga ba tu ga ba do pattawa ālaṃ saññā wala taisa taing te ma si ne ja go na bya ma ālaṃ berdoa ကျမ်းမာစေဖို့ချမ်းသာစေဖို့အန္တေကင်းကြောစေဖို့တဲ့သေစာပြုတ်တဲ့ကာထာကိုရန်ကင်စီဝိတန်ကာထာပြန်ပြရဲ။အဲဒီတက္ကာတာလောက်တော့ဥစဉ်လိုကြิญယူကြည့်အောင်နော်။စစ်ရှိကာတာတော့မပြီးနိုင်တော့သေချာတယ်နော်။အဲ့တော့တရားတော်နဲ့တက္ကမကြီးရွှေစွမ်းလေးကျင့်နိုင်ရမှာပေါ့နော်။ဥစဉ်ရတဲ့အရှင်းလေးတို့ nice ကွက်တိဖြတ်ပလိုက်တော့မ။ကဲရန်ကင်စီဝိတန်ဣဒဝဟူရာဝသက်ကေသူဝါရာနာပဏိတံ နန္ဒာမဟံအတ္တိတရာဂတေနဣဒဗိဗုဒ္ဓေရဏပဏိဒံဣဒေနသေသေနသူဝတိဟောတုအနက်ကြည်ညူကြရ။ယံကိံစေဝေတံဣဒာဝဟူရံဝါဣဒာဝဣလူပြေနိုင်၎င်းဟူရံဝါငကားပြေကလုံးပြေစသည်내၎င်းပတ္တိသူဝမဘုံညဝကုဏ္ဍကဝံကြောင့်ဘုံဆောင်ရက်တဲ့နတ်နတ်ပြေပြေတို့내၎င်းယံကိံစီကျွမ်းမြေအုပ်တော်လုံးဆံတဲ့ဖြစ်ကုံသောဝိတန်စီတိ ပဒိသံစဒိကွန်းတို့ရွှေလန်းနှဲ့သက်စုံဝဲမြန်တို့ခြင်းကိုလည်းဖြစ်စေတတ်တာသောပဏိတံအဋ္ဌကန္တမနာပဖြစ်ရသောဘဝလည်းဖုတ်တယ်ဖုတ်တယ်တဝေါလျံသည့်မြိုမှန်ဇာတိလောကီယရဏထုမြာသောတောယရဏချွေးငွေစင်ကျောသောမြပြလာသောအကျင်လောကီဥစ္စာယနာသည့်အတ္တိပန္တိလောကမှာမှမန္တေရှိကြပါ၏ကုန်တို့ဤတရားကြေနအတိသောဘနမဏိဇောတရတိလောကအနိကုသိယဝူဖြစ်၍ သံဓုဗမမညတံယတနာခောဘောတံပါးတပြိုလာတော့ငါတို့ကျေးဇူးလို့ရှင်ပြခြင်းကိုရမြနဲ့သမန်ဒီမြလေးတော့တန်ယရနာမြပြလာစွာလောကီဥစ္စာယရနာဆိုရလဲပဲနာနဒီနောနအတ္တိမရှိ၏ကစဉ်ဆက်မိုက်ဣဒံဘိဗုဒ္ဓေအယအေဝါဘုဒ္ဓောဇာတိအာနာဝိတယဟုတိုက်တာနာလောကတာ၌လူနမြမတတ္တဝါတွေညွှော်ယွတ်ဥက္ကိအလေးမြပြုတဲ့တော့ငါတို့ကျေးဇူးလို့ရှင်မြတ်စွာဘုရားဒီသားလေးအနိတံဝိသိတတာတအတိအတာမောလီသောပင်ဖြည့်၍လောကီဥစ္စာယရနာတို့တဲ့အလွန်အလွန်သူမြပေတတ်သော யரன ံ பிissuபானே သန္တာအချုတုဒရတုအမြန်တို့ဝေယာကိုဂွွင့်ရအဆိုင်လောကုတ္တရာယရနာကြီးအမှန်ဖြစ်ပါပြီဧဒီနာသိစ္စာဝိစေနာဤတို့အမှန်သာဝေစီပနာမသိစ္စာသောကိုပျောသောလျောက်တော့ပူသောရပါလီတော့ကြောင့်ပါဏီနံဝေသားလီပြီသူပြီသောစာတို့၏အလုံးစုံများသောကဘာသူဝါသောတတောအလုံးတို့အားသူဝါជីပေသုံးပါးကဲကွာဉာဏ်မှရှင်းသာရှင်းသည်ဟောတုဘဝတုမှောက်ချမသွေး ဖြစ်ပါစေတည်ပါစေအာသုတ်အဲ့ဒီရံကဲစိဝိတ္တအသရှိတော်ကာထာကကာမလောကယီထေမှာရှိနေသောမြတ်စွာဘုရားတည်ဟူသောဗုဒ္ဓယရဏာဟာလောကီယရဏာတွေ ਨੇ ပေလုံးမှာမနှိမ့်စိုက်တဲ့ယရဏာဖြစ်ပါတယ်လောကီယရဏာတွေဟာပေလောဝိတ္တံဘုရှိတယ်ဆိုပေမဲ့ဘုရားယရဏာ ਨੇ နှိမ့်စောက်လို့ရှိရယ်ပေလုံးမှာ နိုင်စားလည်းမရအပ်တော့နိကြတော့ယန္နာမျိုးဖြစ်တဲ့ဤမှန်ကန်သောတိစ္ဆာစကားကြောင့်ဝေဒာရိပီဒဝေဒစာတွေကပါဒီဘာသာစကားမှာဆိုကိုရှင်းသာစေဖို့အတွက်ရှင်အာနန္ဒာကအကြံပါစေသည်ရှင်းသာစေသည်အ getElementById တိုင်တည်တယ်။ရှိဥစွာဘုရားကံတခုထောက်လိုက်နောက်ပိုင်းမှာကဘာသူဘာသောတတ်တို့အလုံးအန္တေကဲရှင်းသာစေဖို့အန္တေကဲပြီးတော့ရှင်းသာစေဖို့အတွက်ကောင်းကျိုးမင်္ဂလာပြည့်စုံဖို့အတွက်တိစ္ဆာပြည့်တဲ့ကာထာဒီတော့ယန္နာတုတ်တန်ကိုရွတ်ဖတ်တဲ့အခါမှာအကုံလုံးကိုအနဲ့မထင်ရှင်နေပူဇန်သတိပင်ရှင်တာက ဣတံ भी ဗုဒ္ဓေရတနာပတိတံဆိုတဲ့ဗုဒ္ဓေပါတိုင်းပါတိုင်းတာမျက်စွာဖြည့်ရဲ့ဂုံတို့ကိုတိုင်တေပြီးတော့အလံကပါသည်ကပါသောအံရိကန်ရန်စုရှင်းပြီးကောင်းယောရှင်းတဲ့မင်္ဂလာနဲ့ပြည့်စုံစေဖို့အတွက်သိသပြုတဲ့ကာထာဖယားကုံဖယားရနသိသပြုတဲ့မှာအဲ့ဒါဣတံ भी ဓမ္မေရနာပတိတံလို့ဓမ္မေဆိုတဲ့သကလုံးပါတိုင်းပါတိုင်းအဲ့ဒီကာထာသည်တရားတို့ရဲ့ဂုံတို့ကိုတိုင်တေပြီးတော့ကပါသည်ကပါသော အန္ရေကယရန်စုရှင်းပြီးကောင်းရွှေရှင်းတာမင်္ဂလာနဲ့ပြည့်စုံစေဖို့အတွက်သိသပြုတဲ့ကာထာလိုအရင်ပြပြီးပြောဖန်နေဖို့အရေးကြီးပါတယ်။အိတံပိဖန်ဂေရနာပနိတနောဖန်ဂေဆိုတဲ့စကားလုံးပါတဲ့ကာထာတိုင်းကာထာတိုင်းဒီပန်ကာတို့အရှင်စီမြတ်တို့ရဲ့ဂုဏ်တို့ကိုတိုက်တည်ပါသောအန္ရေကယရန်စုကျမ်းပါစေဖို့ရှင်းသာစေဖို့သိသပြုတဲ့ကာရာဖြစ်တယ်။ဒီလောက်သိထားရင်ကာရာတိုင်းကာရာတိုင်းမအရင်ပြလို့မရနိုင်ဘူးလား။မရပါဘူး။ရနိုင်တယ်။အဲ့ဒီတည်းမှာနောက်ဆုံးကလာတဲ့ ရန်ိန်တဗုဒ္တာ ਨੇ အစရှိသောကာထာပုံပုကာတို့ရနာပိဋကနောက်ဆုံးကာထာပုံပုကာဖျားဟောကာတာမဟုတ်။တကြံမှင်းကြီးရွဆိုတဲ့ကာထာဖြစ်ပါတယ်နော်။အဲ့တော့ရွပတ်တာကတော့အကုန်လုံးရွပတ်ပေါ့။ဒါပဲမေးအဲ့ဒီမှာအီတံပိဗုဒ္ဓေနပဏိတံပါရင်ပါရင်ဒါဟာဖျားကုံကိုတိုင်တည်ပြီးတော့သိဆာပြူနေတယ်လို့ဒီလောက်တော့အရင်ပြူ။တံမေရဏပဏိတံပါရင်ပါရင်တရားကုံတို့ကိုတိုင်တည်ပြီးတော့သိဆာပြူနေတယ်လို့မဝံကြီးပါလာရင်ပါလာတယ်။ပိုင်းခာယနာကိုတိုင်တည်ပြီးတော့ အ်သ်သပ်ပတ်သာသတ်စ်ရ်ကပပ်အ်ခအသ်သပမရပသကသ်သသ်သသရတ်ရမုက်သသ်သသသ်တမ်ရ်ပ်ပာသ်သ်နော်မသတစာသည်မေသ်သ်ပသ်ပပပသပသစ်မ်ရသ်သ်ပ်ပုစု်တ်ပုစ်တိုင်မါ။ ဒီချမ်းအနန္ဒပါတိနှလုံးသွင်းသလိုနှလုံးသွင်းတဲ့ဘုအမဒမ်မအရေးကြီးတယ်ဆိုတဲ့အကြောင်းကိုထာရမတ်ရှေ့ပြားထားပါဗါဒိရဲ့ဥစံတို့ရံငယ်စီဝေတံတခါတာတို့ပြီးသွားပြီဗောနော်အဲ့တော့ကျန်တဲ့ပါဠိတော်ကိုလည်းပဲဥစံတော်အဆာအဆုံးညီးလို့သွားလို့မရဘူးလားရပါတယ်เนาะရံငယ်စီဝေတံကစိုက်ပူဇော်ကြည့်အောင်အဆာအဆုံးရံငယ်စီဝေတံဣဒာဝါဟုရံဝါပကေသူဝါရာရဏပဏိတံ နာတော်သမအာတိတထာကတိနာဣဒံဘိဗုဒ္ဓေရဏပဏိတာဣเตနာသိစေနာသူဝတိဟောတုခယံဝိราကံအမတံပဏိတံရတ္ထဇ गा သัจจမူနီ तमाहितो 나တိနာဓမ္ मेना तमा တိไ gainsi ဣဒံဘိဓမ္မေရဏပဏိတံဣเตနာသိစေနာသူဝတိဟောတု ယံဗုဒ္ဓတိတောပြိဝဏယိသူစိံသမာတိမာနတရိကိညာမာဟုသမာတိနာတေနာသမောနာဝေသတိဣရာပိဣဒံေရနာပတိဒာဣဒေနာသေစေနာသူဝတိဟောတုယေပုက္ခလာအတ္တသတ္တံပတ္တာသတ္တရိဣဒာနိယုက္ခာနေဝန္တိတေတခိနိယပုဂရသာသဝက ဣတိသူဒိနာနေမဗလာနိဣဒံပိ तङ्गे ရဏပဏိတံဣတိနာသေစိနာသူဝတိဟောတုယေသုတ်ပယောတာမရတတံလီန नैगा မိ नो गो ဓမ္မာသာ தனमि တိပတ္တိပါတအမတံဝေဂေရှာလတ္တမူတနေဗုဒ္ဓိပုံစမာနဣဒံပိ तङ्गे ရဏပဏိတံ ဣတိနသိသေနာသူဝတိဟောတုယေရင်တခီလောပြဝတိတောတိယာသတုံဝိဝတိဟိအာသပါကံပိယောတတုပမန်သဘုရိသာဝဒာမိယောရယာသိသနိအဝေစာပတ္တိဣဒံဘိသံခေရဏပဏိဒံဣတိနသိသေနာသူဝတိဟောတုယေရယာသိသနိဝိဘာဝယန္တိ ကံ వీ ရပြေညာသုတေသိတာနိကိ ंसा ဘိတေဟောတိဘုသာပမတ္တာနတေဘဝံအဓမ္မမာတိယံတိဣရာဘိတံ गे ရဏံပဏိတံဣန္ဒနာသိစေနာသုဝတိဟောတုဘာဝတတတနာသမ္မာဒာယတရားသုဓမ္မာသိတဘဝံတိတေကာယအတ္တိဝိသိကသိတ္တံသာ တိလဗတံဝါဘိရတ္တိကိစီသရူဝါဘာယိဟိသဝေဘမုတ်တောစေဇာဘိထာတတိအဘဘကတောဣရာပေတံခေရဏပဏိတံဣဒိနသေသေနာသူဝတိဟောတုကိ ंसा ဘိဒောကမ္မကရောတိဘဘကာကာယိနာဝါစာဥဒ ಾಸ ေတသာဝါအဘဘသောတတ္တပရစ္ဆဒာယ အဘဘာတာတေတ္တာဝရတဝုဒ္ဓဣဒံပေသံခေရဏပဏိတံເရဏသေသေນະသုဝါဒီໂဟုဒုဝနပဂုံဝေຍထာဘု द्धि တက်ເກဂိမာနမာသေးပဒမသမိန်ဂိမိတတုပမံဓမ္မဝရံအရေသိເိဗန္နာဂမိပါရမဟိတယာဣဒံပိဘုဒ္ဓေရဏပဏိတံ

အိဗတေတိရာရာယံပရိဘောဣဒဗိတံဃေရဏပဏိတံဧတေနသိစေနာသုဝတိဟောတုရာဏိန္ဒဘုတာနိသမဂတာနိဘုံမာနိငွာယာနိဝဟန္တဣခေတရာဂတံဒေဝမရုပတာပုဇိတံဘုဒ္ဓါနမတမ္မသုဝတိဟောတုရာဏိန္ဒဘုတာနိသမဂတာနိ ဗုမာနိဝါရာနိဝါအန္တလိခေတရဂတံဒီဝမနုသာပုဇိတာဓမ္မနမသာမသူဝတိဟောတုရာနိန္ဒာဗုဒာနိသမဂတာနိဗုမာနိဝါရာနိဝါအန္တလိခေတရဂတံဒီဝမနုသာပုဇိတာပင်္ဂဓမ္မသာမသူဝတိဟောတုသာ ပြန်ရှင်အာနန္ဒာဘေနရာရောက်နေတဲ့လှန့်ကြီးအောင်ဟုတ်လားနိုင်နွယ်တွေမှာပဲရှိသေးတယ်နော်ရှင်အာနန္ဒာဘေဒီမှာရွက်နေတော့ဝေသားလီမျိုးရတတိုင်းသုံးထပ်ချင်းမှာကြမ်းမလန်တစ်ခါဝေးတစ်ခါရွက်တော့မရှိသေးတယ်အပြင်းမယောင်းသေးဘူးအဲ့ဒီလိုရှင်အာနန္ဒာကရန်ကင်းစိဝိတံစားလေသည်နဲ့တပြိုင်တည်းဝေသားလီမျိုးရတတိုင်းသုံးထပ်ချင်းမှာလူတွေကိုနှောက်ရှက်နေသောမြေပုပ်လူတွေတစ်ခါလေးထွက်ပြေးကြ တိလွန်နေရှာနန္ဒကြီးသုံးယောက်ပါလွန်တစ်ခေါက်ပြီးတစ်ခေါက်တစ်ခေါက်ပြီးတစ်ခေါက်ရွှေဖတ်သရစီအဲဒီဝေသာလီနိုင်ငံထဲမှာယောဂာဝေရဏကြာရောက်နေတဲ့အဖိုးကြီးတွေအဖိုးကြီးတွေကလေးသူငယ်တွေတစ်ခါတည်းအကုန်လုံးယောဂာတွေယူပြစ်သလိုပျောက်ကင်းသွားတာအကုန်လုံးနေကောင်းကြတယ်။အမှန်တန်ထုချလာတဲ့အကျိုးတရားကိုခံစားကြရသောဝေသာလီမျိုးသူမျိုးသားတွေဒီနေ့ညတမှုထုချနေတယ်။ဘာမှခွေဟောင်းပန်းလည်းမကြတော့ဘူးအလုံးတိတ်ဆိတ်နေတယ်။အိမ်သူအိမ်သားကိုကြည့်လိုက်တဲ့အခါမှာလေးပဲတိုင်မောအလုံး နေကောင်းတိုင်ကုန်ရွှေရွှင်လန်းလာဖြစ်နေကြတယ်။ပါမယထူချနေသည်လဲကြည့်လိုက်တဲ့အခါမှာ။ဩအေဒေတဲ့ငါးတန်းဘွဲ့တူခမ်းတိအာနန္ဒမထေမြတ်လဲစီမြပြိတ္တချမ်းချမ်းပြီးတော့ညီသုံးယောက်ပါလုံးတိုင်းသုံးထအကြမလာရအောင်ရဏသုတ်တံပြိတ္တရကိုရောဖာတရစီနေတယ်။ခရယရှင်ကိုတိုင်းတဲ့နောက်ပါတပေပြိတ္တသင်္ကန်းနဲ့အတူငါတို့နေတဲ့ဝေသာလီတို့ကြောက်ရောင်နေပြီ။ဒီတော့မနဲ့ပိုင်းအရှင်ကြာရင်ပြက်စွာဘုရားကိုတွားပြီးတော့ ဥမျောရအောင်ဆိုပြီးတော့ပန်းနန်းသားတွေအသီးတွေခြံပြီးတော့မြတ်စွာဘုရားရှိတဲ့နေရာရောက်ရှိလာကြ။ရှင်အနန္ဒာကလည်းရဏသုတ်တံပရိဒယာရွတ်ပြီးတဲ့နည်းနဲ့မြတ်စွာဘုရားထံတုံတော်မူတဲ့ပန္တာဃာရဆိုတဲ့လှိုတော်အဆောင်တို့ရောက်ရှိလာ။အဲ့ဒီမှာမြတ်စွာဘုရားအနိနာမှာဘယ်သူတွေရှိလဲစာကြည့်။ဘုရားရှင်ရဲ့အနိနာမှာရဟန္တာ900ပြီးမှတက9900 900ရောက်တော့အမကြီးတွေကဝိုင်းရိုက်တာပြီးမှနန်းပြင်ဖက်မှာအဲဟိုဘက်က ပန္တာရာလွှတ်တော်ဆောင်းရင်ပြင်ထိမှာပွေသားလီနိုင်ငံသူနိုင်ငံသားတွေတို့တို့များများရောက်ရှိနေကြပြီးမှအဲ့ဒီမှာပကတိမျက်စိမှာမမြင်နိုင်တော့ပကြမ်းမဲရိုးနှက်ပြန်ပါတယ်အကုလွန်နေရာယူထားကြတယ်အဲ့ဒီမှာမြတ်စွာဘုရားကနန်းတဲ့ဘိုင်းကြာတော့သူ့လည်းပဲဘာရွတ်ဖတ်တရစီဟောကြလဲဆိုရင်ဒီရတနာသုတ်တန်ကိုပဲဘုရားရှင်ကပြန်ပြီးတော့ဟောပါတယ်နော်ရတနာသုတ်တန်ကိုမြတ်စွာဘုရားပြန်ညရဟောလဲဆိုခုညတိုင်တိုင်ဟောတယ်ပါရမရဟောတော်မူတဲ့နေ့မှာပဲ ဘာ aid a ရှင်းတောင်း၄တောင်းတော့တတ်တော်ပါတယ်သိစလေးဘာထူးထွန်းသိမြင်ကြောတံဝင်ကြတယ်အဲ့ဒီမှာသံဃာမင်းကြီးကပြတ်စွာဖုရားဟောကြရတဲ့ယန္တုတန်တွေမှာဖုရားကုန်းဖုရားယန္တနာဖြင့်တိုင်တည်ပြီးတော့ဝေဒာလီပြီသူပြီသားနဲ့တို့ကကဘာသူကဘာသားစံပါစေဘို့ရှင်းသာစေဘို့သိစပြုတ်တယ်ထို့သူပဲတရားယန္တနာဖြင့်တရားကုန်းတို့ဖြင့်တိုင်တည်ပြီးတော့ကဘာသူကဘာသားစံပါစေဘို့ရှင်းသာစေဘို့တိုင်တည်ပြီးတော့ပြတ်စွာဖုရားသိစပြုတ်ပြီးဟောတယ်ပြီးမှတော့အသင်္ဃယန္တနာဖြင့် မင်္ဂလာရိုရဲ့ဂုံတော်ကိုတိုင်တည်ပြီးတော့လည်းပဲက봐သူက봐တဲ့ဂျမ်းမဆိုရှင်းသာစေဖို့အန်ရီကင်းပြောင်းစေဖို့မင်္ဂလာပေါင်းနဲ့ပြည့်စုံစေဖို့မြတ်စွာဘုရားတိစ္ဆာပြုတော်မူတယ်။အဲ့လိုမြတ်စွာဘုရားပြုပြီးတဲ့အရှင်ကြတော့တရားမင်းကြီးကငားလည်းပဲမြတ်စွာဘုရားနဲ့အဖို့အနေနဲ့လာရင်းဖြစ်တယ်ဒီတော့ငားလည်းဒီနေရာမှာတိစ္ဆာပြုမှာမြတ်စွာဘုရားကဘုရားကုံဘုရားရဏတရားကုံတရားရဏသင်္ကါကုံသင်္ကါရဏအဲ့ဒီရဏ၃ပါးရဲ့ဂုံတိုက်တီကိုတိုင်တည်ပြီးမှ ဝေဒာလီပြေသူပြိတန်းနဲ့တော့ကဘာစီကဘာတဲ့ကျမ်းပါဆိုဘျှမ်းသာစေဖို့သိသပြပြုရင်ငါလည်းပဲကာထာ၃ပုံနဲ့တော့ဒီညမှာသိသပြပြုဦးမယ်ဆိုပြီးတော့တရားမကြီးကနောက်ဆုံးကာထာ၃ပုံခုတည်းရွတ်တဲ့ခါမှာနောက်ဆုံးကာထာ၃ပုံဒီပါလေတရားမကြီးသိသပြလုပ်တဲ့ကာထာပူဆိုတဲ့ကာထာဥစဉ်ကအဲ့ဒီ၃ကာထာပြည့်ရင်နောက်ဆုံးတားလိခဲ့မယ်နော်အဲတရားမကြီးနောက်ဆုံးရွတ်တဲ့ကာထာကိုပြန်ကြည့်ပါရာဏိန္ဒာဗုဒ္ဓံနိသမာဂတာနိဗုံမာနိကဝါရာဏိကဝါအန္တလိတ်ခေ တထာဂတံဒီဝါမနုဿာပုစီတံဗုဒ္ဓံနမတ္တမသုဝါဒီဟောတုရာဏိန္ဒဗုဒ္ဓံနိသမဂတာနိပုမ္မာနိဝါဇနိဝန္တလိကေတထာဂတံဒီဝါမနုဿာပုစီတံဓမ္မံနမတ္တမသုဝါဒီဟောတုရာဏိန္ဒဗုဒ္ဓံနိသမဂတာနိပုမ္မာနိဝါဇနိဝန္တလိကေတထာဂတံဒီဝါမနုဿာပုစီတံပင်္ဂံနမတ္တမသုဝါဒီဟောတုပထမဂါထာကဗုဒ္ဓဒုတိယဂါထာကဓမ္မတတိယဂါထာက ပိုင်လာယန္တာသုံးပါးရဲ့ဂုံတွေနဲ့သူကပြန်ပြီးတော့ပူဇော်နေတယ်။ဘာကောဘုံတော်နေဝံထွန့်လည်းတပ်ပါရမှုတဲ့ရသဘယဣဒာရှင်တော်ဘုရားယန္တာသုတ်တာဟောကြားတော်မူတဲ့ဩဒီနိယာဌာနသုတ်ဘုံမန္တိမြေနိုင်တေကုံသာရနေဘူတာနေဘာကောဘုံမစုံယုတ်ကုစိုးတကောကြည်လာသရုမာရတော်တင်သာဆာယူသောနတ်ကောင်နတ်ကောင်းနတ်မြတ်တို့ဒီလကောင်ပူမဋ္ဌာနတ်ဆိုတာဘုံမစုံယုတ်ကုစိုးတိတာမဟုတ်ဘူးသရုမာရတော်တင်သာလေမြင်းမတို့တောင်းမရှိသည်လို့ရသူလည်းပဲမပြေရန်နဲ့တပြေနေပူမဋ္ဌာနတ်ချိန်မှာပွင့်ရတယ် တဝရင်သားမှာအထက်ကြံမှာပါလဲအာဃာတိုက်ထနိုင်လိုခိုတဲ့ဒါကြောင့်ဘောဘောင်တော်နေဝံထွန်းရင်တပ်ပါတော်မူတယ်ရသွာဖုရားဣဒါရှင်တို့ဘုရားရဏတုဒ္ဒဟောတော်မူတယ်ဟောဒီနေရဌာနသူဘုံမာနေမြေလိုက်တည်ကုန်သောရာနေဗုဒ္ဓာနေဝဘုံမစုံယုတ်ကိုဆိုတကုတ်ကြည့်လာစတုမာရတဝရင်သားလို့ဆိုတဲ့နတ်ကောင်နတ်များတို့ဒီလကောင်အန္တာလေခေကောင်ကံပြန့်၌ထိတန်နေရက်တည်နေကြာကုန်သောရာနေဗုဒ္ဓာနေဝရာမဆာအကဏိတာဆောင်ပေါင်ယူမြတ်စွာနတ်ဗမာတို့ဒီလကောင် အားဘာဗျာမာ၄ရာမရအောင်နော်။ယာမာသံအကရိဋ္တာသံပေါင်းယူရသောနတ်ဗျာမတို့သည်လကောင်တမ္မဂဒာနီအညီညွတ်ပေါင်းစုရေရောက်ရှိနေကြပါကုန်တို့သည်မြတ်စွာဘုရား။တပိရိခတ်သင်္ခါရတေမြံတွေးတော်တို့တကုတ်ကြည်လာနတ်နာတို့သည်တရာဂတန်ရှစ်ဖြာခြင်းတို့ကိုလာရှင်းကုန်တော်မူべတတ်ော။ဒေဝာမနုဿာပုဇိတာဗျာမာနတ်လူသုံးပုံသူတို့ရကျေပြူကိုရပူဇော်အထုကိုလဲခံနေမှု၌ဗေတတ်ော။ဗုဒ္ဓံဗုဒ္ဓနာမယွေခွန်သည်တန်ယာမူထွတ်တတ်မြတ်စွာဘုရားကိုလဲဘေ။ 那么，那么，有的米家牛鸡狗猪肉这些，把公道的米家所发呀。大家们想买一点，可能他那边比较老实。现在虽然他这边的米家公牛呗，那么，那么，有的米家牛了，什么鸡狗猪肉这些，把公道的米家所发呀。大家们想买，可能本来那生产那马里亚等家的米家公牛呗，那么，那么，有的米家牛了，什么鸡狗猪肉这些，把公道的米家所发呀。伊的那的三味是那伊多，满坎子我是伊把那麦的三色狗比较少的，他所发的巴里达椒。 ပဏီဏဝေသာလိပြေသူပြေသောစထား၍လုံးစုံရျဆွာပတ္တဝါတို့အာသူဝါတိပြေသူမောကဲကွာဉာဏ်မှရှင်းသာဉံ့သည်ဟောတုဘောဝတုမုတ်္ချမသွေဖြစ်ပါစေသတည်း။အာလ္လာဟ်။ကဲန်တကြမင်းကြီးလည်းရွယ်ပြီးပြည့်ရျဆွာဖျားတရားဟောတာဝေသာလိမှာရနာသုတ်တံပြေနျက်ဆက်ဟောတာခွနရဲ့ဟောတယ်။နောက်တဲ့တကနောက်တဘဆက်နေသေးတယ်သူက ပါဟောလိုက်အရေကြီးပကိန်းကငါဒေသနာဟောတယ်စုစုပေါင်းဝေသားလီမှာလခွဲရက်နှစ်ပတ်ပြန်စော်ပြတဲ့တုံးတယ်အဲ့ဒီကနေရပြီးတော့ရဏသုတ်တန်ကန္တာကတော့အကုန်လုံးပြီးသွားပြီနော်ရဏသုတ်တန်ကန္တာအကုန်လုံးပြီးပြီမြန်မာဟိုဘက်ကမှဘာလို့ကြာရိုက်တော့ပြပြီးသရကြံသေးတယ်နော်စားလန့်ကတော့ဆက်ရအကုန်လုံးတတိတန်းလေတော့မထင်တယ်တော့ဆက်ကြနော်အဲ့ဟိုကအရှင်းကြံသေးတယ်75မိနစ်လောက်တော့ဟောလိုက်အောင်မယ်9မိနစ်လောက်နော်စားလန့်ဟိုမပြီးသေးဘူးဖရဲက ပြန်ကြွ့မှာဘယံမင်းသားတော်အနန္တရောက်လာတော့သုခမယာဟိုမှာတိတ်ခဲတေးနိုင်တယ်ထိုးပြီးတော့ကန်ဒဘူဘေးမှာခြံ改ပြီးတော့ဒီတိုင်းနေတာနော်။မျက်မြသောစားကလည်းရေဆိုးပြီးတော့အဲ့ဒါလေးဥစက်အားလုံးတဒါကြီးပေါ်လှန့်ကြေးတယ်ဘင်းနမှာမြပြည့်နေမှာလည်ဆိုးပြီးတော့နော်။ကန်ယကုမြတ်စွာဖျားကပြန်ပြီးတော့လက်ဆီမဲလို့ပြောတယ်။ကဲတကာတော်မင်းမြတ်တို့အန်ဒရီတွေကမ်းပြီးငါတို့ပြန်မဖြစ်မေဟိုဘက်မှာမိသားကြီးစောင့်နေတယ်ကန်ဒဘူဘေးမှာနန်းတော်မှာပြန်သေးနေဆင်းငါရတိုင်တိုင်းအဲ့မှာလမ်းဘေးမှာပဲရှက်ပြုတ်ပြီးတော့စာတော်နေတယ်နော်လားကန်ဒဘူဘေးမှာ nga bian ma phyi me lo ai lo khwaen ban de a khan ma la dong ga de tu do cajanana puzaw ja de la dong ga myasaw phya a twet ti pyu do le le yan do le twen na le si a bian ja do ti pyu do shay na mo de yan do le de a bian le le si le le si mo puzaw ja de keng ga myesai ya aw puzaw ja de ai di ma keng ga myesai thie ma butu de shi taw yin na nagar de shi de ho ba ga ma yaw de bu yin na nagar de ga ma jin na bu tu do la dong ga cajanana a ya pa ya ma puzaw ja bu tu do ma ဒီက γα တော့ဘယံပိမိသားာဖောင်တို့အစီမခံပေးနဲ့ဖြတ်နှံကနေပြီးတော့သူမျက်စွာဖြောင်းချားဖြိုင်နေတဲ့အစီအစီစင်တစ်ခုတော့ပြီးတော့သူပ ෙන් သွားတာနော်အဲ့ဒီထဲမှာကြည့်ရေနတ်နကတဲ့စင်ဟာမနုဿတထာဂတတာသက်္ကာရကောရံဒီမယံကိနာဂရိတာမာနားတဲ့ဇာလင်ကဟိုပဲစအောင်မလားမသိဘူးနော်ယနာသူတိုင်းပြင်မဲ့ရောက်သွားပြီမနုဿတထာဂတတာသက်္ကာရကောရံဒီမယံကိနာဂရိတာမာမနုဿလူတော့သည် တဒရရတာမြတ်စွာဘုရားဣတိတိုင်းသို့သဘောရှိသောအတ္တကာရပူဇော်မှုကိုခရိတာခရိုင်မက္ကရမညူကြကုန်၏မယံကိန္နခရိတာမှာငါတို့ဘာကြောင့်မပြည့်ဝနေနိုင်ရမှာလဲလူတွေကတော့မဤများတော့ကြီးကျည်သောပူဇော်ခြင်းမျိုးပူဇော်ကြတယ်ငါတို့လည်းပဲဒီတိုင်းမနေဘူးပူဇော်မယ်အဲ့ဒီမှာရွှေလေးတွေငွေလေးတွေပတ္တမြားလေးတွေအသီးသီးဖြန့်ဆင်းပြီးတော့လေးစီ900ဖြန့်ဆင်းတယ်ဘုရားနဲ့ကွာနဘဝတပေပြိတ္တာတွေအကောင်လုံးအသီးသီးဖြန့်ဆင်းပြီးတော့ငကားပုံတို့ပန်းဆောင်သွားအဲ့မှာ အဲ့ဒီမှာတညဟိုဘက်ကအခုလားတိခါတိုင်းလိုတဏ္ဍီတည်းနဲ့မရောက်တော့ဘူးနဂါဝုံမှာပြက်သွားဗျာတညအဲ့မှာသနဲ့သုံးရတယ်နော်တညသုံးရတယ်အဲ့ဒီတညသနဲ့သုံးပြီးမှအဲ့ဒီကနေပြီးတော့ပြန်လာတယ်လေပေါ်နဲ့လာတဲ့ခါဘေးနားမှာပုံမစုံယုတ်ကိုစုံနိုင်တယ်တိုက်ပင်ဆောင်းနိုင်တယ်ယုတ်ကိုစုံတွေအရှိသေးတယ်သူတို့ကတကပြန်ရောက်တယ်မနုဿာဇာနဂါစတထာဂတ္တသဖေကာရံကောရန္ဒီမယံကိန်းနာဂရိုက်တာမှာမနုဿာဇာလူရောသီလကောင် နာဂာစန္ဒနဂာတို့တည်းလကောင်တာဟာဂရတ္တမြတ်စွာဘုရားကိုပူဇံကြောတိပူဇော်ကြတယ်မယံဂိဏ္နာဂရိတ္တမှာငါတို့ယုတ်ごဆုနိုင်တည်းကလည်းပူဇော်ဦးမယ်ဆိုပြီးတော့ဟိုဘက်ကမရောက်မပေါ်တည်းဘယံမင်းဒါရမင်းပေါ်တည်းသူတို့ကလည်းဗါလဲအမှနတ်ပန်းတည်းအတိအသေးနဲ့တက်ပြီးတော့ပူဇော်ကြတယ်အဲ့လိုအားလုံးပူဇော်ပြီးမှဘယ်ရတော့ရာရိုးဖက်ကိုရောက်တယ်ဟိုမှာဘီမီဒါရမင်းရေရှမ်းတုံးနေပြီဟာချမ်းလို့တုံးနေတွေ့ကြတာအုံစံအဲ့ဒီတော့ရောက်တော့ဒီဆန်လိုက် แกงาเมสเข้าตุกๆเนี่ยยั่วปิรอดีอ่ะดิอะกลองยั่วတယ်อุปเซปูซดาကသူများတယ်ဘာဝင်စင်းရန်လေးထာနာမကဘူးကောင်းส่งตัวတာပဲเป็นณาณပြည်မသိဘူးအဲ့ဒီလိုねဒီเนี่ยမစမ်းလိုင်းလေးတကူအဖြစ်မှန်ပြောပြမယ်เนาะတတိယရတာဘာပေါ်လာလဲအရင်ထဲမှာပေါ်လာတာဒီဘက်ကเจ้าโตကြီးဖေះတိတ်ကြပြီလားရအောင်မာတိတ်ကြเนาะစကြင်တောင်းကနေပယ်လားတဲ့เจ้าโตကြီးဖေះတည်တယ်เนาะလွန်ခဲ့သောเป็นသည်นี่လောက်ก็เปะเนาะနိုင်มั้ยล่ะ နတောင်ဗီယက်နမ်ကပြန်လေချိန်လာပိုင်နေမှာမမှီကြလားကြောက်တော်ကြီးဖေဟာမင်းဓမ္မကုန်းမှာရှိနေတယ်ကြောက်တော်ကြီးလေအဲ့အဲ့ဒီဖေသာမိုင်းကြောင်းအဖြစ်မှတကူကြားအဖြစ်မှတကူပြောပြခင်มาရမှာเนาะအဲ့ပြောပြမယ်เนาะအဲ့တော့အဲ့တော့ကြောက်တော်ကြီးဖေဟာမြန်မာနိုင်ငံမှာအဲ့ဒီကြောက်တော်ကြီးလက်ကြီးတယ်ရှိကုန်းရှိဖို့စကြံတောင်ကနေပြီးတော့ပ ෙන් ခဲ့တယ်အဖြစ်မှတဲလာထတဲ့ပုဂ္ဂိုလ်နောက်မှပြန်ပြီးတော့အရှင်ရှင် Mejja ဒီမှာဥစ္စာပြောစင်တဲ့အခမ်းအနားနောက်ချန်သွာမှာဆို့လို့เนาะ အဲ့ဒီကြောက်တော်ကြီးဖရာကိုပင့်ဖို့အတွက်နိုင်ငံတော်စီမံကိန်းနဲ့လုပ်ရတာပါเนาะအကြီးကြီးအဲတော့ကရန်ကုန်မှာဒုတိယမြို့တော်အောင်လုပ်ခဲ့တဲ့တခါကြီးဥပောင်းကအဲကျုံကပါလဲဝန်ကြီးတာဝန်တစ်ခုကိုယူတယ်အဲ့သူကိုတာဝန်ပေးပြီးတော့စကျင်တောင်မတရားကနေပြီးမှဒီအောက်မှာပြန်ဖို့အတွက်စီစဉ်ကြတာစုစုပေါင်းဖရာထူတာလည်းနှိမ့်နှယ်ရှိပြီးတော့အဲ့ဒီဖရာကြီးကိုပင့်လာတဲ့တည်းရဲ့နှစ်ပတ်လောက်ကြာတယ်ဖောင်တော်နဲ့ပင့်ရတာကိုเนาะ အဲ့ဒီဘုရားကြီးကိုပင့်တဲ့အချိန်မှာအခက်အခဲတခုကြုံခဲ့တာနိုင်ငံတော်ကတော့တိုင်းပြည်မြေလက်ပြလိုက်တယ်ဥစ္စာကတော့ဖုံးရှာမှာပဲမတန်နိုင်ဘူးเนาะပြောရမှာပဲအဲ့ဒီတုန်းကပင့်တဲ့အချိန်တုန်းကအခက်အခဲတခုရှိခဲ့တယ်ဘုရားကြီးကိုပင့်တဲ့ဖောင်တော်ကသုံးတပ်ပဖောင်တော်တဲ့ဖောင်တော်သုံးတပ်ပအမြင့်သားပဲအဲ့ဒီဖောင်တော်ကြီးနဲ့မြတ်စွာဘုရားကိုဒီစဉ့်တောင်းကဘုရားကြီးကိုเนาะအားလုံးတန်ဘယ်လောက်လဲ36တန်လားတည်တယ်ဟုတ် အစဉ်အခြေကြောင့်တည်းပါရားကြီးထင်တယ်အဲ့ဒီဖရားကြီးကိုပဲ့တဲ့အခါမှာအကြီးကြီးအခက်ခဲတွေ့ရတယ် velocity တွေ့ရလဲဆိုလို့ရှင်ဖောင်းတို့ကိုတင်ပြီးတော့အခန်းထဲလောက်တာမနဲ့ပိုင်ပါနိုင်ငံတော်သင်္ကန်းမာနေကွဲပါတယ်ဥစဉ်တို့လည်းပါပါတယ်ဥစဉ်တဲ့လောတပြေဆရာတို့ပါတယ်အဲ့တော့ဆရာတို့ရဲ့ကြီးကနေကစားတင်ပြီးတော့ပြန်သွားကြတယ်အဲ့ဒီမှာတာဝန်ယူပြီးတော့ဆောင်ရွက်တဲ့လူကြီးတွေကဆရာတို့နဲ့ဥစဉ်ကိုအရှင်ဖရားတို့နှစ်ပါးကတော့မကြွားပါနဲ့ဦးဒီမှာ ခဏတရေသွင်းပြပါဆိုနေကြနေကြတော့အဲ့ဒီဘုရားကြီးကိုအဲ့ဒီတုန်းကတော့အဲ့ဒီအခမ်းနာမှာအခါတော့ပဲဘိုးတော်ဦးသန္တာဆိုသိကြမှာပါသိတဲ့လူပါမှာမသိတဲ့လူတွေပါမှာပေါ့အဲဒါသိတယ်လို့ထားကြတော့နော်အဲဒါသူကစီမံပြီးတော့ခါနှောင်းမှုပါအဲဘုရားကြီးအရှင်ကြားရောက်တယ်ဆိုတော့၉နာရီနဲ့စိတ်ရှိမှနှစ်ဆိုရင်မင်္ဂလာခါတော့ယူထားသည်တော့၉နာရီစိတ်ရှိမှနှစ်ရရင်မင်္ဂလာခါတော့ထွက်စေဆိုပြီးတော့ ဟိုဖက်ကကြံ့သွုံအောင်လဲဆွဲတယ်ကြံ့ဆိုတာဟိုကြံ့ပြောတာမဟုတ်ဘူးသင်ဖို့ပြောတာနော်အဲရော်ဒီမြေကြောင်းထိပ်ကယူတာကိုနော်ပန်းဖို့နဲ့ဒီသုံးလူသားပေါ်ဖောင်းတို့ပေါ်မှာတင်ထားတဲ့ဖောင်းလူကြီးကိုကြံ့သွုံအောင်ပန်းဖို့နဲ့ဆွဲတဲ့အခါမှာဘယ်လိုမှတုတ်တုံမလှုပ်ဘူးဒီကဲမကျိုးပြတ်ထွက်သွားတာပါသေးတယ်နော်အခက်ကြီးတယ်တုတ်တုံမှမလှုပ်တော့ဘူးခွာလို့မရဘူးမရတော့ချွေးသည်ချွေးပေါက်ပြန်မင်္ဂလာခါတို့ကအရှင်းမကြိုက်တော့ဘူးအဲ့လိုဖြစ်သွားတာနော်အဲ့ဒါလည်းမပြဘူးဟိုမှာ တိုင်းပြည်ကတော့ပထမမနဲ့အ ਨੇ ကစားတင်ကအဆအပြေတော့တတိုင်းပြည်လုံးလွှမ်းပြားထားပါတယ်ကြည့်ဖို့တဲ့ပုံစံလေးပါကြလိမ့်မယ်ဒီထက်မှာအဲ့တော့အဲ့အရာကြီးဟာကိုယ်နဲ့ဆိုက်ဆိုင်မနေကြတော့ယဒနာကတဲ့ရောအဲ့ဒီမှဖျက်ပလိုက်တယ်အဲ့တော့ဘာလို့ကမှမသိလူကြီးတွေလည်းဒီတိုင်းလောက်ကြတယ်အရုပ်ကြီးဆရာတော်ဦးဇင်ကဒီမန္တရဲ့ဒီဘက်ကမထိုင်ကြဘူးအဲ့တော့တာဝန်ရှိတဲ့လူကြီးတွေအူရောက်လာတယ်ဆရာတော်တို့လည်းလူယူစားကြတော့ခရရတယ်အရုပ်ကြီးဆရာတော်ဦးဇင်ကတထောင်နဲ့ကူရတဲ့ကိုယ်ကိုချေပြုတ်တယ် ဟ <laughs> <laughs> ုတ uh, ်ကြည့်ပြဖို့တရားောင် um. mm းန hmm. ဲ့တ so ွေ့တ so ာအဲ့တ like ော့တရ yes, ားောင်းနဲ့တွေ့တဲ့ခိစားမရှိဘူးအာယုန်ထိတ်မှာတော့យុត្តិရှိတဲ့တခုနဲ့ငါအာယုန်ထိတ်မှာထင်လာတာတခုတော့အပြေပေးမှဖြစ်မယ်ဆိုကြအခုတည်းဇာလန်ကိုသွားသတိရအင်းဦးစင်အာယုန်ထိတ်မှာထင်လာတာလေးကိုပြောမယ်လို့ရတယ်ယုံချင်ယုံမယုံချင်နေလို့နော်ပဲလို့ထင်လာတယ်ဆိုလို့ရှိရဲ့မြတ်စွာဘုရားအခုဖြစ်ခဲ့တဲ့ပြန်တနာတွေကမြတ်စွာဘုရား ยาโยกะနေပြီးတော့ဝေသားလီကြွားတဲ့အချိန်တုန်းကပုံစံတိုင်းမျိုးဖြစ်နေတယ်လားမသိဘူးလို့ဇန်လန်ကအဲ့လိုထင်လာတယ်အဲ့လိုခတ်နေတယ်တရားကိုကိုကြည့်ဘူးတဲ့ဇန်လန်လေးပေါ့အမိတ်ရှိပါအောင်ဖျားတယ်အဲအမိတ်ရှိပါအောင်ဆိုရင်ဗျံမိမိသားရာမင်းကြီးကနေပြီးတော့ဝေသားလီပြေရောကြွားဖို့အတွက်ဖောင်တို့တစ်ခုစီစဉ်တယ်ခင်္ခာမြစ်စိတ်ထင်းမှာရေနတ်နဂါးတွေရှိတယ်။ဘာတစ်ခုမှသူတို့ပူဇော်ခွင့်မရလေဘူးဗျံမိသားရာဖောင်တို့စီပြီးတော့မျက်စာရောပဲကြွားသွားတယ်မကျေနပ်ဘူးသူတို့အာရပေါ်ရပူဇော်ခွင့်မရလေဘူး အဲ့တော့ဘက်ကနေပြေဝေသာ리ကယန္နသူဒ္ဒံဟောပြီးတော့ပြန်လာတဲ့အရှင်ကြာမှာယေနနိုင်ငံတွေကဗျံမင်းသားဘုံတို့အစီမခံဘူးလို့သူတို့ယေနာချွေလင်ငွေလေးပဒမြားလေးဖြန့်ဆင်းပြီးတော့နဂါဘုံပြိမာတည်အောင်တွားပြီးတော့ပင်တော်တာလို့အဲ့တော့အဲ့ဒီဂင်္ဂါမြစ်သားတယုဇနာပဲခြေတာအဲ့ဒီထဲမှာတည်ခန္ဓာခီးသည်မြတ်စွာဘုရားအဲ့ဒီဂင်္ဂါမြစ်ထဲမှာယေနနိုင်ငံတွေ ਨੇ ဘုံမိမာမာပြေးနေကြရတယ်အခုလည်းပဲဟောဒီကြောက်တို့ကြီးဖေဟာ ဒေသတို့ကြီးနဲ့ရန်ကုန်ထိပြန်ရမှာမိုင်ပေါင်း600ကျော်ရေနာခီကိုဖြတ်ပန်သွားမယ်ဆိုတော့ဟောဒီမြိတ်ထိမှရှိနေတဲ့ရေနာနဂါးတွေကမရဘူးဆိုရင်တော့အတိုင်းတာတစ်ခုအနေနဲ့တားတာတာလားများမသေးဘူးဦးစဲစိလေးမှတော့ဒီလိုပဲထင်ရတယ်ဒါဘာမဲ့ကိစ္စမရှိပါဘူးအနာရှိရင်အနာသိရင်ဆေးရှိတယ်ဟာလားဗုဒ္ဓမြတ်စွာဘုရားသာဝနာထေမဒီ အားတွေကိုရအောင်လုပ်တဲ့နေတွေပို့အကေရွန့်သာယင်းနိုင် negara တွေကတန်းစီထားတာမှန်ပြီဟဲ့ဆိုလို့ရှိရင်တော့မဟာသမယသုတ်ကိုရွတ်ဖတ်ပြီးတော့ဥစဉ်တော်သိစပြုရမှာပို့မဟာသမယသုတ်စာရကတော့ဒီယင်းနိုင် negara တွေနဲ့စာရင်ဘာမှမဆိုင်ဘူးသူတို့ကဗါလဲအမတန်မှတကိုကြီးတဲ့နေ့တွေနော်တကိုကြီးတဲ့နေ့တွေကိုဖိုက်မန်ကပြုတ်ပြီးတော့ဒါဘုရားပဲ့နေတဲ့ကိစ္စမင်းတို့ကုညီကြဆိုပြီးတော့ဒီမဟာသမယသုတ်တန်းနဲ့ရွတ်ဖတ်ကြမယ်အဲ့ဒါနဲ့ဆိုရင်တော့ရနိုင်တယ်အောင်ရယ်ကဲလှုပ်เสียရှိတာကတော့လှုပ်ကြဥစဉ်တော်လေးရွတ်ဖတ်မှာပို့ဒါပဲပြောလိုက်တာ အဲ့လိုနဲ့လုတ်တယ်လုတ်နေတာဥစဉ်တို့အဲ့ဒီနဲ့ဆွမ်းငတ်ပါတယ်။မုန်းကစားပြီးတော့နေလိုက်ရတာပဲနော်။အဲအဖြစ်မှမှာဣမာန်ကန်သားတိဆာစကားကြောင့်တိဆာပြုတ်လို့ရသေးတယ်နော်။အဲ့ဒါနဲ့သူတို့ကလည်းစ조사လောက်ကြတယ်။လုတ်ပြီးတော့ပေရှင်ချမပြီးလာစစ်နှစ်နာရီခွဲကြိုကြောက်လောက်ကြမှာ။ဒီဖောင်တို့ကြီးကထုတ်လို့ရတယ်။ရသွားတာပြောလိုက်ကြတာသူတို့လည်းဖြူစီဖြူပေါကြာနေကြတာ။ဥစဉ်တို့ကလည်းပဲဒါပဲ။မာသမြတ်တို့ အကုန်လုံးမရပါဘူးတသုတ်တွေပြရတာဥစဉ်ကလေးဟုတ်လားအဲ့တသုတ်ခောက်နှောက်ခောက်မြပေါ့နော်ရတနာတို့ရွေးလိုက်အရနာရိယတို့ရွေးလိုက်မဟာသမယတို့ရွေးလိုက်ဒါပဲရတယ်ဒါပေမဲ့နှစ်နာရီခွဲလောက်မှာတော့ပေါင်တို့ကြီးကတော့ထွက်သွားတယ်နော်အဲအဲ့ဒီခန်းဂါတာတွေကိုသွားတတိယတာဒါပေမဲ့ညទី2တနင်္ဂနွေနေ့မှကြာတဲ့ခါမှာတော့ဒီလိုပြဿနာဖြစ်တဲ့ခန်းဂါတာတွေကိုတကယ်တက်ရိုက်ကြစ်လိုက်ရတဲ့လူတွေကဟိုမှာတွေ့တဲ့ပုံကတော့ဖြစ်မှန်သိတယ် အဝေးကတီဗီကကြည့်နေပုံစံတွေကတော့မသိတဲ့ဘူးတတဲ့ကိုအဲ့လိုပဲထုံးစံအတိုင်းပဲအဲ့လိုတစ်ဆက်တည်းယူဆောင်သွားတယ်နော်အဲ့အဲ့အဲ့ဒီအဖြစ်မှန်တွေကိုသွားသတိရလို့ပါနော်အဲ့တော့အမှန်ကတော့ဥစဉ်ရဲ့တွေ့ကိုတာအဲ့ဒီတုန်းကဒီယွာသားအေးတို့ဆင်ကျွန်းတို့ဆိုတဲ့ယွာရှိတယ်မတရားနာမှာသူတို့ရတကကြီးတွေကခင်မရဲနေတယ်ဥစဉ်ကမစိုးရိမ်မယ်အဲ့ဒီပုံမျိုးသာဆာကြတယ်ကြောက်တိုင်နေတယ်ဥစဉ်နေဥစဉ်တပည့်တပည့်တွေကဘာလာပြောတယ်ဘုန်းကြီးတွေ အရာကားတပြေတော်တော်မြင်ကရှင်းနေတာပဲ။ဖောင်တို့ကြီးကအနှိုးကပဲအနှာကတ်လို့မှမရတာတယ်။အဲ့ဒီဝါဆိုခါနီးဝါဆိုလဆိုတဲ့ညအညာကြီးကအိုဘက်ကလည်းရေကလည်းတအားတက်တယ်။လိုင်းကြီးကလည်းပုံနေတယ်။ဒီနေ့မှအကောင်လုံးသေးခုံနေကြည့်ပဲ။သူတို့ကဖောင်တို့ကတ်ဖို့တော့ညတော့ကဖောင်တို့ကတ်ဖို့အတွက်အသားလေးရက်ထားလိုက်တာရှိတယ်လို့ပဲဒီပဲ။ကတ်ပြီးတော့ဖောင်တို့တင်ပြီးတော့ညဆင်းနေနိုင်လောက်မှတင်။မနေ့ထွက်မယ်ရှင်ကြားတယ်။ အ딴လေးခွာထားတာမဟုတ်ဘူးねတခါလေးကမ်းနားမှာထားတာဒီကလည်းပဲလေတွေလိုင်းနေတိုက်တော့မူလသေးတွေကပြန်ပြီးတော့깟သွားမှာပေါ့တဲ့သူတို့ကတို့လိုလေခုဘူးနဲ့အဲ့လိုဆိုမင်းငါသမမယောတော့ညွတ်တာမင်းအလကားမျိုးဖြစ်နေတာအလကားတော့ပဲဖြစ်မှာတော့အဲ့ဒါလေးထောက်ပြန်ပါမှာပေါ့တဲ့သူတို့ကเนาะဒါပရိယာရလို့ပြောတာပါဒါလေးဖြစ်ရှင်နေဖြစ်မှာပေါ့เนาะကြဲအဲ့ဒါကတော့တိတ်ကစားလားရှေ့ဆက်ပြီးတော့အဲ့ဒါတို့ပြောလို့မကောင်းတော့ဘူးเนาะအဲ့ဒီတော့က ddot ပုံတွေကတော့တချို့လေးပဲကြောက်တော့ကြီးဖြာသွားတဲ့ခါတွေ့ရှင်တွေ့လိုက်ပါလိမ့်မယ်ဒီဘက်က

အဲ့ဒီငါယူစနာကားနဲ့ငါရတဲ့တယ်လုံးမနေတယ်မြန်မြန်ကြီးပင်းသွားတယ်ဆိုပါစို့ပဲရောက်သွားပြီတော်ဝေလူဝံရောက်သွားပြီဝေလူဝံရောက်ပြီနော်ကဲဝေလူဝံရောက်တဲ့အခါမှာပြဇော်ပါဗျာနေလေးပိုင်းစွမ်းကပ်ပြီးကြွကြွပြီးတော့နေတနိုင်လောင်းဓမ္မတန်လာခမ်းမဆောင်လာရဟန်းတို့တွေကအဲ့မှာအစည်းဝေးလုပ်ကြတယ်သူတို့ဘာတွေပြောနေကြလဲဆိုရင်ကြည့်ဝေသားလီတော်ပြဇော်ပါဗျာကြွတဲ့အခါမှာ လူတွေကလည်းလူတီယူနိုင်တွေကလည်း나တီမြန်မာတွေကလည်းမြန်မာတီပြူတီပြူတွေအစက်စက်မော်ပြီးတော့ပူဇော်ကြတယ်။ယေနန္ဒကတွေကလည်းကြာမြင့်ကားပါဖြင့်ပူဇော်ကြတယ်။ယန္တနာလေးတွေပြန်လေအသီးတီပူဇော်ကြတယ်။ကဲငါမျိုးစိတ်တစ်ခုလုံးကိုကျေးလိုက်လန်းကီကိုကျေးလိုက်နင်းချင်းတဲ့နေရာမြေမောက်တဲ့နေရာမရှိအောင်ပူဇော်ကြတယ်။ဒါတွေကိုကြောင့်ပြုတ်ပြီးတော့ဓမ္မတာခမဆောင်းပါ။ယန်းတို့တွေအစည်းဝေးတစ်ခုထိုင်းပြီးတော့မျက်စွာပြည့်ရဲ့ကွန်ကျေစုကိုဖို့ထုတ်နေကြတယ်။အဲ့ဒီ စုနိယပါဠိပိယကြောင့်နိုင်ခွေအဆုံးပါတော်မှာပါ။ gain သူတို့ပဲလို့ပြောကြတယ်လေကြည်ဓမ္မသန္တကံမဆောင်ပါ။အောဗုဒ္ဓသာဘဂဝါတောအ ాను ဘာဝယံဥဒေသာကံကာယောရာဒ္ဒောသပါရာဒ္ဒောသအတယောစနပုမီဘာသောဒိဉ္ဉိဉ္စဒိဉ္ဉ္စသမင်္ဂတောဝါလုကယဥက္ကရိတောပုပ္ပိယိသင်္စနောယောစနပမန္နံကံကာယဥဒကန္နာနာဝနိပုရိမီသင်္စနာ။ယာဝအကနိတဘဝနံစတ္တာတိစတ္တာနိဥဒိတာနိစုနိယပါဠိတပိုက်တွေ့။ အဟောဗုဒ္ဓသာဘဂဝတ်တော်အနုဘาว။အာဟုသောငါချင်းပြရံများတော့ဘဂဝတ်တပုန်တော်ကြည်တော်မူသောဗုဒ္ဓသာငါတို့ကျေးဇူးတော်ရှင်ပြချင်းကိုရုညဤအနုဘาวတကုတ်တေဆိုအာနုဘောတိအဟောအန်ရှိရမကုန်မြလာပါပဲစွတကာ။ယံဘဝန္တငါတို့ရဲ့ကျေးဇူးတော်ရှင်ပြချင်းကိုရုညကဩရိသာရေမှန့်၍ကေင်္ဂာယကေင်္ဂာမြည့်အောရာတောစဤမှာပဲကငါယူသမမ၎င်း။ပါရာတောစဟောမှာပဲဝေဒာလီပြည့်ဖက်ကတုံးယူစနာမ၎င်း။ အဒါယောစနာဘုံမိပါတော့အရှိယောစနာရှေလျလာပါတယ်ဆိုတဲ့မြေပြင်ခီကိုလည်းဒိဉ္နေစာနေရှင်တဲ့နေရာဌာနကတော့ပမန်ကတ်သွားပမန်ကရွန်ဒီလူတွေနိုင်တွေကအငြင်းမြလမ်းဒီကိုကြာကြနာနာပြုလို့ခေကြလဲပြီဒိဉ္နေစသတ္တနေစသမန်ကတ်တာနေရှင်တဲ့နေရာမြတ်မောက်တဲ့နေရာမရှိရအောင်လမ်းခီကိုကြာကြနာနာပြုလို့စီမ合いပေးအောင်မကသေးဘူးပုတ်ပီဟိစာပန်ကိုစုံမွေးရတယ်ပြန်လည်းပဲတိုင်စနာကောင်းစာမသိခဲကြံပုစုခေကြလဲပြီနတ္ထုက ဒေနေသတ္တလင်္သာသမင်္ဂတ္ဝါဝါဠုကာယဩကိရိတ္တဝါဝါဠုကာယတေတေကင်္ဂာမြေဆိုင်ရာတေတေဖြင့်လိပ္ပဩကိတ္တဩကိတ္တံသုလံကိကိုကြာကြနာနာကျေပြန်ပူဇော်ကြလေကုန်၏ပုတ်ဝေဟိသင်္ဆာနောယောစနာပမဏံကင်္ဂာယဥဒကနာနာဝနိပြုမေသင်္ဆာနယောစနာပမဏံတေယုစနာကျေပြန်လာပါတဲ့ဆေင်္ဂာမြေကိုကြည့်လိုက်တဲ့အခါမှာလည်းနာနာဝနိဟိအမျိုးမျိုးသောအနပံတိဖြင့်တေဘေသင်္ဆာနကောင်းစွာမသွေဖုံးလို့ပူဇော်ထေကြလေပြီ ยาวะเอกณိฏฐာဘဝနာเอกณိฏฐာလို့ဆိုရဲဗျာမပြေတန်အောင်လိပဲစိုက်တာ ठी စတာနိလူတီဘူးなっကြပြဗျာမတိဘူးလို့ဆိုရဲ ठी ဘူးတော့ဆန်းဆန်းကိုဩတိတာနိဝဒစိုက်သူပူโซအလီကုံဇွတ်တကအာဟုသောငါရှင်ပြရံမြတ်တော့ဘုရားတော့ငါတော့ကျေးဇူးတော်ရှင်ပြရှင်ကုရောမြတ်ဤအာနိသင်သာကုံကျေးဇူးအာနိသင်ဒီအော်ဟအံ့ရှိရေမကုံညလာပါဘယ်ဇွတ်တကအစာရှိတိဖြင့်ဟုတ်လားတမသာရခမ်းမဆောင်ပါယံတူတွေကပြောစွန်နေကြတယ် အဲ့ဒီပြောစွန်နေတဲ့ရှင်မြတ်စွာဘုရားကဂန္ဓကုတိတဲကတဲကတော့ဝင်ပြီးတော့လှမ်းကြည့်လိုက်တယ်။ရန်တော်ဇီဝေလို့ဘ aya ကပါမိလဲ။ကာယာနုဒ္ဓပိတ်ခွေဣဒ္ဓရဟိကတ္ထာယပန္နေသိန္နာ။င ައި ရှိတော်ရန်များလို့ငါဘုရားယခုကြွလာတဲ့အချိန်ခါကာလမှာ။တန်ရှိတော်တို့သည်အပေမိသောသကပြန်ဇီဝေတိုင်းပြန်နေကြပါသည်လေဆိုတဲ့အခါမြတ်စွာဘုရားကဣမာယကတ္ထာယပိုင်းတည်ဝေဒာတိခီးစွန်နေပတ်သက်ပြီးတော့ထူးခြားတဲ့အကြောင်းအရာတွေကိုတပည့်တော်တို့မြတ်စွာဘုရားကုန်းတို့ထုတ်ပေါ်ပြီးလို့ရှိချူနေကြပါတယ်မြတ်စွာဘုရား တိတော်လျှောက်လိုက်တဲ့ကများစွာပြပါမိတယ်။နာဘေကဝဲအယံပူဇာဝိသေသောမေချံဗုဒ္ဓ ानु ဘာဝေနာနိဗ္ဗာဒောနာနာကဒေဝ ानु ဘာဝေနာအပိသခောဘုဗ္ဗေအပ္ပမတကပရိဇာကာနုဘာဝေနာနိဗ္ဗာဒောအာဟုသံဃာရှင်ပြယံများတို့အယံပူဇာဝိသေသောဝေတာတိခိစ္စံတရှောင်းပါ။ငါရှင်တို့ရှိချူနိုင်လောက်အောင်အမတ္တအမကကြည်ပါလာပါတယ်ဆိုတဲ့ အကြောင်းရာတွေဟာမရှင်ငါဘုရားယိဗုဒ္ဓនុဘာဝေနယခုဘောဝဗုဒ္ဓတိဆိုအာနုဘောရောကြောင့်လဲပဲနတ်နိဗ္ဗာဒထွက်ပေါ်ရလာရသီးကမဟုတ်ပါဘေးနတ်နာဂာទេဝပြမနုဘာဝေနတကုတ်ကြည်လာပါတယ်ဆိုတဲ့နတ်နဂေါတိအာနုဘောကြောင့်လဲပဲနတ်နိဗ္ဗာဒထွက်ပေါ်ရမလာရသီးကမဟုတ်ပါဘေးအာဟုသောငါရှင်ဘုရားဗိုက်ကဝေငါယရှိသောယံများတော့အပိစာကဆန်စက်ဧကမအဖြင့်ယံပူဇာဝိတိသောပင်ရှိသောတရားနှုတ်ဖွဲ့များတပွားပွားရှိစုရပါတယ်ဆိုတဲ့ပူဇဝေတုသည်မေ အင်္ဂါဒီပုပ်ပေရှိရှိဘောဝပင်ခပုံတော်ကြီးဖြစ်ဆိုင်ဘောဟာတို့ကအပ္ပမတကပြစ္ဆာကနုပါဝေနအနေငယ်များမပြတ်ပါလို့တေရတန်မာဆိုတဲ့လူကလေးကိုစေတီတော်တန်တူကိုရုပ်ပုဇော်ခဲ့ပူဇော်ဆိုတဲ့ကုသိုလ်ကောက်မှုကယံပူဇာဝိသိသောပန်ရှင်တတရနှုတ်ပြတ်မှာတပွားပွားရှိချူရပါတယ်ဆိုတဲ့ဟောဒီပူဇော်ဝေတုသည်နိဗ္ဗာန်တယခုဘောဝအဘူဒာကြအောင်မောရှာမတည်ဖြစ်ွေလာရပြီဣတိဤတော့ဘဂဝဘုံတို့ရှောက်ဆုံးတော်ကုန်းနဲ့ပြည့်စုံတော်မူတာပြချင်ကြလို့များသည် ကောစကေားစာမောြာတ်မှလ်ပအောခတလော်ပိမာရာမ်အာ်ခသကအန်မျာပော်ပလောကကမက်ကော်မားပာမသိောပစ်တခတစပောအ််ပတ်ပစတ်သ်ပစ်ပ်စအာကစပြ်ကော်အာအစ်သာတ်။ ဖះရဘူးဆိုနာကြီးတယ်လို့မြေပြောကြမှလားဒီကာပေါ်မှာတော့မိတလုံးနဲ့ဒီလိုပဲခေါ်သွားတာနော်ကဲန်ဒီလားဆိုရင်အားလုံးနော်ဝိနေရှင်ဆရာဝန်ကြီးပေါ်မှာဆွမ်းဝမ်းလေးကျင်းလာတော့ပါပြီနော်ဝိနေရှင်နဲ့အတူပုပ်ဝေးရဲ့ဆက်မတွေ့ဆက်ခဲ့သည့်တရားတောင်းတဲ့ဒါယကမကြီးရောဆွမ်းဝမ်းလေးပဲကျင်းလာနေတယ်လောက်ပါပြီနော်ဥစဉ်လေးပါဠိတရတီဃလာသည့်စာရှိတဲ့ခေါ်ကြအပ်သောရဏတုတ်နာအိနိယမှာပဲနေကုန်းကမ္မအဆုံးပါပါပြီဒါကြောင့်အားလုံးပါပရိသတ်ပေါင်းသူတော်ကောင်းတို့အနည်းဖြန့်အဤကဲတို့ ရဏာတုတ်တံပြိတ်တရားတွေကိုဟောကြားနာကြားလိုက်ရတဲ့ကုသိုလ်ကောင်းမှုကံစင်နာဖြာဖြာဝါးတဲ့ကြောင့်ပြာဆိုင်တော်တွေရာသူတော်ကောင်းတို့မြတ်မပြုအားသောနိရောဓာမဟာအသင်္ဂတာတ္တနိဗ္ဗာရွှေပြည်မြတ်တော်လေးကူကျမ်းသာတော်ကျမ်းပရိပရာလျင်မြန်တဲ့မြတ်သားတိညာည်ဤတိုင်းတောင့်တအသည့်ဘောဓိညာလေးပြင်ကိုစီကိုငါရရပါလို့ရရပါလို့သာဟုရဆူတောင်းပတနာပြုနိုင်ကြစေကုန်ရာတည်း။ ယံပတ္တံကုသလံတတ္တာ नु ဘာဝေနာပါဏိနောဘာမိသတ္တမရာဇသညတ္ထာမသုခဝဟံမေမယပညာပံဝတ္တဏိကရှိပုန်ညကြောင့်ေကခုတိစာမျက်စီပြန်တိမကွာနေခွင့်ကိုရရှိခဲ့ပါသောသုစိတ်တာဘိဝန္ဒာနာမသမောင်ကြောင့်တို့ယံကုသလံယန္နနာပတ္တံလို့ဆိုတဲ့တရားတွေကိုပါဠိတရကတိရာလာတိသာရှိတိုင်းကျိုးပန့်ဟုတ်ရဝရိယာနဲ့ညာနာတတ္တရှင်ပဲပါတိတည်းအုတ်ကကျန်ကုသောမြတ်ကို ပာခစသာရပပြာသသပရ်စကင်ကက်သ်သသကကပ်ရကသရသတာစ်သာသ်ကသ်သ်ာသာသာ်သ်ကာက်ကသ်သသ်ကကမ်ပ်ရာတ်ြ်သာပပ်သကသာကာသပ်ာက်ြော်။ ပဗေလူရာဇနာပြပြပြန်မှာကြွခင်ပေးအောင်တော်လုံးစုံတော်ပါဏီဏများလာသောသတ္တဝါပေါင်းတို့သည်တထမရာဇတ်တာပါဏီဇာကစရိယာနှင့်ဗုဒ္ဓစေစုကုန်ထူးတို့ဖြင့်ပေါ်လီမြတ်စွာသတ္တဝါတို့ကိုဘာရာွှွမ်းဝေနေသက်စီတိပရမေမင်္ဂက်တရားမြေဖြစ်တော်မူသောဖြစ်ခြင်းကိုတော်မြတ်ဤသူခဝဟန်ဒုနေဘသုံးတန်ရှင်းသာပိဒါစွာသောတာမန်မေဘရောင်ကြောင့်ကောင်းမြတ်သောတရားထူးတရားတော်များကုန်ညတ်တော်ဇာနန်တုတ္တဆင်တာဘာဝနာဟု ပညာသုံးဆိုင်မျက်ဉျာဆိုင်သောပြည့်ပြည့်တယ်တဲ့သိမြင်နိုင်ကြပါစေဂုံတည်းမြတ်စွာသာနန္တ္ထကိုစီကိုငါအစ္ဆာတဝေညာနာစက်ကုမြောတော်ရှုလျက်ယခုဗန်လျံသီတံမြောင်โจတန်โจကံပြူးလောအထောက်နိုင်ကြပါစေဂုံတည်းအာလံဆွေတော်မျိုးတို့ဓမ္မပရိဒတ်ပေါင်းသူတို့ကောင်းတို့ကိုယန္တာရှင်ဆိုင်ရှင်တာရှင်ကိုစိန်တော်ဘုရရှင်တာရှင်ဆွာတော် ချမ်းသာခြင်းသုံးပါးတွင်မြေထော်ရာဖြစ်ဆုံးပြီးတော့လောကကျောသာသနာကျောတိမြေကျူလူမျိုးကျောစတဲ့တို့ဒီပေါ်ဆောင်ရနိုင်သောသူတို့ကောင်းများဖြစ်ကြပါစေ။